ကနေ့တနေ့ကျွန်ုပ်နဲ့ကျွန်ုပ်ရဲ့မိတ်ဆွေကြီးစာပလင်းထင်မောင်တို့ဟာအင်းစိန်စုံတော့ဌာနတွင်ရှိကျွန်ုပ်ရဲ့ရုံးခန်းမှာအေဂျင့်ဆိုတာစကားပြောလျက်ရှိကြပါတယ်။ကိုနေမောင်ဟာကျွန်ုပ်တွေ့ဦးသမျှသောစကားပြောကောင်းသူတို့နဲ့ထိတ်ဆုံးနေရာမှာထားတဲ့သူဖြစ်ပါတယ်။အကြောင်းမူကားအချို့အချို့သောစကားပြောကောင်းသူဆိုသူတို့မှာတပားသူကအလှည့်မပေးဘဲမိမိသားလျင်ကြားရည်လွတ်ပြောရကြတော့လေကိုနေမောင်မှမူထို့သို့မဟုတ်ပြီ။တစ်ဖက်သူကလည်းပြောဆိုရန်အလှည့်ပေးတတ်တဲ့အလေးအကျဉ်တစ်ခုရှိသူဖြစ်ပါတယ်။ထို့ကြောင့်ကိုနေမောင်နဲ့စကားလက်ဆုံးကြမိတယ်ဆိုရင်ကျွန်ုပ်ဟာအိမ်မှာကြံရိတ်ခဲ့တဲ့ကျွန်ုပ်ရဲ့ချစ်စနီးတင်တင်ကိုပင်ခက်မိမိရှိတတ်ပါလိမ့်။အရရဘဟုသူရပြည့်စုံတာကြောင့်ကိုနေမောင်နဲ့စကားပြောရတဲ့အခါကျွန်ုပ်အဖို့တစ်ခုမဟုတ်ရင်တစ်ခုဆိုလိုဘဟုသူရတိုးဝါရသည်ကြီးဖြစ်ပါလိမ့်။ယနေ့အဖို့ကျွန်ုပ်အနေနဲ့အစီရင်ခံစာများရေးသားရန်လည်းမရှိသေးတာကြောင့်ကျွန်ုပ်ရဲ့စုံတော်မင်းကြီးမစ္စတာရှက်ဒဲဝတ်ဒီနဲ့ပလိမ်မင်းကြီးရဲ့ရုံးကိုတွားရောက်နေသေးတာကြောင့်ကျွန်ုပ်ဟာကိုနေမောင်နဲ့စကားလက်ဆုံးကြွေနေခြင်းဖြစ်ရာကေဝါမစန္ဒလီရဲ့တန်ချောင်းဆယ်ချက်ခုတ်တန်ချမှာဝင်ကျွန်တော်တို့စကားပြောနေကြသည်မှာနှစ်နာရီတိတိရှိပြီဖြစ်ကြောင်းသတိပြုမိသည်ဖြင့်ကျွန်တော်ကအဲ့ရှိကိုနေမောင်ကျွတ်တို့စကားပြောတာနှစ်နာရီတောင်ကြာတော့ပြီပဲလက်ဖိသေးပါလေတောက်ချအောင်ဆိုလားကောင်းသားပဲရိုက်ပြီလမ်းလုံကကာကာဆိုင်မှာပဲတွားပြီးတောက်ကြတာပေါ့ဒီနားဆိုင်မှာမကောင်းဘူးလားဗျလက်ဖက်ချောက်ကိုအစ်စ်မနဲ့ပဲအဟောင်းလေးပြင်ပြန်သုံးနေရဲ့ဗျအဲ့တော့တော့တာအရသာသိမရှိလာဘူးဒီထဲဆိုင်ရှင်ရဲ့ကလေးတွေကလည်းဆိုင်ထဲမှာဆော့နေတာမျက်စိနောက်ဖို့တိတ်ကောင်းနေဗျာကျွန်တော်တို့ဟာပြောပြောဆိုဆိုပြီးထိုင်နေရကထလျက်ရုံးခန်းအပြင်ကိုထွက်၍လာကြရာရုံးအော်ဒရီပလေးကလေးမောင်ဝိုင်းမောင်ရောက်ရှိလာပြီးကိုနေမောင်အားစားရိတ်ပြီးကအခုပဲစားရိတ်ကရောက်လာတာဆရာလို့ပြောလိုက်ပါတယ်ကိုနေမောင်ဟာစားရိတ်ကိုလှမ်းပြီးယူလိုက်ပြီးစားအေးအားကြည့်လိုက်ရာကျွန်တော်လည်းလိုက်၍ကြည့်လိုက်မိပါတယ်စားရိတ်ပေါ်မှာထူးထူးခြားခြားရေးထားခြင်းမဟုတ်ဘဲတို့စားပလင်းနေမောင် CIDအင်းစိန်ဟူ၍သာတွေ့မြင်ရပါလေ။ကိုနေမောင်ဟာစာအိတ်ကိုဖောက်ချင်းမပြူသေးပဲကျွန်တော်နဲ့အတူအင်းစိန်လမ်းဆောင်ကာကာဆိုင်ကိုစကားတပြောပြောနဲ့ဆက်လက်ထွက်ခွာလာခဲ့ကြပါလေ။ကာကာဆိုင်ကိုရောက်တဲ့အခါကျွန်ုပ်ကလက်ဖိရည်နဲ့မုံများမှားယူလိုက်တဲ့အချိန်ကျမှပင်စာအိတ်ကိုဖောက်လိုက်ရာအတွင်းကနေဗျက်အားဖြင့်လက်မဝခန့်ရှိပြီးအလျားအားဖြင့်ဆယ်လက်မခန့်ရှိသောစာရွက်ကလေးတစ်ရွက်ထွက်လာပါလေ။၎င်းစာရွက်ကလေး၌နှစ်ဖက်စလုံးမှာစာများရေးသားထားသော်လည်းတစ်ဖက်၌ရေးသားထားသောစာများကိုဖတ်၍ရပြီအခြားတစ်ဖက်မှာပါရှိတဲ့စာများမှာမူဖတ်၍မရအောင်ရှုပ်ထွေးလာပါလေထိုစာရွက်ကလေးဟာအောက်ပါအတိုင်းဖြစ်ပါလေသဘောပေါက်စရန်နှစ်ဖက်စလုံးကိုဖော်ပြရပါလေအသားမှာဝက်အသီးမှာတရက်ထီးမှာပသိပြင်မနာဇီးကိုစကိုင်းတေးစုကျွန်တော်ဟာထိုစာကိုအခောက်ခေါက်ခါခါဖတ်၍ကြည့်တော့လေမြည်သည့်အထိပယ်ကိုမှကောက်ယူ၍မရနိုင်မဲရှိပါလေရှုပ်ထွေး၍ဖတ်မရသောကြောဘက်ကစာများကိုထား၍ဖတ်၍ရသောဘက်ကစာများကိုလေကျွန်ုပ်ဟာအမျိုးမျိုးအဖုံဖုံညံထုတ်၍ဖော်ကြည့်တော်လေအထိပယ်ကိုမရနိုင်မဲရှိပါလေအသားမှာဝက်အသီးမှာတရက်ထီးမှာပသိပြင်မနာစည်းကိုသခိုင်းတေးဆိုသောစာမှာဖတ်၍ရသောစာမျိုးဖြစ်တော်လေလေးလက်သောအထိပယ်ကိုတီဆောက်၍မရသဖြင့်ကျွန်ုပ်အနေနဲ့လက်မြောက်လိုက်ရပါလေအဲ့စိကိုနေမောင်ဘာစားမလဲဗျစာကလည်းစမ်းလာကြည်လားအလုံးအရေးကြီးတဲ့သတင်းတစ်ခုကိုအချိန်မီပေးဖို့တဲ့စာပဲဗျ။ဘာတွေရေးထားတယ်ဆိုတာကိုတော့ကြုံလေဖတ်လို့မရသေးဘူးဗျ။ကြံနေရတော့မယ့်အိုက်ပြီ။ဖြစ်မှဖြစ်ရလိမ့်ဗျာ။အရေးကြီးတဲ့သတင်းကိုခွက်စာနဲ့ပို့လို့တော့အချိန်မီအလုပ်လုပ်ဖို့ခက်တာပေါ့။ရိုးရိုးရေးလိုက်ပြီးတာပဲဥစ္စာ။ဘယ်ဟုတ်မလဲအိုက်ပြီရဲ့။သတင်းပေးတဲ့သူကအချင်းကျက်ထဲကနေပေးရတာဆိုတော့သူ့ရဲ့အသက်အန္တရာယ်အတွက်အခုလိုဝက်စာကိုအသုံးပြုရတာပေါ့။ဒါဖြင့်ဒီစာရေးတဲ့သူကဘာလို့ဖြစ်တယ်ဆိုတော့ခင်ဗျားသိနေတယ်ပေါ့သိတယ်လို့ဆိုရမှာပေါ့ဒီလိုရေးကိုကြုံနှစ်ခါလောက်မြင်မှုတယ်ဒါမှမဟုတ်လွယ်နိုင်ပါဘူးဒီလိုရေးလိုက်တာပဲဖြစ်ရမယ်ဒီလိုဆိုတာကဘာလို့လဲဗျရှင့်နေအောင်ကျော်လာရဲ့လက်ရေးလို့ဆိုကြတာပါရှင့်နေအောင်ကျော်လာဆိုတာ KSN ဘွဲ့ရဖះလူကြီးဦးလာမောင်ရဲ့လက်ရုံးတော်ကြီးတစုမလားကိုနေမောင်ရဲ့ခင်ဗျားမှတ်မိသားပဲသူကတော့သူ့လက်ရေးကိုကြုံမှမမိနိုင်ဘူးဆိုပြီးရေးလိုက်တာပဲကျုပ်ကလည်းလက်ရည်ကိုတခါမြင်ရင်တသက်မမိတော့သူရေးလိုက်မှန်းသိနေတယ်အိုက်ပြီဒီလူကတော့မလွဲသာလို့တဲ့တယ်ပြောရရင် KSN ဦးလာမောင်ကငွေနဲ့ပေါက်ထားလို့သာဦးလာမောင်ရဲ့လက်ကင်တို့ဖြစ်နေရရှာတာပါဗျာသူ့ရဲ့ပင်ကိုစိတ်ကတော့မတရားတာကိုလုံးချင်မှမရပါဘူးဒါကြောင့်လဲကျုပ်စီကိုအခုလိုလျှို့ဝှက်သတင်းပေးတာပေါ့လျှို့ဝှက်သတင်းပေးတာတော့ဟုတ်ပါပြီကိုနေမောင်ရဲ့ဖော်ဝဲရကလွဲပါမလားဒီလိုတော့မပူပါနဲ့အိုက်ပြီရဲ့ကဘာဝမှာရေးလေရေးထားရှိတဲ့ဝက်စာမျိုးမျိုးကိုကျုပ်ဖတ်ဖူးပါလေဝက်စာကိုဖတ်ဖူးတဲ့အချိန်က
ငငယ်ကရံမင်္ဂလာရွက်ခဲ့ရတဲ့အကျင့်ထက်တော်များပါသေးတယ်။ပြီးတော့အခုလိုဝတ်စာမျိုးပဟေလီမျိုးကိုဖော်ဖို့ရာကျုပ်တို့အပြင်းပြေစီးတစ်ခွက်တောက်ရလိုက်လို့ပါပဲဗျာ။ကဲပါဗျာအပြင်းပြေစီးကိုတော့နောက်မှတောက်တာပေါ့လောလောဆယ်တော့လက်ဖေးအေးကုန်တော့မယ်။တောက်လိုက်စမ်းပါအောင်လို့ဆိုသဖြင့်ကိုနေမော်လေးလက်ဖေးပကံကိုကောက်ယူပြီးမော့ချလိုက်ပါလေ။ပြီးရင်ကလောက်ဒစိတ် secret လေးကိုထုတ်ယူမိညီကရှင့်နေအောင်ကျော်လာရဲ့ဝတ်စာကိုဇပွဲပေါ်လိုက်ချပြီးစဉ်းစားကန်းဝင်နေပါလေ။ကျွန်တော်လဲစီးရန်တို့ကိုအိုးအပြည့်စီးများတိတ်၍ထဲကကိုနေမောင်ရဲ့အပြုတ်မှုကိုစီးရန်ခဲလျက်ကြည့်ရှုနေမိပါတယ်။သူဟာစီမံမှန်တကယ်သူပါဇက်ကလည်းတကူတဲ့တို့တို့ရွတ်ဆိုတဲ့အခါရွတ်ဆိုပြီး၎င်းမျက်ခုံးတစ်ခုထိလို့နှီးပါဆက်အောင်မျက်မှောင်ကျုပ်၍၎င်းမျက်စီများကိုလုံးဝမှိတ်ထား၍၎င်းအမျိုးမျိုးအဖုံဖုံအကြံထုတ်လျာ Secret Lake ကိုဤသွားတဲ့တိုင်အောင်ဖြစ်ပါတယ်။ Secret Edit Lake ကိုထပ်မံထုတ်ပြီးနေရင်မိကျေပေါ်၌ဆောင်းရင်ကျွန်တော်အားအတိပဲရပြီလို့ပြောရင်ပြောလိုက်ပါလေထို့ကြောင့်ကျွန်တော်ကရရင်လည်းပြောလိုက်ပြန်လို့ဆိုလိုက်ရာသူကကျွန်တော်အားလဝါကာပြေးပြပြီး secret ကိုနှခမ်းလိုက်တိကမင်းညီလိုက်ခါကျွန်တော်အားမကြည့်တော့ဘဲလမ်းမဘက်ကိုမျက်နှာမူရက်ထိုင်နေလေရာကျွန်တော်ဟာ၎င်းရဲ့ပြုလို့ပုံကိုသဘောမပေါက်ဘဲရှိနေပါလေကိုနေမောင်ဟာကျွန်တော်ကိုမကြည့်တော့ဘဲလမ်းသွားလမ်းလာများကိုသာကြည့်၍နေပါလေထိုအချိန်၌အင်းစိန်ဇေဘက်ကမိမတယောက်ဟာပတိန်ထီးကလေးကိုဆောင်းလျက်လာတော်ကိုတွေ့ရလျင်ကိုနေမောင်ဟာဆက်ခနဲ့ထပြီးထိုမိမစီကိုခတ်တုတ်တုတ်သွားလိုက်ခါထိုမိမအားတစုံတရာပြောနေတာကိုတွေ့ရပါတယ်။တောင်းမြကြလျင်ထိုမိမဟာကိုနေမောင်အား၎င်းဆောင်းလာတဲ့ပတိန်ထီးကိုပေးလိုက်ပါတယ်။အိုက်ဘီဟောဒီမှာကြုတ်ဖတ်ပြမယ်။လိုက်ပြီးရေးထားပြီးတော့ကိုနေမောင်ဟာအထက်ပါတိုင်းပြောလိုက်ပြီးတဲ့နောက်ဝက်စာဆာရွက်ကလေးအားထီးလက်ကန်ရိုးမှာပတ်၍ကြောင်လင်လင်ကားကဲ့သို့အလိုက်တင်ကလေးဖတ်လိုက်ရာစိုးစိုးကဖတ်မရတဲ့စာများဟာဖတ်ရရသောရိုးရိုးစာတစ်စောင်ဖြစ်သွားပါလေ။ငမိုးရိတ်ချောင်းဒီတိမ်ချောင်းရွာကိုသွားပါ။ရှေးဟောင်းအင်းကြီးတဲကကြောက်စာဝန်ဟောင်းဥပါတူကိုအမြန်ဆုံးကဲပါ။တတ်ကြတော့မယ်။ကိုနေမောင်ဟာစာကိုဖတ်ပြီးနေရင်မျက်နှာကွက်ခနဲပြတ်သွားပါလေ။ပြီးနေရင်ပတိန်ထီအားပိုင်ရှင်မိမထံကိုသွားရည်ပေးပြီးကျွန်ုပ်ထံကိုတလှမ်းချင်းလျှောက်ရည်လာပါလေ။တော်တော်အရေးကြီးတဲ့သတင်းပဲဗျ။ကိုနေမောင်ကြုတ်လို့လိုက်ကြမှာဖြစ်မယ်ထင်တယ်။မမီတော်ဦးထင်ပါတယ် IB ရဲ့အခုတော့ဆိုရင်တက်ပြီးကြရောပေါ့ဗျာကိုနေမောင်ဟာစိတ်ပြက်စွာပြန်၍ဖြေလိုက်ပြီးနေရင်စာအိတ်ရဲ့ကြောပတ်၌တိမ်ချောင်းရွာကြောက်စာဘုံဟောင်းဥပဒူဆိုတဲ့စလုံးများကိုငေး၍ကြည့်နေပါလေအမလီရှာလိုက်ရတာဆရာတို့ရဲ့တင်ငန်းညွန့်ကမှပလိတ်အင်စပက်တော်ဥဖေခင်ဟာမော်တော်ဆိုင်ကယ်ပေါ်ကဆင်းနေရင်ဆင်းချင်းကျွန်တော်တို့အားအပြစ်တင်တာပါတော့နှုတ်ဆက်ပုံမျိုးနဲ့နှုတ်ဆက်ပါလေပြီးရင်ကိုနေမောင်ရှိမှရေးထားတဲ့စာနှလုံးကိုကြည့်တာမျက်လုံးပြူးသွားပါလေမျက်လုံးပြူးုံမျက်မကဗဇက်ကလေတိမ်ချောင်းရောကြောက်စာဝန်ဟောင်းဥပဒူတိမ်ချောင်းရောကြောက်စာဝန်ဟောင်းဥပဒူဘယ်လိုလဲဆရာတို့အချမ်းအမြင်များရနေရပြီလားဗျာကျွန်တော်လားအဲ့ဒီကိစ္စပဲညကဥပဒူအသက်ခံရတယ်ကျွန်တော်တို့ကတော့တဲလုံစာဘယ်လိုရှာမှန်းမသိလို့ဆရာတို့ဆရာကြီးကိုအကူအညီတောင်းလို့လာယုံရှိသေးတယ်ဆရာတို့ကဒီကိစ္စကိုကြိုပြီးတည်နေကြပြီပဲလို့ဥပေခင်ဟာမြစ်ထဲချောင်းထဲမှာလှေထိုးသွားခြင်းချင်းအော်ရီပြောသောလေသာမျိုးနဲ့ပြောလိုက်ပါလေပြီးရင်တပိတ်လုံးကဲ့သို့အမွေးတမြင်မှမရှိသောသူ့ရဲ့ဥကောင်းကြီးအားလက်နှစ်ဖက်နဲ့ပွင့်နေပါလေကျုံနဲ့ IB နဲ့ကြိုးစားပြီးဖော်ထားတဲ့ဇကဝတ်မှာပါတဲ့စာလေးပါခွတ်စာဟုတ်လားဥပဒူအသက်ခံရမယ်ဆိုတဲ့အကြောင်းခွတ်စာတစ်ဆောင်ခမည်းတော်စီကြိုပြီးရောက်ခဲ့တယ်ပေါ့ဟုတ်လားကိုနေမောင်ခမည်းတော်စီလာကောင်မှပို့ပြီးရှုပ်ကုန်တာပဲလို့ဆိုကဥပေခင်ဟာသူ့ရဲ့ခေါင်းပြောင်ပြောင်ကြီးကိုဆက်၍ပွင့်နေပြန်ပါလေဥပေခင်ဟာလကူကသမင်ထူထူရှိကောင်းရှိပေလိမ့်မည်တို့ရရင်အကြံမထွက်တိုင်းဤတို့ဥကောင်းကိုပုတ်လေရှိတဲ့အကျင့်ကြောင့်လုံးဝထိတ်ပြောင်တဲ့အဖြစ်ကိုရောက်လာပုံရပါလေဟုတ်တယ်ဒီဟောဒီမှာဝတ်စာပဲလို့ဆိုကကိုနေမောင်ကဝတ်စာအားဥပေခင်အားပေးတယ်လျင်ဥပေခင်ဟာရှုပ်ထွေးသောဝတ်စာများကို၎င်းတစ်ဖက်မှာပါရှိသောအသားမှာဝတ်အသီးမှာတရက်ထီးမှာပသိပြင်မနာဇီးကိုစကိုင်းတေးဆိုဟုသောတောက်တီးတောက်တဲ့နိုင်လာတဲ့စာများကို၎င်းဖန်ရင်ခေါင်းကြီးကိုသာတွင်တွင်ပွတ်နေပြန်ပါလေဥပေကြီးခေါင်းသိမ့်မပွတ်နဲ့ဗျသမင်းလေးပြန်ပြီးပေါက်လာအောင်မယ်လို့ကျွန်ုပ်ကနောက်လိုက်မှပင်သူလဲခေါင်းပွတ်ခြင်းကနေရန်နာပြီးဘယ်လိုဝတ်စာလဲဗျပြောစမ်းပါအောင်စားပလင်းရဲ့လို့တောင်းပန်တော့လေသာနဲ့ပြောလိုက်ပါလေဒီဝတ်စာမျိုးကဝတ်စာအမျိုးအစားမှာတော်တော်ရှိကြတယ် BC 900ကျော်လောက်ကဥရောပတိုက်မှာစီရေးကိစ္စတွေတော့မှသာအသုံးပြုခဲ့တဲ့ဝတ်စာမျိုးပဲဝါစာပေးတဲ့သူနဲ့လက်ခံတဲ့သူမှာတမိုက်ကြော်ကြော်လောက်ရှိတဲ့လုံးပတ်ချင်းနဲ့ရွယ်တူဖြစ်တဲ့ဒုတ်လေးနှစ်ချောင်းရှိတယ်ဗျ။ဝါစာရေးတဲ့သူက
အခုလိုဝတ္ထုဖြစ်စီတရေပြားဖြစ်စီခက်ရှိရှိကလေးကိုဒုံမပတ်ပြီးရေးတဲ့အခါကျတော့တို့ရဲ့အလျားလိုက်ရေးရတယ်ဗျရေးပြီးဖြေလိုက်တာနဲ့တပြိုင်တည်းထဲမှာရေးထားတဲ့စာတွေကဟိုတစ်လုံးဒီတစ်လုံးနဲ့လုံးဝဖတ်လို့မရတော့ဘူးအဲ့ဒီဝတ်စာကိုလက်ခံတဲ့သူရဲ့လက်ထဲရောက်တဲ့အခါကျမှသူကလည်းဒုံလေးနဲ့ပတ်ပြီးဖတ်မှရတယ်ဒီလိုဝတ်ထားမှန်းသိပေမဲ့လို့မူလဝတ်စာရေးတုန်းကတို့ရဲ့အတိုင်းအတာကိုမသိရင်ဖော်လို့မရပြန်ဘူးဒီဝတ်စာမျိုးကိုတမိုင်းဆရာတွေက Sky Day ဝတ်စာလို့ပြောကြတယ်အခုဝတ်စာကိုအဲ့ဒီအမျိုးစားတွေကပဲဥဖေခင်ရဲ့ဒါတော့ဟုတ်ပါပြီဗျာဟိုဘက်မှာပါတဲ့အသားမှာဝတ်အသီးမှာတည့်ရဆိုတာတွေကဘာတွေပဲလဲကိုနေမောင်ရဲ့ဒီလိုလေးဗျာဝတ်ထားတဲ့လူနဲ့ကျုံနဲ့ကလူကလေးကကြိုတင်ပြီးဝတ်စာကိုဖော်ယူဖို့ဒုတ်အတိုင်းကိုပေးထားကြတာမဟုတ်လေတော့ဖော်ရမယ်ဒုတ်အတိုင်းတနည်းပြောရရင်စိုက်ဖာလို့ခေါ်တဲ့ဝတ်စာရဲ့တော့ချက်ကိုရေးပေးထားလိုက်တာပဲအသားမှာဝတ်အသီးမှာတည့်ရဆိုတာကစကားပုံတစ်ခုပဲထီးမှာပသိန်းဆိုတာကစကားပုံလည်းမရှိဘူးဒီတော့ထီးမှာပသိန်းဆိုတဲ့စကားကစမ်းနေတယ်တခါပြင်းမနာကဇီးကိုဆိုတဲ့စကားပုံလိုဖြစ်နေပြန်ရောဇီးကိုကောင်းကောင်းပြင်းမနာကထွက်တယ်ဗျစကိုင်းတေးဆိုတာကတော့စမ်းနေပြန်တယ်ပြီးတော့စကိုင်းတေးသုံးလုံးကိုကတ်ပြီးရေးထားတယ်ဆိုကိုတော့နည်းနည်းခွာရေးထားတာပဲတော်တော်စိတ်ဝင်စားစရာကောင်းတာပဲဆက်ပါအောင်စားပလင်းနေမော်ဒီတော့ထူးကြတဲ့ထီးမာပသိန်းရဲ့စကိုင်းတေးဆိုတာရေကိုတက်တက်စီစဉ်းစားကြည့်တော့Sky Day ဆိုရဲဝတ်စာမျိုးစားလို့ဆိုလိုကြောင်းကျုပ်သတိရမိတယ်ဒီတော့ထီးမှာပသိန်းဆိုတော့ပသိန်းထီးရဲ့လက်ကံရိုးကိုအသုံးပြုရမယ်လို့လည်းတခါတည်းသဘောပေါက်လာတာပေါ့ကျုပ်ထင်တဲ့အတိုင်းလုပ်ကြည့်တော့ဟာရီလိုဖြေရတာပဲတော်ပါပြီကိုနင်းမောင်ရေကျုပ်ကသာဖော်ခိုင်းရင်တော့ပင်စင်ယူတဲ့အထီတောင်ဝတ်စာဖော်လို့ပြီးမှာမဟုတ်ဘူးပြို့ဦးဖေခင်ဟာသူ့ဘာသာသူပြောရင်သဘောကျကရီမောနေပါလေကျွန်တော်တို့လည်းရီမောကြပါလေကျွန်တော်ဟာဥဖေခင်အတွက်လက်ဖက်ရည်များမာယူပေးသဖြင့်ဥဖေခင်ဟာလက်ဖက်ရည်ကိုတကြိုက်ထဲနဲ့ကိုအောင်မော့လိုက်ပြီးနေစမ်းပါဦးမြတ်ဒီဝတ်စာကဘယ်သူပို့လိုက်တဲ့ဝတ်စာလဲလို့မေးပြန်ပါလေရှင့်နေဥအောင်ကျော်လာရဲ့လက်ရည်ပဲဗျရှင့်နေဥအောင်ကျော်လာဆိုတာဖះလူကြီးဥလာမောင်ရဲ့လက်ဆွဲရှင်နေမလားဗျအစ်စ်ပေါ့ဗျာဒီလိုဆိုရင်သူ့ကိုဖမ်းပြီးစင်မကောင်းဘူးလားဒီလိုလုပ်လို့ဘယ်ဖြစ်မလဲမပိုင်မဲ့သွားပြီးဖမ်းရင်ဒုက္ခဖြစ်သွားမှာပေါ့ပြီးတော့လေသူကကြုတ်လို့ပဲဥရီဘတ်တော်သားတယောက်မလားကိုနေမောင်ကဒီမှုမှာဥလာမောင်ပါနေလို့ဆိုချင်တာလားဒီမှုမှာလည်းမဟုတ်ဘူးမြမကြီးမှာဖြစ်နေတဲ့ဒူးစရိုက်မှုတွေရဲ့တဝက်ကြောင့်ဒီလူကြီးလက်ချက်တွေပေါ့ဗျာသူကငွေလဲတန်နိုင်တယ်တရားသူကြီးတွေပလိမင်းကြီးတွေဆိုတာသူ့ရဲ့ခပိုက်ထဲမှာရှိနေတာမလားပြီးတော့ဘယင်ကကပေးထားတဲ့ KSM ဆိုတဲ့ဘွယ်ကြီးကလည်းရှိနေတော့သူ့ကိုအပိုင်ကင်ဖို့ရာကငွေဟောက်ကိုအမိဆွဲရတယ်လို့ပဲကိုကဥလို့အမီကိုမိမိရဆွဲပြီးတအားဆောင်ခါလိုက်ရင်တော့မွေဟောက်ကအစ်စ်တွေပြုတ်ပြီးသေမှာပဲဒါပေမဲ့ကို့ဘက်ကစက္ကန့်ဘောက်လောက်များနောက်ကျသွားရင်တော့တေမင်းနဲ့ရင်ဆိုင်ရတဲ့ဘာထူးတော့မှလေနေပါဦးမြဥလာမောင်ရထားတဲ့ KSM ဆိုတဲ့ဘွဲကဘာဘွဲလဲဗျအရှိကတော့ကြက်တရေဆောင်ရွှေစလဲရမင်းလို့ခေါ်တယ်သူ့ကိုပုံကံမှုကလွဲပြီးတခြားမှုနဲ့အချုပ်ခန်းနဲ့ထည့်လို့မရဘူးဥရီထဲမှာဒီလိုမပါပါဘူးဗျဥရေစောက်ထဲကအတိုင်းနေရာတိုင်းမှာလုံးလို့ရတာမှမဟုတ်ပဲအလုံလဲမလုံးကြဘူးမလားထမိန်စုပ်ခိုးတဲ့တခိုးကိုပလိတ်ကပားရရမယ်လို့ဥရေစောက်ထဲမှာရေးထားလို့လားဒါပေမဲ့ရိုက်ခဲ့တာပဲမလားလူကြီးလူကောင်းတယောက်ပြစ်မှုကျူးလို့ရင်အချုပ်ထဲမထည့်ပဲနဲ့ဌာနဦးရဲ့ရုံးခန်းထဲမှာကောင်းကောင်းမွန်မွန်ဧည့်ခံရမယ်လို့များဘယ်ဥရေစောက်မှာရေးထားလို့လဲဒါပေမဲ့ခင်ဗျားတို့ဒီတိုင်းလုံးကြတာပဲမလားကိုနေမောင်ကဒေါနဲ့မောနဲ့ပြောလိုက်ပါလေရှာတော့အာတော့နိုင်တော့ဥဖေခင်ဟာသူ့ရဲ့ဥကောင်းကြီးကိုပွတ်နေပါလေ။ကိုနေမောင်ဟာ secret လေးကိုထုတ်ပြီးမင်းကြီးနိုင်ပြီးရှိုက်ဖွာလေးရဲ့ရှိနေပါလေ။တနေ့နေ့တော့ဥပဒေတိုင်းလုံနိုင်ရမှာပေါ့ကိုနေမောင်လို့ဥဖေခင်ကခေါင်းကိုပွတ်နေရကနေညီတော်တဲ့ညီနဲ့ပြောလိုက်ပါလေ။ဟုတ်တယ်။အဲ့ဒီအချိန်ထိကျုပ်တို့အသက်ရှည်ကြရင်တော့ကောင်းတာပေါ့ဗျာ။ကိုနေမောင်ကဥလာမောင်ကိုဒုစရိုက်မှုတွေရဲ့ခေါင်းဆောင်ခိုင်းသားကြီးတယောက်လို့ယူဆထားတာလားယူဆထားတာမဟုတ်ဘူးတကယ်ဟုတ်နေတာကျုပ်ကတော့တကယ်ကိုဘာသာရေးလူမှုရေးတွေဆောင်ရွက်နေတဲ့လူကြီးတယောက်လို့ထင်နေတာကျုပ်သူ့စီကိုနှစ်ချိန်လောက်ရောက်ဖူးတယ်ဗျခမည်းသွားတဲ့အခါတုန်းက तू ကခမည်းကိုဖျားကန်းထဲမှာလက်ခံစကားပြောတယ်မလားအင်းဟုတ်တယ်ဖျားစင်ရဲ့ဘေးမှာရှိတဲ့နတ်သမီးယောက်ကိုသတိထားကြည့်မိလား
she hong yotu de kube, BC lia loga, she dae lea de kube. Taga, jaswin si adio ya lu pavia. Chulu, bladioga, blulu be sewin on male, kunemoye. Palega, bobi lura bobia. Bahudura, sona ye, yesi, shena ye, yaro yaga, queen yego. Ubri, don't chana yega, palaye, tap him la, ubi ke. Susan omia, Eddie BC lia loga, nadamione, ubri, blumia padan little day. BC lia loga, BC surega, she hung BC pinet, damomishi ulavia. Shirabo. Pirole, Eddie nadamuga, she is in a lutanavia. A joma bari, Saint we premiari gale, de gay, ye do we gone a hurry jibe, a nezo shit they not done. Oh, shit, they know, Danny, busy who? Payaganema, Calwell, wait, honey, it, you are. Blow, Chana, Lupimalesura. Come here, Senna, Givido. Bagobaga, Ula, my lady, you. Miramin Yoma, saying, do you be? Let out come with Joe Dredgibule. Danema, don't know, Jojo, Lobby, Yara, Triari. You know, Benny Nema, Ula, Mama, we did love Yanni, Amale. Bido, Ubegin, Yokeraga. Play big guy, Dre. Ludwakanamala. How de Gunimo? Bruno be dinari. Joe dinero, Tala Sama. Come out, Ulamonga, a Lumego Chanaman a bit demla. How did ya? Ulamonga, Yango Muma, Shilmia, Banu, Willy Quebi at Hari. Dumang, we will lose you, Ezra, a game a canna on Lubovia. Come out, Ulamosi, Yavula. Yavu are eh? Yahoo is who we met, Kobe wing it, Abia. Choga do, Madingalo shining on it, Kobe wing it. Dime, Joe do a kind on it, then on the road. Miyagi Bobia. K. Dai Taladovia. They know I will do like Yamapime. Gino, Ubi King, Yomu Bambi. Shut up, was you, Chongjombo. Manuroba, who come out of menu, a cool way play on you, my dude. Choga, Pibiago, a sea in Kaneka. Sabling them on Kobe do a bar, Duga, Piola Bida. Many got a muhe, Surane, Sabin name also, and Namego, Tammy Bureau, Rabia. Ufe can have one that I am, Bury, ye, 2 years, Lawaji Napa, Pony Body. Chirone, Gonemonoha, Gonya and Buraga, Debi, Do young Lee, Loga, and Honey, like Baggage, I am. Namoye, Huba Machido, Do young Lee, Do young ye, Ten young, Jesu, Tewani, Lee Longa. Sado, Chiyo, Amyama, Lumia, Dani, Lagon, Loga, Yetago, Sinile, Shijaya, Yetabo, right, Juejong, Nuajong, Lejong, Sadiru, Gudari, Go, Sunego, Yosu, Lajabari, Geronone, and his own Tangoma, Lu Lingayo, Dani, Dodamia, Chibali, Lejong, Nuajong, Yosu, Jim, Bujabe, Padi, Yoma, Bialia, Shido, Three Muscadia, Yoshenjong, Yosu, Lajabari, Todruha, Yoshimena, Namego, Madija, Elia, Salaga, Nalida, Aqua. Salaga, music like the aqua, Sadapi, Salai, who does Gagodani, don't you hear? Muyenza and Kuloa, Loa, Biasi Duarity, Bada Bianhe, Biosu Javari. Toma the pair, why do we ready in Biarado? Please are going in young with Jodabia Marie. Why do we ma Biarade? Please are Jida, what I know. Losing me my Gualu, Dioga, Biosu Lia, Janum Yagale, Homan Yang Biosu, Tokan Yamari. Genoha, told Lidong and Yuadari. A time ago, Omeo, Zamiago, Namaton Yanole, Nahong Yi, Lagi Avari. A way on the Gunemoha, Yatasa Yi, Tokanega, but one young Gulemaji, Geno Gule, Zagabio Bomayaro Bay, Sigra Gudali, Delay Bidale, Toy, Taubi, Lana Bolemini to Uyido, Lonzoa, Bin, Niwebe, Connolly, Rabot, who does Sao to Yigo, Sigwen Ladwa, Pashu Nirajam Chibari. Lidong and Aria, Zagago, Ion Savi, Nahong Mia, Todruha. Pena in Haja, though, Pedama Yamshi down Tishi Avari. The other Luga. Hey, Nya, stay no one, Ludamuchu, Gualu, your idea. Jan Yoga. Ha, the Rosu pay one him a boga. Dobby pay him a gomun alu, Suvari. Maloba Neng, a chia, Minga, Sangaja, Silo, Luda. Stay no one, Nakonchum, Nirua. Shows anybody on Tadalu, Jari. Biro, Jose no Luzuari, let them be on my business, Gualu. Duga, come on, idea. Nivo. Amua, Bobila. Laddy arm, body boo. The nanny, Yanago, Pietwara, Subequa. Yanga, so not a court harry, Sube. Ho so no gua, men on what carbio would really. Pare, Nimbale, Samo, Suraliqua. Lodome gua, Sablin, Nimma, gua.
ထိုခါတယောက်သောသူကယထာပတိမောက်ကိုမြည်၍နေရာကကဗျာကရာထ၍ဖာစာပလင်းနေမဟုတ်လားအဲ့ဒီစုံတော့သွားလာရိုးမှန်ရင်တော့ကွာတရေခံကမြေရှိုးပြီးမိုးပြန်နေတဲ့တရေခံဖြစ်စေမလွတ်နိုင်ဘူးကွာလူကလည်းတကယ့်ကိုလူပုံကျော်ကွာတော်လေတကယ်တော်တယ်မောင်မင်းတွေ့ဘူးလို့လားဟာငါတို့ရွာဘူရာတောင်ပိုင်းမှာတိုးကြကြနေသွားသေးတာပဲစုံတော်မှန်တော်ပြီဘူးကွာစဘာပွဲသားလူလူစံကုန်တယ်လူလူနဲ့ဘူရာနာကထမင်းဆိုင်မှာပဲတဲခုသွားတဲ့ဥစ္စာပုံကမင်းသားဖတ်တဲ့နဲ့ခက်စင်စင်ပဲကွာစပင်ခွဲတော့ခင်မောင်ရင်လို့အလေတဲ့တွေကခွဲတယ်တို့ရွာကမိမတွေတောင်သူ့ကိုဗတ်တင်နေတူလို့ဆိုပြီးမယောင်မလဲသွားကြည့်ကြသေးတယ်မောင်ကျွန်တော်ဟာကိုနေမောင်ရဲ့အမိပါနေတဲ့ဖြင့်ထိုးသူများရဲ့စကားကိုရခင်ကထပ်ပင်ပို၍နားဆင်မိတော်လေကိုနေမောင်မှမူသူ့ရဲ့အကြောင်းကိုပြောဆိုနေတဲ့တိုင်အောင်လုံးဝဂရုပြုခြင်းမရှိဘဲစာအိုသာမဲ၍ဖတ်နေပါလေဤသို့နဲ့ပင်ငမိုးရိပ်လနာကြီးကိုကြော်ဖြတ်ပြီးတဲ့နောက်ယထာဟာတို့ရောင်ကလေးဘူရာကိုဆက်ရောက်ပြေးရာတို့ရောင်ကလေးကင်းကမစာတင်ကြီးလှဲကူကတဲမှတိုက်ပိုင်ကြီးဥပဒန်းနဲ့ကစီကိုလာရွှေတို့ဟာဘူရာ၌လာရောက်ကျူးဇူနေကြသည်ဖြစ်ရာကျွန်တော်ကိုအရင်တွေ့သဖြင့်နှုတ်ဆက်ပါလေပြီးမှကိုနေမောင်ကိုတွေ့ရလျာတိုက်ပိုင်ကြီးဦးသန်းကစာပလင်းနေမောင်လေးလိုက်လာတာကိုဝမ်းသာတယ်ဗျာလို့ကျေလောင်စွာနှုတ်ဆက်လိုက်ရာစာပလင်းနေမောင်ကိုဘေးမှာထားပြီးစာပလင်းနေမောင်ကြောင့်ပြောဆိုလာကြသောလေးတောင်ကန်သားတို့ဟာမျက်လုံးပြူးသွားကြကြောင်းကျွန်တော်သတိပြုမိလိုက်ပါလေယထာဘောကအစင်းပြီးဘူရာလေးကိုရောက်တဲ့အခါ၌ကျွန်တော်တို့အားလာရောက်ခေါ်ယူသောဥဖေခင်ကိုသာမကကျွန်တော်တို့ရဲ့စွန်တော်ဌာနမှာ IB ကိုအောင်မြင့် IB ကိုစိန်လာတို့ကိုပါတွေ့မြင်လိုက်ရပါတယ်စွန်တော်မင်းကြီးမစ္စတာရှက်တဲဝါဟာမျက်နှာဖြူဖြစ်တဲ့အားလျော်စွာကျွန်တော်တို့အားအုပ်ချုပ်တဲ့အခါ၌သွေးခွဲ၍အုပ်ချုပ်သောစနစ်ကိုသုံးဆွဲလေရှိတဲ့အတိုင်းအမှုတစ်ခုအတွက်ကျွန်ုပ်နဲ့စာပလင်းနေမောင်ကိုလွှတ်ထားပြီးဖြစ်တော်လေအခြားသောစွန်တော်နှစ်ယောက်ကိုပါထက်မှန်လွှတ်တဲ့စမြဲဖြစ်ပါတယ်ဤကဲ့သို့ပြုလုပ်ခြင်းဟာစွန်တော်၄ဦးအပြိုင်ဆိုင်စစ်တမ်းများဖြစ်ပေါ်ကအမှုအများဆုံးပေါ်ပေါက်လာခြင်းသို့မဟုတ်ပါကလေတယောက်နဲ့တယောက်မသိမမြတ်ဖြစ်ကြပါကလေမသိမမြတ်သူများအားအုပ်ချုပ်ရမှာလွယ်ကူတတ်တဲ့နေရာမှာအတိုင်းမသိမသာသွေးခွဲလိုက်ခြင်းဖြစ်နိုင်ပါလေကျွန်တော်တို့ဟာဘူရာနီးမှာရှိတဲ့ကလားလဖေးဆိုင်ခန့်ညံ့ညံ့၌လဖေးများတောက်ကြပြီးတင်ချောင်းရွာကိုခြေချင်းလျှောက်ကြရပါလေတို့ရောင်လေးဘူရာကနေပြီးတင်ချောင်းရွာကိုသွားသောလမ်းဟာလွန်စွာကျေပြန်သောမြေနီလမ်းမကြီးဖြစ်ပါလေလက်ရဘက်မှာငမိုးရိပ်ချောင်းရှိပြီးငမိုးရိပ်ချောင်းနဲ့ကက်လျက်လွန်စွာထူထပ်သောကိုင်းတော်ကြီးများရှိပါလေခရီးတစ်ဝက်လောက်မှာကိုင်းတော်ကြီးများသာမကခြုံများနဲ့ပိတ်လျက်ရှိသောကျွန်းဝယ်ကြီးတစ်ခုကိုပါတွေ့မြင်ရပါလေဥအောင်တင်းနဲ့စာမလင်းနေမောင်ကိုပြတ်ရအောင်မေဟော်ရီကျွန်းကြီးကဘာမှတ်လို့လဲတိုးကြောင်လေးကင်းကကဟော်ရီစာတင်ကြီးရဲ့ရာရှင်ကိုယ်တော်ကြီးပြလို့လှဲကူတိုက်ပိုင်ကြီးဦးတန်းကအရှုံးဖောက်လိုက်ပါလေထိုအရှုံးစကားအခြားသူများအတွက်ရည်စရာမဟုတ်တော့လေကျွန်တော်တို့ဟာအရာရှိဖြစ်ခြင်းနဲ့မဖြစ်ခြင်းသာလျင်ကြွာချသောပလိမ်များကြီးဖြစ်ကြရာဥဒန်းဆိုလိုရင်းကိုအတိပဲကောင်းစွာသဘောပေါက်ကြပါလေထိုကျွန်းကြီးအတွင်း၌ရခင်ကလူစိုးတစုတို့ဟာမကောင်းမှုဒုစရိုက်တို့နဲ့စူဝေးနေထိုင်ခဲ့ကြဘူးတယ်လို့ဆိုပါတယ်ပလိမ်စာတင်ကြီးဟာနွားခိုးပေါ်တဲ့အခါ၌ဤကျွန်းကိုလာပြီးအမဲယူမီကြက်ဝိုင်းနဲ့ဖဲဝိုင်းဖြစ်တဲ့အခါမှာလက်တောင်းမီမှာတေချာလှပါလေဤဒီကိုရည်ရွယ်၍တိုက်ပိုင်ကြီးဥဒန်းကပလိမ်စာတင်ကြီးအားနောက်လိုက်ခြင်းဖြစ်ပါလေကျွန်တော်တို့ဟာအတော်တန်ချွေးဆူရည်ထိရှောက်ခဲ့ကြပြီးတဲ့နောက်တင်ချောင်းရွာထိပ်ကိုရောက်ရှိခဲ့ကြပါလေထိုရွာကြီးဟာရှင်းမြမမင်းများလက်ထက်ကပင်ရှိခဲ့သောရွာကြီးဖြစ်ရာရွာလေလမ်းမကြီးမှာရှင်းမြမအုပ်များအားဒေါင်လိုက်စီ၍ခင်းထားပါလေပြင်တော်အင်ကြီးအင်ကောင်းများပေါများလာသည်ဖြစ်ရာရွာသားတို့ရဲ့စီးပွားရေးဟာမခေလာကြောင်းခံမှန်းနိုင်ပါလေရွာရဲ့အလေတဲ့တယ်မှာငမိုးရည်ချောင်းမှချောင်းလက်တက်ကလေးတစ်ခုကကန့်လန့်ဖြစ်ပြီးတည်ရှိနေသည်ဖြစ်ရာတင်ချောင်းရွာကြီးဟာနှစ်ပိုင်းဖြည့်၍နေတဲ့ကဲ့သို့ရှိပါလေ။ရွာထိပ်ပိုင်းကိုရွာဦးပိုင်းကိုခေါ်ပြီးချောင်းရဲ့တစ်ဖက်မှာရှိသောအပိုင်းအားရှမ်းစုပိုင်းကိုခေါ်ပေါ်ပါလေ။ရှေးခေတ်နှစ်ပေါင်းများစွာကထိုအပိုင်း၌မြေပြန့်ရှမ်းများနေထိုင်ခဲ့တယ်လို့သိရှိရပါလေ။ရွာထိပ်ကိုဝန်ကန်ကြီးမှရွာထိပ်မကြီးပင်ကြီးအားကျိုးများနဲ့ပတ်ဝန်း၍ထိုကျိုးဝန်းကြီးအတွင်း၌တခွန်ကိုကားများ ထီးများ ကြော်ဝဲများညင်းသူသူနိုင်လာသောလူသုံးယောက်ဟာတစုံတစ်ခုကိုတန်းမြိုင်မှန်းမွန်နေတာကိုတွေ့ရသဖြင့်ဦးဖေခင်ကဘိုင်လေးဗျဘာလို့နေရလဲလို့မေးတော်လေကျွန်တော်တို့အနက်ကအဖြေပေးနေတဲ့သူတစုံတယောက်မှမရှိသဖြင့်ကိုနေမောင်ကရေတွင်းရေကန်တူးမဲ့သူတွေပါလို့ဖြေဆိုလိုက်မှသာလျင်ကျွန်တော်တို့လည်းသဘောပေါက်သွားကြပါလေအခြားသူများဖို့ဆိုသလောက်စိတ်ဝင်စားခြင်းမရှိတော်လေကျွန်ုပ်မှမူတောရွာ၌ရေတွင်းတူးရန်ယခုလိုပြုလုပ်ခြင်းကိုမမြင်မတွေ့ဘူးသဖြင့်ကြည်လိုစိန်များတဖွာဖွာပေါ်လာပါလေ
ကျွန်တော်တို့ဟာထိုးသူများအားကြော်လွန်၍ရွာတွေကိုဝင်သွားကြရာမကြီးပင်အော့အုပ်ကြီးများရှိတာကြောင့်ရွာကြီးတစ်ခုလုံးဟာနေပြောင်မထိုးပဲအေးချမ်းလှသည်ဖြစ်ရာနေချင်းစွဲရွာကြီးဖြစ်ကြောင်းအတွင်းကိုရောက်တဲ့အခါမှသိရပါတယ်ရွာလမ်းကလေးတိုင်းဝင်၍သွားပြီးလက်ရဘက်ကိုချိုးဝေလိုက်တဲ့အခါရွာနဲ့တဆက်တည်းမဟုတ်ပဲချောင်းကလေးပတ်၍စီးနေသည်ဖြင့်တီးတဲ့ကျွန်းလေးတစ်ဖွဲဖြစ်နေသောနေရာ၌ခိုင်ခံသောအော်ဒရိုင်းခတ်ထားတဲ့ဝင်းချံကျဲကြီးတစ်ခုအတွင်းရှေးဟောင်းတိုင်ကြီးတလုံးကိုဘွားကနေတွေ့မြင်လိုက်ရပါတယ်ဆရာအဲ့တိုင်ကြီးတဲ့မှာအခင်းဖြစ်သွားတာပဲဟူ၍တိုးကြောင်ကလေးကင်းကမှစာတင်ကြီးကထင့်ကုန်ထင့်ကုန်နဲ့ပြောလိုက်ပါတယ်ကျွန်တော်တို့အားလုံးဟာအေးချမ်းသောတိန်ချောင်းရွာကြီးမှထူးဆန်းသောရှေးဟောင်းတိုက်ဦးကြီးအားအံ့ဩစွာငေးမောကြည့်နေပါတယ်တိုက်ကြီးရဲ့ပုံမှန်သဏ္ဍာန်ဟာကိုးမောင်ခစ်ထက်မစောနိုင်သောခစ်လောက်စီကပြည်သူကလက်ရာတစ်ခုဖြစ်ပြီးနေတာကိုလည်းကျွန်တော်တို့အားလုံးအကဲခံနိုင်ကြပါတယ်ထိုအင်ကြီးထက်ထူးခြားသည်မှာအုတ်တိုင်းကြီးရဲ့ဝင်ပေါက်ရှိမှရှိတဲ့ချောင်းငယ်ကလေးကိုဖျက်ကူးထားသောတံတားပဲဖြစ်ပါတယ်။တံတားဟာတန်ကျိုးများနဲ့အုတ်တိုင်းမှာဆိုင်းထားတာကိုတွေ့ရသဖြင့်ညအခါမှာထိုချောင်းကူးတံတားကိုပင်မတင်၍ထောင်လိုက်ပါကဝင်းကြီးရဲ့ဝင်ပေါက်အားတကားတစ်ဖွဲပိတ်ဆို့ပြီးသားဖြစ်သွားပြီမည်။ထိုတို့ပိတ်ဆို့၍ထားပါကတော်တော်လူဟာထိုဝင်းကြီးတဲ့ကိုဝင်နိုင်ရန်မဖြစ်နိုင်တော့ပေ။ကိုနေမောင်ဟာထိုတံတားကိုရောက်ရှိခါ၌တရားကို၎င်းမတင်ရန်ဆိုင်းထားသောတန်ကျိုးများကို၎င်းတေးကြစွာကြည့်ရှုစစ်ဆေးပါလေကျွန်တော်တို့မြန်မာလူမျိုးများ၌ဝင်းတကားကိုထိုကဲ့သို့ပြုလို့သောအလေးထားမျိုးမရှိပါဥရောပတိုက်မှာရှေးခေတ်အခါကမျိုးသားကြီးများ၏ရဲတိုက်များမှသာလျှင်ထိုတရားမျိုးပြုလို့ရှိတာကိုအင်္ဂလိပ်ဝတ္ထုများဇာတ်ကားများ၌သာလျှင်ဖတ်ဖူးကြည့်ဦးကြပါလေယခုကဲ့သို့ဥရောပမျိုးသားကြီးများ၏ရဲတိုက်တစ်ဖွဲစီမံထားတာကိုတွေ့ရတဲ့အခါကျွန်တော်ဟာထိုလူသက်မှုထက်ပင်ထိုအင်ကြီးကိုစိတ်ဝင်စားမိပါလေ။ခြံကြီးရဲ့အဝင်ဝအုတ်တိုင်ကြီးနိုင်မှုကြောက်စာဝန်ဟောင်းဥပဒူးဟူသောကြေးဝါဆိုင်ပုတ်ကလေးတစ်ခုချိတ်ဆွဲထားတာကိုတွေ့မြင်လိုက်ရပါလေ။ကျွန်တော်တို့ဟာတရားဝေါ်ကဖြတ်ပြီးဝင်းကြီးတဲ့ကိုရောက်သွားတာနဲ့တပြိုင်တည်းမန္တလေးဂျိတ်ဘိုးအစ်စ်လုံးကြီးတာဖတာရင်မုံတိုက်ပုံအင်ကြီးနဲ့ဂရီဝါပုံတော်ဖနက်စီးထားသောလွန်စွာချောမောလှပါလေအသက်35နှစ်ခန့်ရှိသောယောက်ျားတစ်ဦးကစီးကြိုပြီးကြွကြွပါခင်ဗျာစုံတော်မင်းတို့အထက်ကိုကြွကြပါခင်ဗျာလို့ဖော်ယူစွာဖိတ်မှန်ကပြုပါလေကျွန်တော်တို့လည်းထိုးသူအားကြည့်ပြီးဤသူနဲ့တေဆုံးသူကြောက်စာဝန်ဟောင်းဥပဒူနဲ့မိတို့မိပုံတော်ဆက်လေသည်နီလို့သိကျင်လိုစိတ်များပေါ်ပေါက်လာပါလေထိုးသူဟာကျယ်ဝန်းလာတဲ့ဧကန်းကြီးတဲ့ကိုကျွန်တော်တို့အားရှေ့ဆောင်ခေါငင်သွားပြီးဆက်လိုက်နဲ့ရင်တွေးချမ်းထညက်ဖြူစုပ်စသောစားတော်ခွေရများနဲ့ဧကန်ပါလေထိုးတို့ဧကန်ပြီးရင်ကျွန်တော်တို့အားတဦးစီရဲ့မျက်နှာကိုကြည့်ရှုအကဲခတ်ပြီးတဲ့နောက်ကိုနေမောင်အားတည်တည်ချာချာကြည့်လိုက်ပြီးစာပလင်းနေမောင်ဆိုတာမှတ်တယ်လို့ပြောလိုက်ရကိုနေမောင်ကခေါင်းကိုညှိပြလိုက်ရင်ခမည်းကတော့တော်တော်ကိုနာမည်ကြီးတဲ့စုံတော့တယောက်ပါပဲဗျာကျုပ်ရဲ့တပည့်လေးတယောက်ရာဇဝုံဖြစ်နေတာရှိတယ်သူပြောပြလို့ခမည်းရဲ့အစွမ်းတော့ကြားဘူးပါရဲ့ဒါပေမဲ့ဒီမှုကိုလိုက်မိတာတော့ခမည်းနာမည်ပြတ်ဖို့ဖြစ်လာတာပဲဒီမှုကတဲမလွယ်လာဘူးကျုပ်ပြောတာထက်ခမည်းရဲ့ပြိဿာတင်ကြီးပြောပြရင်ပိုကောင်းပါလေဗျာထိုးသူဟာရုပ်ရည်အဖျင်ဆူဆူပြေပြေရှိသလောက်စကားပြောပုံနဲ့ရည်ပုံဟာ၆ကက်ကက်နိုင်လာပါလေကိုနေမောင်ဟာထိုးသူရဲ့မျက်ခုံးနှစ်ခုကြားကိုမျက်လုံးကိုစိုက်ကြည့်လိုက်ပြီးမခိုးမခန့်ပြုံးလိုက်ခါတရားခံတဲ့ကျုပ်တို့နဲ့ဟာကရေခတ်မကြုံထင်းခွေကြုံဆိုတာမျိုးပါပဲမိတ်ဆွေနောက်ဆုံးမှာတော့တရားခံရဲ့လက်ကောက်ကိုကျုပ်ကိုယ်တိုင်လက်ထိတ်ခတ်လိုက်နိုင်တာကြည့်ပါပဲအဲ့ဒီအခါကျတော့ယောက်ျားပီပီသားကကိုကျူးလွန်ခဲ့တဲ့အပြစ်တွေကိုခံမယ်ဆိုပြီးရင်ကော့စကားပြောဝင်တဲ့တရားခံကတော့ခတ်ရှားရှားပဲမိတ်ဆွေကျုပ်ရဲ့အတွေ့အကြုံနဲ့ဆိုရင်ဗရုံးသုံးကောင်မှုနဲ့ကျိုးစင်တက်သွားရှာတဲ့ဘုံနန်းဝီရဲ့အေးကန်သားအမှုနဲ့မသေးမချင်းတက်စီအမိန့်ကြသွားတဲ့ဆရာတိန်ခဆိုတဲ့တရားခံနှစ်ဦးရဲ့ဒါပဲတွေ့ဘူးသေးတယ်လို့အလွန်ပြက်သားသောလေယူလေသိမ်းမျိုးနဲ့ပြောလိုက်ရာထိုသူရဲ့မျက်နှာဟာမီးအောင်ရင်ခံရတော့ခရမ်းညင်ကြီးကဲ့သို့ရှုံ့တော့သွားပါလေကျွန်တော်လည်းကိုနေမောင်သားလေးရင်ဧကမ်းမှာကြံရိတ်ခဲ့တော့လေ IP ကိုအောင်မြင့်ကိုစိန်နဲ့လှဲကူကမှတိုက်ပန်ကြီးဦးသန်းပါဝင်ကျန်လူအားလုံးဟာဥပဒူရဲ့အလောင်းရှိရာအိတ်ခန်းတွေကိုတွားရောက်၍ကြည့်ရှုပြီးတဲလွန်စရလိုရာညာရှာဖွေနေကြပြီဖြစ်ပါလေကဲဦးအောင်သိအေးစစ်စစ်ထိုင်ပြီးစည်းရန်တောက်နေပြီဦးမြတ်ကျုပ်ကတော့ဟော့ဟူစာဖတ်ခန်းနဲ့ခဏဝင်လိုက်ဦးမယ်ကိုနေမောင်ဟာဧကန်းရဲ့ကလေးရရှိသောအခန်းကိုညွှန်ပြလိုက်ပြီးကျွန်တော်အားပြောပြီးနေရင်ထိုအခန်းထဲဝင်ရောက်သွားပါလေကျွန်တော်ဟာကိုနေမောင်ပြောတဲ့အတိုင်းစည်းရန်တောက်၍ထိုင်မနေပဲ၎င်းရဲ့နောက်မှာပင်လိုက်ပါ၍သွားမိပါလေ
Chua khan haa uba duye sapa khan Do mho alo khan lo suya bhe mi Egan ba bhe liye Chua khan a atayna dwe miya nai maare Chua khan maa Chau sa ba maa alo lo do duye thong zan day Aywe saa miyo miyo shi do Chau sa miya bedo miya Chau sa miya gavu Mien dobi kuyu thare Mien za miya Shihong sinu ro miya Sao sara miya ne Shobwa liye shi baare Kone mo ga Chua khan ne wo chau dora ne dhe miya ne te Chau sa miya gu lakon Mien za miya gu lakon ဒီကြွားဖတ်ရှုလေ့လာနေပါတယ်။တခါတရံ၌စာအုပ်စင်မှာစာအုပ်များကိုလည်းတွားရောက်လှန်တော့တဲ့အခါလှန်တော့ပြီး၎င်းရဲ့မှတ်စုစာအုပ်ကိုဖွင့်၍ရေးမှတ်တဲ့အခါရေးမှတ်နေသည်မှာစုံတော်တူလူတတ်မှုအတွက်တဲတော်ကရှာဖွေနေရတဲ့မတူပဲရှေးဟောင်းကြောက်စာဘက်ဆံရပညာရှင်တူကြောက်စာနဲ့ပတ်သက်တဲ့ကျန်းစာတော်ဦးရေးသားရန်သူတွေကလည်းပြုလုပ်နေတာနဲ့ပို၍တူးနေပါတယ်။ကိုနေမော်တယောက်စာအုပ်စင်ကစာအုပ်များ
Mr. Shadewa Gurai, Yoshi Larago Driavari. Mr. Shadewa Ha, Sonomia Suvia Shido, Uba Duye, Alonsia Kango, Toyolia, Alomia Nijado, Sonomiago, Abiza Bioja Binhi. Toward Henai, Genone Gunemongo, Dreaming Yamashidia. Sabali Nemone, I be on the up, the Malayalu, English Badane, Minialia, Tulumiaga, Genodo Shiago, Mr. Shadewa Ha, Shelong Ledigedu, Su Oye, Wayan Labujavari. I say, Sabali Nemo. She hung to see this, look, Yanivida. Lude Zigo Madwabe, Chow Sade, my dear Kango Share, Sonoguro. Chow, Didakabe, Mimuli. All right. Loda, Lubalu, Yosu Dole. Gonemaha, Mini Wala, who don't manebe, Anna Bana, the Pomiabe, Nosa Pomiabe. Palasa, Chow Saguda, Say, Pesu Nibia. Mr. Shadewaha, Uyoba Daidamia, a chair I dware a carnet, do me a tone and die. Bacon do you, Lego Cabiavari. Gonemaha, Chowsa, so on Pabideka. Baby, Mr. Shadewa. Pau Dudali, dear Kangula Sabli Nemo. Mahobabu, Kamiaru, Lumio, a she dying Bamoka, Dada, Biodwari, the mine, Chelade, Lueni de Surago, D. Chowsa, Emma, Dudago, Pioraba. Gonemo is a gajo, Mr. Shadewa Dalim Hobe, Genodo, Alone, Dime, Ujonion Piedwabari. Ludamune, better day, then on our jungle, Madi Junior, Bibi. She dined out diet, the Mansaya, Rico, Marianne, she is red chego, a lean at top, Yosu like Cheha. Go name on it, do me other gun, but do so, say the Morago, Pobia Jim Mapes body. Toda Biogate, Chosam Yaha, Manu Hardy, a doo way, so red Zagago. Hardy, now do the gate, Choya, those at Chop, Manu Ha Piachos at the Chatinet, Ninja Tona me who, go name on that, 2 years ago, Tama you, that day to like your money. Era te, ye jidaga. Ho canega, Yobia Simbia Pinide, Ubadu, Tadwari, dear Kangu, a me pammy will be sabbling them all. Mr. Shadewaga, Mordulu, a dilulu, Bioridis, Gabin Chibari. Do you are in, to the Gaha, Biodin, or the Gapi, who lay, Genoline, you sammy body. How dear, Lolos, Emoro, Edigasaga, Yijiwari. Jodo, Lumu, Tamune, Badayeno, Aku, Jo Bioris Gaga, Bobi, Yijidu, Tenelu, Suga, Sabbling them all, secretly go to it, Taubini. Mr. Shadewa are Chile. Uba do ye, Raushiago, any yaya shalwari. Mr. Shadewa ha, Konema noma, Dabare like Badwalia. Genodo, Alonine, Mr. Shadewa, noma, Tachamagua like baggage at him. Yes, in Kaga, they are cargo, they are swabby Gazaja, though. She's on your Gazani ghetto, the deed any shalwani yavari. A canego, Jordanet. Yana, Tabama, Tana Manhado, Uba do ye, Yanago, Driavari. Genoha, play as it upsede, Aliozoa, Ludi along the Romanago, Yinga Bubari. E Loga night, Ludi along, Yumu, Dumiadu net. Then Yanguma, Sanalamia Binie, Say on Yima, Tawan Jani, not Dada Miani. Genodo, play Yashimiabi, Pele Melu, Sujamari. Toya Genoha, Ludi Lomiago, Chisuya night, Yonsha Jen Taylor, Sado, Mumu, Mapidore, Dion, Achinale, Sidole. Uba do ye along with Dumi like the Chinema. Lonzoa, Saint Lon, don't know me, young, one can ya be me. Geno to do, don't know me, dole, Geno ya makes with ye, go name mama. Never me out, quagwali, chidua, do ya de la. Along with a nigger, jisu, nibuma, pay you in Nanomalalu, till ya she body. Along a go name on her, jammy mona, she be, Geno do, aloha, Mimido, Trishi Tari, then on Zamia, Jimma Tado, Masu Sauni, Ponde Miago, Pulia, Kajaja Wanga, Madayan Yavari. Uba do attack Kayade, John. But who is not the other? Look,
ကိုနေမောင်ကမေးလိုက်ရာကျွန်တော်တို့နောက်မှာရဲ့ရဲရှိတော့ကျွန်တော်တို့ဝင်လာစဉ်ကစီးကျူခဲ့တဲ့မန္တလေးချိတ်ပိုးလုံကြီးနဲ့ကိုလူရောကြီးကတွက်လက်လာစွာပဲကျွန်တော်အရင်ဆုံးသိရပါတယ်မိတ်ဆွေနာမည်ကကိုဖေသိမ့်ပါဟုတ်ပါပြီကိုဖေသိမ့်တွေ့ဝင်တွေ့နီးလေးသိပြရစေဦးဒီလိုပါခင်ဗျကိုဘသူကညနေနေဝင်လာတဲ့ရှေ့ကတကားကိုမတင်ပြီးဝင်းတကားကိုပိတ်ထားခြင်းရှိမရှိစစ်ဆေးလေရှိပါတယ်ပြီးတော့ခြံဝင်းထဲကိုတပတ်လည်ပြီးကြည့်ရပါတယ်ခြံဝင်းနေပြီးတော့အိမ်ထဲကတကားတွေကိုစစ်ဆေးလေရှိပြန်ပါတယ်အဲ့လိုစစ်ဆေးပြီးလို့အခန်းထဲဝင်ပြီးအိမ်မလုံလုပ်တဲ့အခါမှာတရတ်တန်တစ်ချက်သူ့အခန်းထဲကကြားတာနဲ့ကျွန်တော်သူ့အခန်းထဲပြေးဝင်ပြီးသွားတဲ့အခါကိုဘသူကဟော်ဒီလိုဒဏ်ရာကြီးနဲ့ပွဲချင်းပြီးတင်နေတာကိုတွေ့ရတာပါပဲဟုတ်ပါပြီကိုဖေသိန်းအဲ့ဒီအခါကျတော့ခမရဘာဆက်လို့လဲကျွန်တော်မှိုင်းကိုထွန်းပါတယ်နေဦးနေဦးဥဖေခင်ကလက်ဝါးကာ၍တားလိုက်သဖြင့်ကိုဖေသိန်းဟာပြောတတ်စာစကားကိုရက်လိုက်ပါလေဒုခဥဖေခင်ကပင်ဆက်လက်ပြီးဟော်ဒီဝါစုဖျောင်းနေကြီးထွန်းပြီးထားလိုက်မဟုတ်လားကိုဖေသိန်းတို့မေးလိုက်ရကိုဖေသိန်းကဟုတ်ပါတယ်ကိုဘသူတကားတွေလုံမလုံလိုက်ပြီးစစ်ခရဲကဒီဖျောင်းနေကြီးကင်ပြီးစစ်ခဲ့တာပါဒီခန်းနေရောက်တဲ့အခါမှာတော့အခုတွေ့ရတဲ့နေရာမှာထွန်းလျက်သားစိုက်ထားပါလေဒီလိုဆိုရင်ဘာဖြစ်လို့ခမားကမှန်ရင်ထွန်းဖို့လိုသလဲဥဖေခင်ရဲ့မိကုံးဟာအကွက်စိလာတဲ့မိကုံးဖြစ်တဲ့ဖြစ်ကိုဖေသိန်းအနေငယ်တွန့်ဆုံဆုံဖြစ်သွားပါလေထို့နောက်မှာအင်းဒီအေးဆက်လိုက်ပြီးဒီအင်းကြီးကနေဝင်သွားတာနဲ့အလွန်ပဲမှောင်မိုက်ပါလေဖျောင်းနိုင်မိတော့နဲ့မလုံလောက်လို့မှန်ရင်ကိုထွန်းရပါလေလို့တီတီငင်ငင်ပင်ပြန်ပြောလိုက်ပါလေပြီးတော့ဘာဆက်လို့တလေးလဲကိုဖေသိန်းယခုမေးလိုက်သူမှာစုံတော့ကိုအောင်မြင့်ဖြစ်ပါလေဥပဒူအခုလိုတင်းနေတာကိုတွေ့ရပါလေသူ့ရဲ့အလောင်းပေါ်မှာဟော်ဒီတနေကြီးကိုလည်းတွေ့ရပါလေကိုအောင်မြင့်ဟာထိုးသနယ်ကြီးအားကောက်၍တေချာစွာကြည်ပြီးတဲ့နောက်ကျွန်တော်တို့ဘက်ကိုပေးလိုက်ပါတယ်ကျွန်တော်လည်းထိုးသနယ်ကြီးကိုတေချာစွာဂရုပြုလေ့လာမိပါတယ်တနတ်ဟာနှလုံးပြင်းတဲ့အဖြစ်တော်လဲပြောင်းကိုငုတ်တိုလေးကြံတဲ့အထိဖြတ်၍ထားပါတယ်ထိုးသို့ဖြတ်၍ထားခြင်းမှာဟွက်၍ယူဆောင်နိုင်ရန်အတွက်ဖြစ်ပါတယ်ထိုးသနယ်မျိုး၌မောင်းခလုံတစ်ခုရှိတော်လဲမောင်းခလုံနှစ်ခုစလုံးအားကျင်းနှဲမျိုးနဲ့အသေးပူး၍ချီနှောင်ထားပါတယ်အထိပယ်ကတော့မောင်းတစ်ခုအားတက်တက်စီဆွဲ၍မနေဘဲတစ်ချက်ထဲနဲ့မောင်းတစ်ခုပြုတ်စီရန်စီမံထားခြင်းပဲဖြစ်ပါလေ။တနတ်ပြောင်းအရင်နာ၌ CAC ဟူသောအသားစီတစ်ခုပါရှိပါလေ။ထိုမှလွဲပြီးကျွန်ုပ်ဟာထိုတနတ်၌အခြားသဲလုံစောက်ကိုရှာဖွေမရသဖြင့်စုံတော်တူရဲ့လက်ကိုပေးလိုက်ပြန်ပါလေ။ထိုစုံတော်ဟာလည်းကျွန်ုပ်ကဲ့သို့ပင်အနှဲငယ်ကြည့်၍လက်ဆင့်ကမ်းလိုက်ပြန်ပါလေ။နောက်ဆုံးမှစုံတော်ကိုစိန်ကရဲ့လက်ထဲကိုတနတ်ရောက်ရှိသွားတဲ့အခါ၎င်းကဒီလိုပြောင်းဖြတ်ထားတော့လက်ဆွဲတစ်တာတွေကိုအင်းကြီးအောက်ထဲအဲ့လိုနေရာတွေမှာခွက်ပြီးယူလို့ရအောင်လုပ်ထားတာပဲ။ဒါကြောင့်ဒီတက်ကလူသက်သမားရဲ့လက်နက်လို့ဆိုရမှာပဲလို့ပြောလျင်မဟုတ်သေးဘူး။ဒီတက်ကဥပါလူရဲ့တက်နက်လေးဖြစ်နေတာပဲလို့ဥဖေခင်ကငင်းချက်ထုတ်ပါတယ်။ကိုဖေသိန်းဒီတက်ကဥပါလူရဲ့တက်နက်လေးဖြစ်နေတာပဲလို့ထပ်ပြောလိုက်ပါတယ်။ဒါနဲ့ကိုဖေသိန်းဒီတနက်ဟာဥပါဒူအိမ်မှာရှိတဲ့တနက်လားလို့ကိုစိန်နာကဝင်မေးလိုက်ပါတယ်မမြင်မိပါဘူးမမြင်မိဘူးဆိုတာကမဟုတ်ဘူးလို့ညင်တာတော့မဟုတ်ဘူးနော်ကျွန်တော်ညင်ညင်တယ်လို့ပါပဲကိုဘဒူပစ္စည်းဆိုရင်တချိန်တစ်ခါတော့မြင်ဘူးရမှာအမှန်ပဲဒါလို့ဆိုရင်ဥပါဒူကအသက်ခံရတာပေါ့ကိုကိုကိုတတ်သေးတာမဟုတ်ဘူးလို့အပိုင်ဆုံးတွတ်ထားနေတာပေါ့အသက်ခံရတာပါဗျာအသက်ခံရတာတော့တီးကြပါလေဟောဒီမှာကြည့်ပါလို့ဆိုကကိုဖေသိန်းဟာလိုက်ကာကိုဖယ်လိုက်ရာဗရင်းပေါတစ်ခုကိုတွေ့ရပါတယ်ဗရင်းပေါဘောပေါ်မှာလဲသွေးဆုံသောဖနက်ရာကြီးတစ်ခုကိုတွေ့ရပါတယ်လူသက်သမားကဟောဒီဗရင်းပေါကခုံထွက်ပြီးပြေးသွားတာပါလို့ကိုဖေသိန်းကထပ်၍ပြောပါတယ်အုတ်တိုင်းကြီးကိုကြော်တက်ပြီးချောင်းလေးဖြတ်ပြေးတယ်လို့ခင်ဗျားဆိုလိုချင်တာလားဟုတ်ပါတယ်စုံတော့ကိုစိန်နာဟာတနက်ကြီးကိုကင်လေးဒီတနက်ကဘယ်နိုင်ငံလို့တည်းတနက်မှန်းလည်းမသိဘူးပြောင်းမှာတော့ CAC တို့ရေးထားတာတွေ့ရတယ်လို့ပြောလျင်ကျွန်တော်တို့လည်းအဖြေမပေးနိုင်ပဲရှိပါတယ်ထိုအခါကိုနေမောင်ဟာ secret ကိုကျမ်းမြင်မှာချပြီးခြေထောက်နဲ့နင်းချင်ရင် CAC လို့ရိုက်ထားတဲ့စလုံးမှာပန်းစလုံးအကြီးနဲ့မဟုတ်လားကိုစင်နာအင်းဟုတ်တယ်ဒီလိုဆိုရင် American Coat လက်နက်ငယ်ကုမ္ပဏီကလုပ်တဲ့တနက်ပဲစုံတော့အားလုံးသာမကကိုဖေသိန်းဒီပဲကိုနေမောင်အားအံ့ဩသောမျက်နှာများနဲ့ကြည့်လိုက်ကြပါလေကြည့်ုံမြမကပဲကဘာပေါ်မှာရှိတဲ့လက်နက်ကုမ္ပဏီတွေရဲ့အမှတ်တရစီတွေအားလုံးကိုအလွတ်ရနေတဲ့ဆရာကြီးပါပဲလားဟုချီးမောလိုက်ပါလေပြီးရင်ကိုအောင်မြင့်ကကိုဖေသိန်းအားမေးခွန်းထုတ်ပြန်ပါလေကိုဖေသိန်းအဲ့လိုမိုင်းကိုထွန်းပြီးတော့ဘာများဆက်ပြီးလုပ်သေးလဲ
Now we meet with Jonema, any day, Josein Sure, Timinjago, Hori Colon, you should be Kobare. Ayo Korekama, Josein Namahu, Colon and Janu, Mione, Ganine, Kanema, any day, Donye Sure, Ama Dodo may look at Dojiba, Tala Yamare. Erichima, Goba do ye Zani, Mammy Mihale, Emogani, Senavare. Time eh? Goba do a coolo, Jobia Zendia should be thin in Edward. Mammy Mingo, Madrizin, you know.Man yang uba, mami mami macam dia, apabila aku biar mik kau tahu, jangan aku mimpi kebari. Kau mahu aku pilih, era besi nasi pilih. Ni aku nak ikut apa kau? Kau mami ha, mesti ada kami si jodoh pilih. Hingga ni tak biar macam mau tulai kebari. Kau ni mahu ha, mesti jauh singu kau di bini, uba duit mesti makan ni le, pelajar wang lagi biar le. Jauh sing, hari mah mesti ada mesti ujian, pelajar lagi kata le, era kata le belajar pilih.那也是吧，比对住哪里暴露，只能过来隔壁摊了吧，是啊。哎，好比，没提看那个拉拉个，看我们家路拉拉拉，好吧的是啊。好的，没事啊，那天嘛，那时候都关注的，哎，那时候没得理他们的，他们吧的是啊，只能是啊，那时候宝贝。过别人来接我，你那时候个肯定没手机，过把多月那时候好些了。过年忙啊，过别人也没拿过地下垃圾，没来的片。各位等一下，你给我读个卡，那是个滴滴小姐 GB， 好慢鸟，赶紧别玩的。抽卡过来嘛哈，郭教授买个来来比。郭教授，没事呀，你屋里些那是个队伍嘛不？好吧，那些啊，今朝来一两个身上的了吧？是啊，五百多个，啊，可对的，那是奥马，那是都归屋里些吧的。明天个，娘子他们三路阿东，对面吧的嘞。过来嘛哈。哎呀，今天说不用比 ，cigarette 那个迷你比你，郭培德我叔叔爷爷进来比。郭培德，刘大他妈哈，郭爸这个大比着，那时候那管我吃，那管我着有，好的，那我那那时候着，对头，郭爸这个那么偏比我比他，比着好的不能把个空枪比，偶尔还我交代，他看抢我屁股比，六秒多来着，可没有啥的了。这老少爷抢我骗姑爷的砖，刘大他妈个一手握紧的鼻烟嘛呗，第八个鼻烟李亮跟现代机院里呗，第八个鼻烟呢阳光八个小段没，一手握紧的小段里的都两个潘某个嘴巴里面听的，过年嘛个偷偷表来呢，多讲个你跟干嘛啥的你个，这弄来私下表的路呗，刘大他妈个抢我骗姑比鼻烟路身上没个那个，第八呢后边个男的嘛是跟个的个。耶稣卧山的路要注意，判他别不，路上的呢，艰难的，讲价他话的都表白的。今朝路哈，过年忙，偷偷表叔你那个，谁问啥子啊？哪头人？你人？原来一个叫来速度要些那边，我陪看啊。是啊，都叫我们没要看，全部他妈摩托车给他一堆的是啊。俺那叫哪叫哪地方的，都比就那个的路表白的。原来一个叫来也是俺送那那边的，收了过命啊。哎，你塞给个，路在他妈也塞给匹马尾路，没吃吃逼，塞给个李大爷着，看那个呢，穿越多年，手拿过身那把，来把多把的。过年忙哈，右边身边匹的五百多元，然后啊，少奶欧阳谁看那片？过桥身哈，人家少你的身呢，乱殴他来把的。拖到殴他逼的看，恩师满人啊，靠开来呀，满人要拿的片。过年忙啊，满人，明天要个匹匹包里的谁老表表的毛？这么一看你他妈不理谁把的？哎，路不离谁呢？都五百多啊！都看那个呢，这个还少没背了的，但我加吧的。这么不离谁比？哎，买路的看嘛，郭教授啊，慢点，查查，西亚扒皮的么的无数了呢，这么来查哪给他吧？他有没五百多也看那个了，没应该吧不？好的，郭培德啊，慢慢慢我，哎，我来考到我表了呢，这么个慢慢慢我，哎，我来考到阿吧的。好比慢点。看没有？看那个出来了，狗屁的呢，没没那个，别那么对呀嘞！好好把那个带来，立刻那么对呀吧嘞！高米，买你不理谁的着，把我们也是把的嘞。那么大大把个娃都二哈都他妈耽误大大，狗半半米谁的你也是把的。第一不理谁你个，这种的苦，急急忙忙瞄人家呢，老老干你来，谁的你呗？好吧嘞，这么个人家强强大大把呗。啊，苦了，西瓜别多比，看谁骗你呀了吧？哎，你骗西瓜的，西瓜也得骗米呀的，说路，哎，你不提个生米吧的？搞嘛的嘛呢？就来哎六六六骗米，生米多的，流动了队伍吧的？哎啦，巧妙个，多几几出来，没有的米耶，
ये जो का को आऊँ वे मनु नु सुरे ले में आये नौटियों का रो भगुआ सदरी दिया पे मैं नहीं है मैं ना हा कोने माये जगाया अच्छू में शुंबिया दो बारी के मैं नहीं दोने माबी कमिया नारो ने ली रहते हैं ना असे बोशिं जमा नाली रा गरो हरी दुगारो नांटी ने माबी लो सुगा मैं नहीं हा खाओ न्यू ट्र दो बारी को मैं ने को से ना रोले मोरोसा के आ चेलों नो बीवी यजीने दो मिस्टर शेडोवा ट्रेशी दो मोरोसाइगे हा लूटा मुझे लूटा तो मार साइगे पिचाओ अयाओ हा नियाओ पिचाओ नमः मार लिया शिष्य ली पिचाओ ठोजाओ मोरोसाइगे पाइशनु सोजाने डाने दबियाने थे तेरे कहा हा बीवी मनु नयांगो सलाम म्योम्यो बीवी ब्योसु सीएन कन्या वाले मिस्टर शेडोवा हा द उबारू ये अनाव टपहां बियां हुए भी अनाव ये लमांगो ऐनी में आलन ये चिला या चलो तो आलो आगने हिंगने पिता बारे सेमेंट ठोठा राला मिस्टर शेडेवा का मिला बारे महोबू तंबुने कठारे नगायो भेलू कोने माँगा ब्योसु बारे कोने माँहा अनाव आ नेंगे डोंगे शुला या अनाव ये बीमा हरे लेसा कब्� भूमि होटल फेयरस्ट्री नालू यानी था वाले ठोसलों आ कैसलों ने ये था राहु टुईया वाले चनो डोले ठो कब्याकली को युए जीजाया को अम्मिंगा मु कब्याकली को जीबी ना हो भी पंसु रंगा भूमि होटल को तो अभी सुनाए देखें देलों ना को जामा भी जो तो अम्मे लो सुगा मिस्टर शेडेवा स्लैम्बी मम्मी हा खाने को यावी लावारी अदान्यों न्यू म्यालों में पहन लावी कोलोंग को बाग चौसन दाल लोंजों ज़मीन कांडो में मार पी बारी ज़मीन को पाया चाटाया जमीन लाई दियो डाइनी बारी अदान्यों तो में मार म्याल लावी सुनिए अदाप्यों तो में मछोली म्याल लावी मम्मी जाओ चलो हा लुयो बाग अयुए लोगा � उबा दुए लमामा बलूर रसे म्योशी दरे अवाइने मा नगायु बारे रसे बाशे ऐरी रसे इचांगो उबा दुआ कम्यागु प्योप्या बुला मा प्योप्या बुआ बु जमा मेरा रो अमी में खंगे बाबु उबा दुने इनो जरा बलाउ जावी रे सेनेशी बाबी मम्मी मिये ने इनो मजागेंगा उबा दुए नाउजांग याजुएंगो दिए ला ऐरा रो मति बाबु शे तकारोंगारो कुबाडुगा चीजे प्याबी गयांगरने एमाओ चौंटेक जुरे नमेरी कोबी सेवारे तू नेगाऊ लारे खामा ऐरी एमाओ चौंटेक दूसरा बजुरे लेलो मिरो तू का टोरोबे म्याना प्यादवा वारे कामावी मम्मी मम्मी कमिया तोने मावी उबाडुगो तडे दुदा तिया कहो मच्छियागे में चुप्पन भी बामे कोने माया चनो तो आलो ठेलाई हुई तो आजा वाली, चनो सोली है ज्यादा ही मियाबे ठा तो वाली, ठोटा खाओ दन हा, मम्मी में हा खाने का मचो कामी खाओ तो वाले दन पी बाली, मई मामिया टाव खाओ डागु, चनो उन्हीं ने मचाबु तो पी, अं ओमी बाली, रफ़ांसो में न मिलो स्वेंशी लारे मई मागा, टावलो तू बस रफ़ांसा सोती माँ ज़मीन लोन वाले शिरो मिन्दमिगले पोमियन पे बारे ये राजी बोगाने तू ज़मीन को छाता लाये ज़मीन पे हा मिजी माँ पोमिले लो सुबारे प्योजा समाओ हो मई माँ का कटाव लो भालू प्योजा डाले सेसोलो बालो कुपे देंगा पीसोले बारे सेसोये ढीलो में कटाव लो प्योहा डाला हो बारे ओहो चौगा म्यां मैं ए मैं ए लोग खोरा बैठी थे अकुलो कटाऊ बोले सुरा मती देवू ऐडी कटाऊ सुरा भाड़ी बेले ऐरा नागु भाम दले टने ती में नागु दिशी नागु लामसने तीरों में सुरे ठीक बेरी पावारे लो उपे के गाले टाकाऊ दांगो म्यो म्यो विजो पुए मारे चनो हा यीजना दले आउन हा वारे ओ ओ टाऊ टकुरे ठीक � बीड़ा बिबो बेलवेबा मने लो मिस्टर शेडेवा का नीडवा वालो रे कोने माँ हाँ अलाउन्बी का ठाबी बने माँ भामा का तू इस नो चिया जी उलगा
ปริมบอกว่าหนีบีออดไรซิโกละก็หลายอยู่จิละยาออดไรเอเลบอกว่าหนีบีออดไรเอเลบอกมาเลยก็อยู่แต่ถ้าจังพบยาตัวตัวส่วนเนี่ยเชียร์ยิ่งคู่กูตัวยาเปียมาเลยแต่เอาเมียทุกเชียร์นักคู่อ่ะเสียสิ้นสานหนีบีแล้วกูเนี่ยมองยังเมียนะฮะแต่พี่บีจีเลวิบ่าวยี่เปียงยังกันละบารีทุนอ่ะอู่อันนี้ตัววิบิโอลูกวันนั้นอายะเปียงไรบารีจันทร์เราอารมณ์ฮะ คนนี้มองจีชูนี่เลยคนนี้มองกูพี่วิทย์ตัวจะบีดีจีชูจะโดนเลยมีดีอย่างกูมาไม่ดูยาดพี่พารุยาเลยเปียคนนี้มองหัวจีนเช่นนี้มาพารีเดนยาดเลยเราไม่ดีบูมีบอดคุ้มด้วยบูละเลสิลอร่าว่าขมยาลูทำไมจะจ้องเสงะเว้ยพี่บีบาร์เลยเอ้าเด้แม่เลสิลอร่าว่าโอเคตรงนู้นพูดกันเราโอเคได้ไหมล่ะอะคู่พูดกันเราไหมโอเคนั่นเราไม่ใช่ว่าล่ะแต่เราเปลี่ยวตัวเลยเอรีโอเคกูด้วย ลูดาเดียกันกูตุยบีไปคนนี้มองฮะพวกเราโอเคนั่งกูเปลี่ยนวิธีนี้ลูดาเดียกันกูตุยบีสุดเลยสก้าอ่ะจะนั่งด่าเลี้ยมเขาไปแค่ไหนมาสิดูได้น้ำเลยนายเอาสิจ้าวารีย้ำมาจามีเช่นไรสนองมินิมิสเตอร์เชเดวัลเลยคนนี้มองฮะอ่ะมูมีอารมณ์ปอบอ่อนสาวยาบีบูใจดำบีเดนอ่ะเอ็นสิงกูเปลี่ยนวารีจะนั่งดูเลยทูเสียจ้าวารีใจโอจีเดกันนี่ทุลักเกจ้าวารีคนนี้มองฮะอดไรนี่กันนี่ทุลักเกจินแต่ไหนกูยอมเลย ชาวเน็ตดูเราสรุปยังไงเจ้าใครลงกูพิจารณาอีกดาวูจันทร์ตรีบิวไลมีดอเลยมีดีด้วยทุกทุกปีเราดาวูมูลงว่ามันสั่นในเงี้ยจะไม่ใช่เกจิจันทร์เราหาเตียงอยู่อะไรก็พี่ลากาบีดีแล้วนายพิจารณาเกจาวารีเจ้าก็รู้กูพี่ติงสุดเลยดูมันติงอาวูดีลูเน่ตีสองดูอุบะดูยังไม่มาไม่มีเนี่ยก็ไม่ใช่ไม่ใช่ไหมอุบะดูตีราหาGo ไปเดินเล็กๆไปเลยจุดเราอยู่ซ่าเรื่อยๆตัวเองที่มันจะกูเปลี่ยวไปเลยจันทร์วันนี้เนี่ยอุปยิ่งอยู่ซ่าเรื่อยๆอยู่ซ่าไปเลยจันทร์วันนี้มาเข้าไปชาวโซนอเมริกาเลยทุกได้ไม่อยู่ซ่าจังเท่ากันเปลี่ยวสุดจ้าไปเลยคนนี้มองว่ามูเท่ากันยังไม่เปลี่ยวยังไม่เปลี่ยวไปสิ่งแรกกูจะเรียนจะเลยบีจะเลยต่อละไปเลยอยู่อาทิตย์กูยาวเลยไม่จีเวนี่เอาหน่อยยืนเรียนดูไม่ดูมีอะไรกูเปลี่ยนมาเลยจันทร์วันนี้ฮะทุกเดือนมีอะไรกู
ကျွန်တော်ရဲ့မိတ်ဆွေကြီးစားပလင်းနှင်းမောင်တို့ဟာအင်းစိန်စုံတော့ဌာနတွင်းရှိကျွန်တော်တို့လည်းဘုမတိဘာမတိခါကြကတနက်များထုတ်ပြီးကိုနေမောင်နောက်ကနေပြေးလိုက်ကြပါတယ်အလာတော့ကရွာထိပ်မှာတွေ့ရတဲ့ရေလွင်းတူနေသောမကြီးပင်ကြီးကိုရောက်တဲ့အခါစောစောကတွေ့ရတဲ့ကတော်ဝဲများကိုလည်းကောင်းထိုးသူများကိုလည်းကောင်းလုံးဝမတွေ့ရတော့ပဲ၎င်းတို့ကျဲပြန့်ထားတဲ့ဆံမန်းပေါပေါများသာလျှင်မကြီးပင်ခြေရင်း
Dalian Gasan GB, a campy body, and you go da, then I remember Pido body. General Rule, no gunny, Pija body. Pillowless Sonoji Sowling Nemo. A we want a baby, go be the insu, see you, Pioli body. Did you, Ubadu, that kind of like a little sua? Conemo ha, Ubadu, that kind of cansy go, cut out to give it that body. General Rule, Conemo ne do, two cannibal, Piani, Yala Jabody. General Daniel Hope. To a year, a Namia Pijado, Taminia, Dorsey, Donye, Uba do yes, and he mammy minute. Go be they know the day, a canego, Yoshi Lajavari. Gonemaha, Uba do ye, Alama, Utare, Sound you, the Pam Bianu, Puna Bini, Alonia, Pamay, the Yadua Chile B. Demago Pede, Uba do a decade at your own, Gengago, but I'm not what I name. Hobody. Arab do what I name. Taminia Josing would thank anybody. Call me. Manega, coffee began you, can be coming out, dee, long, she, and yago, pala, no, dale. Ho, homa, coffee jarania, ma, piercing, only them la. Ama, ludi, doye, ain't I, Timmy's arrejima, Timmy, coffee, dodejima, coffee, alonama, labi, charre, legion, she, demala. Go be thinga, tingle, sign by Jim, she be, she's so late, pit. Go name on the watchers or don't I be. Dear Kango, me, babi, look, you're like ya, yazwo, waking up. Go pay the yard, let it can be like body. Go name on up, ube can, let it die be. Dear her, go pay them who are, ulu, your like body. Dabin, Padulelu, ube can your general river, the pianet him, me like your body. Chowsa won't hold Ubadu, dear can me. Dear Loma, Chowsa won't hold Ubadu, Mahobula. General Arlo, why you, me like him, your body? Mahobu,
ဒီတော့ကဥပဒုရဲ့အလောင်းမဟုတ်နိုင်ဘူးဥပဒုရဲ့မိစေမှာသွေးစုနာလေးပေါက်နေလို့ထမင်းချက်ကိုကျော်စိန်ကိုယ်တိုင်အနာကိုညှစ်ပေးပြီးဖျောင်းချက်ကပ်ပေးရတယ်လို့ဆိုရမလားဒီတော့ဥပဒုအလောင်းဆိုရင်ဟောဒီဖျောင်းချက်လေးအောက်မှာသွေးစုနာလေးရှိရမယ်မလားဓမ္မကြီးဘာသွေးစုနာမှမရှိဘူးလို့ဆိုတာကိုနေမဟာအလောင်းရဲ့မိစေကဖျောင်းချက်ဝိုင်းလေးကိုခွာ၍ပြလိုက်တဲ့ဖြင့်ကျွန်တော်တို့လေအလောင
ဒီတော့ဒီအလောင်းကဥပါတူရဲ့အလောင်းမဟုတ်ဘူးဆိုတာခင်ဗျားတို့လက်ခံကြပြီမလားလက်ခံပါပြီဒါဖြင့်ဥပါတူကဗမာလေးကိုနေမအောင်ကျွန်တော်တို့အားလုံးမေးမြန်းလိုက်ခြင်းဖြစ်ပါတယ်ဥပါတူကတခြားမှာမဟုတ်ပါဘူးဟောရီနိုင်ငံအနောက်ကအန်ဝါထဲမှာရှိတယ်ထွက်ခဲ့ပါဥပါတူခင်ဗျားဘလို့ပဲပုံမလုံးပါဘူးခဏလေးထွက်ခဲ့စမ်းပါကိုနေမအောင်ဟာနိုင်ငံဘက်ကိုကြည့်ပြီးခေါ်လိုက်ပါတယ်တခါလုံးဟာအကြတမ်းမင်းကြားရလို့မတဲ့တိတ်ဆိတ်၍နေပါလေအားလုံးရဲ့မျက်လုံးများစီလဲနိုင်ရန်စီတို့သားလျင်စိုက်၍ကြည့်နေကြပါလေထိုအချိန်မှာနိုင်ရန်ထက်စီကတကြွကြွမြင်ရဲ့နိုင်ရန်ရဲ့ဘေးတော်ကနေတကားတစ်ချက်ပွင့်လာပြီးလူတယောက်လက်မြောက်ထွက်လာတာကိုအံ့ဩဝေရာတွေ့မြင်ရပါလေအဲ့ဒါကြောက်စာဝန်ဟောင်းဥပဒူပါပဲလို့ကိုတင်းမောင်ကပြောလိုက်လျင်ထိုသူဟာလွန်စွာအေးချမ်း၍တည်ငြိမ်သောအတန်နဲ့ဟုတ်ပါတယ်ဗျာကျုပ်ကဥပါတူပါပဲစာပလင်းနှင်းမောင်ရဲ့ဆွဲရီကိုတော့ငကိုလေးကကြားဘူးပါလေအခုတော့ကိုယ်တိုင်ကြုံလိုက်ရပါပြီလို့ပြောလိုက်ပါလေဟောဒီမှာတည်နေတဲ့သူကငကနဲ့အသိဝင်အေးမောင်ဆိုတာမလားလို့ကိုနှင်းမောင်ကမေးလိုက်ရအစ်စ်ပေါ့ဗျာကိုနှင်းမောင်ခမည်းကိုတော့ချီးကျူးလို့မဆုံးတော့ပါဘူးဗျာတစိတ်တော့ဒီမှုကိုဘယ်ပုံပဲနည်းဖော်ထုတ်လိုက်တယ်ဆိုတာလေရှင်းပြပေးနိုင်ရင်ရှင်းပြပေးပါလားလို့တရားခံဖြစ်သူကြောက်စာဝန်ဟောင်းဥပါတူကပင်တောင်းဆိုပါလေအမှန်စင်စစ်တရားခံတို့သည်မိမိကိုမြည်တို့မြည်ပုံတဲလွန်စရယူပြီးဖမ်းဆီးလိုက်တယ်ဟုတဲ့စုံတော်တို့ရဲ့ပြုမှုလှူရှားပုံကိုများသောအားဖြင့်နားထောင်လို့စိတ်မရှိရပေ။တို့ရတွင်ကြောက်ဆောင်ဝဟောက်ဥပါဒုကထူးဆန်းသောတရားခံဖြစ်တဲ့အလျောက်ထူးဆန်းသောစိတ်ရှိပေလိမ့်မည်။ကျွန်တော်ဘာဝင်အခြားသောစုံတော်များကလည်းဥပါဒုနဲ့ထပ်တူပင်ကိုနှင်းမောင်အားအမှုတစ်ခုလုံးဖော်ထုတ်လိုက်ပုံကိုမျက်ဝါးထင်ထင်တွေ့မြင်လိုက်ရပါတော့လေ။ဆက်ဆက်၍တွေးခေါ်ပုံဟာသူ့အနေနဲ့ရှင်းပြမှာပင်သိနိုင်မည်ဖြစ်ရာ။ဟုတ်ပါရဲ့ကိုနေမောင်စဉ်းစားတွေးခေါ်ပုံလေးတစ်စိတ်လောက်ရှင်းပြစမ်းပါဗျာလို့ဝိုင်းဝန်းပြောဆိုကြရပါတယ်ကိုနေမောင်ဟာသူ့အလွန်ကြိုက်သောရေခဲတောင်တစ်စိတ် secret lake ကိုထုတ်ယူ၍မြင်းညိလိုက်ပြီးအောက်ပါအတိုင်းပြောပြပါတယ်၎င်းပြောဆိုရှင်းလင်းပုံမှာလဲအတန်ဩဇာပြည့်ဝမှုအကြောင်းအရာခံလုံမှုတစ်ဖက်သားနားဝင်စီရန်ပြောဆိုမှုလို့ကြောင့်စုံတော်တူကအခြားစုံတော်များအားရှင်းလင်းပြောကြနေရတဲ့မတူပဲ professor ကြီးတူလက်ချပေးနေတာကဲ့သို့လေးနဲ့တည်ကြည်လာပါတယ်ဒီအမှုရဲ့အရေးကြီးဆုံးအချက်ကတော့ဏ္ဍန်းပဲဖြစ်ပါလေ။ဏ္ဍန်းဆိုတာပြဿနာတစ်ခုရဲ့အဆိုပဲဖြစ်တယ်။တနည်းပြောရရင်တော့ပုပ်စာပါပဲ။ပုပ်စာတစ်ခုကိုဖြေဆိုတော့မယ်ဆိုရင်မဖြေခင်မှာမိမိဖြေဆိုမဲ့ပုပ်စာဟာမှန်မှန်စစ်ဆေးဖို့လိုပါလေ။ဒါလေးကိုသဘောပေါက်ဖို့အတွက်ယောမရာဇဝင်မှာရှိတဲ့ပုံမြင်လေးတစ်ခုကိုပြောပြရပါလိမ့်မယ်။ယောမဘယံတစ်ပါးဟာတနေ့မှာချိန်ဝင်တစ်ခုနဲ့ငရက်အရှင်ကောင်ကိုကိုင်းပြီးတော့သူ့ရဲ့ပညာရှိမူမတ်တွေကိုမင်းကွန်းထုတ်တယ်လို့ကိုနေမောင်ကအစချီလိုက်ပါလေ။ဘယ်လိုမင်းကွန်းများလဲကိုနေမောင်လို့စုံတော့ကိုစိန်နာကစိတ်အားထက်သန်စွာမေးလိုက်ပါလေ။မင်းကွန်းကတော့ဒီလိုပါ။ငရက်ဟာအရှင်မချိန်ပြီးကြည်တာထက်တည်တဲ့အချိန်မှာချိန်ပြီးကြည်ရင်အလေးချိန်ပိုစီးနေတာကိုတွေ့ရတယ်။ဘာကြောင့်တည်တဲ့အခါမှာပိုပြီးလေးသွားရတယ်ဆိုတာကိုပညာရှိမူမတ်တွေကအကြောင်းကျိုးနဲ့တကွဖြေဆိုရမယ်ဆိုတာပဲဒါလွယ်ပါလေဗျာတေတော့ငရက်ကိုထဲမှာလေလီမရှိတော့တဲ့အတွက်ပို့ပြီးလေးသွားတာပေါ့ကိုစိန်လာကမဆိုင်မတော့ဖြေဆိုလိုက်ပါလေသွေးတွေလှည့်ပတ်မနေတော့ပို့ပြီးလေးသွားတာပေါ့လို့လွန်စွာထိတ်ပြောင်တော့ဥဖေခင်ကပါဖြေဆိုပါလေကိုနေမောင်ဟာတစ်ချက်မြပခွက်ကလေးပေါ်ယုံပြုံးလိုက်ပြီးခမည်းတော်အခုပေးတဲ့အဖြေမျိုးတွေကိုအဲ့ဒီတုန်းကဘယင်ကြီးရှိမှမှရှိတဲ့ပညာရှိအမတ်ကြီးတွေလည်းပြီးခဲ့ဘူးပါလေ။ဒါပေမဲ့အသက်အပြည့်အငယ်ဆုံးဖြစ်တဲ့အမတ်ကလေးတယောက်ကတော့လုံးဝဖြေဆိုခြင်းမပြုဘဲရေငုံနေတဲ့အတွက်ဘယင်ကြီးကအမတ်ကလေးတင်ရောဘလို့ဖြေမလဲလို့မေးလိုက်ပါလေ။အဲ့တော့အမတ်ကလေးကဘာမှပြန်ဖြေလိုက်တဲ့ကိုနေမောင်ရဲ့ကျွန်ုပ်ကဝေး၍မေးလိုက်ပါလေ။အမတ်ကလေးအဖြေကတော့ဒီပု္ပ္ပာဟာငရဲ့ကိုအရှင်မချိန်တာထက်တီးပြီးမှချင်းပိုပြီးလေးတယ်ဆိုတဲ့အဆိုးကိုတက်တည်ထုတ်ခိုင်းတဲ့ပုစာဖြစ်နေတယ်။
ဒါကြောင့်တတ်တယ်မထုတ်ခင်အဆူကိုမှန်ကန်မှုရှိမရှိပထမစစ်ဆေးလိုပါလေဒီတော့ငရဲ့ကိုအသက်ရှိတဲ့အချိန်မှာချိန်ကြည့်မယ်တခါတတ်ပြီးတဲ့အခါမှာအလေးချိန်ပိုလာတာကိုတွေ့ရမှာအဖြေပေးပြရသည်လို့ဘယင်ကြီးကိုရှောက်ထားတယ်ဘယင်ကြီးကလည်းခွင့်ပြလိုက်တယ်အမကလေးကငရဲ့ကိုအရှင်းမတခါချိန်ကြည့်တယ်တတ်ပြီးတဲ့အခါမှာချိန်ကြည့်တယ်အဲ့လိုချိန်ကြည့်တဲ့အခါမှာဘယင်ကြီးပြောသလို တိရဲခါမှာချင်းကြီးတယ်အဲ့လိုချင်းကြီးတဲ့အခါမှာဘယင်ကြီးပြောသလို့တိရဲခါမှာပို့ပြီးအလေးချိန်စီရဲဆိုတာလုံးဝမဟုတ်ဘဲနဲ့အရှင်မှာပဲချင်းချင်းအသေးမှာပဲချင်းချင်းအလေးချိန်ကအတူတူပဲဖြစ်နေတာကိုတွေ့ရတဲ့အတွက်အဲ့ဒီပုံစံကိုဖြေဆိုရမလို့တော့ပါဘူးလို့အမတ်ကလေးကရှောက်တင်လိုက်တယ်ဟင်ကျွန်တော်တို့အားလုံးလဲဟင်ဟုတညီတညွတ်တဲ့အတန်ပြုတ်လိုက်ကြပါလေဒီပုံမြင်ကလေးကတွေးခေါ်ခြင်း
lu sambo tu si ni bare. Aku di mu malle, eri sambo ka mana imabe. Cudu aloha, cawsa wohau ubah duriya, tanah biye kaya de sure tanjaya, dia niu yau kaya de. Hari mana atapai de cahlo, sobiya doang tanah mami dini de langu tuya de. Ubah du sure luule, cudua de jine kama miamuja ramahu. Time tanjaya, hari mana dini de lugu. Ubah duye lu, cuduga tiga waktu macam ni aja ni. Eraga marah be. Tengah abis kaya le duga, tanya tanya, ubah du homo pertama senjata lu lure. Ubah du dekai, ada macam kaya be. Ubah du tadi dia kau cudu laisha ni mesuhin. Di loka mah masih dia aku, laybi sya ni ramu lu. Berapa mah tuh ni mah mahudu. Tapi siang siang laku diwe, oba bila jawari. Cuma mah. Ubat tu nih, kopi dengan odi mien, wen wen laku, awak bila aku tui mien ya bari. Kau ni mau ha, segera dulu bicara ini, nauter tetelik tau biar mari. Tuan biar biar ni mah, di lama ha, ubat tu ye lama hubu. Hode, dah aku pertama tiang luar lima. Ayo lu bila kama, tadi aku tunggu ame. Amurai mah, mute evidence lu korek, segama biar ada tadi nih. Oral evidence lu kore, zakah biarade tadi ye lu si barai. Zakah biarade tadi garo, dihu masuk ye, ubi deng ye, doh mien mien ye, doh ni ye, temeja jossing ye si barai. Zakah biarade tadi suraha, luri si dedu, ludu bawa ya, cien cedelu, macien ye macedelu, tua suri si dedu. Jodoh lu, amu man posisi ne sunau di puro, debi atau muwe mabu. Dihu mas zakah biarade tadi ye biasa jadi. Jauh ni nih mulai ni no, ubah dulu mati be, ubah dulu tadi dia kanggo, kami ada lo lagi siami mah mama be, hobi biya, dah jauh ni sablin ni mau itu, caja biya be lo, kopi dengga selai mamba tukan lagi barai, kau ni mau ha segera biya gu lekali ni tawi cuci bi, awa dah insyib biya biya mari, di muka mute evidence lo kore, zakham biya ada tadi ni gu agu gaya de. Eri tadi ni garo, alang ye mesi mah katari piyonye wangli ha, yeji de cepe. Jossing ye biar biar je ya, piyonye wangli ha. Ubah duye mesi mah, tuju nangli bau ni lu katari lu sure. Jossing jide kama, tuju nangku mah duye agerega. Di langa ubah duye alang, mah hau pusra tanti de. Biro, ubah duha jossa jadi ne, sihang biasi de tari ni agu wembi jide kama. Ubah duye biuju lesa jangan langku duye de. Eri jenis mah, ini apa bimah sih de, cawsari gu, atau ligu kuga jeda thara tuyari. Tanjung ubah duye sao biurega finally dayari gu lalang jide kama, ubah du sura nama gu matuyabe. Ini apa bi cawsar thana mah mutangi de, latau cawsawan usenyaoye amiguda tuyari. Tiro ubah du ha usenyaon sura lupi amelu tuinane. Tapi ini bapiru nama piang thara de, nama piang thara de jiwa jaha. Zamiu cene juga jepe, ludiya ga zamiu cene sura, ajaenga sesangge le duriu asapya cene dabo be malah. Tapi hoda bo sablen ne mau ye lu, ubah du gurai wenyau tau kamari. Kone mau ha sigra gu shape walai bi le na, sebi biar ni ma. Ubah du ko usai niu ye masuk kuma, lesu di jong atese jima thara tuyare bi. Dahai hand kuma lesu lude nizwen ku bo tuyare. Ino ubah dulu mah, lalu nak kau yang siam elu, ribu mili. Sisa babi elu,
ဥပေခင်ကဝင်၍ချီးကျူးလိုက်ပါတယ်အလောင်းကိုကြည့်တဲ့အခါမှာမျက်နှာအထက်ပိုင်းကိုတနက်မှန်ထားတာပိုတွေ့ရတဲ့အပြင်အလောင်းရဲ့နောက်စီမှာရှေ့လျားတဲ့ဒဏ်ရာတစ်ခုကတွေ့ရတယ်ဒါကို English လိုတော့ Trailing of the Wand ဒဏ်ရာရဲ့အမိလို့ခေါ်တယ်ဒဏ်ရာရဲ့အမိရှိတဲ့ဘက်ကဒဏ်ရာကိုဖြစ်စီတဲ့လူနေတဲ့ဘက်မှာဖြစ်ပါတယ်ဒီတော့အခုတိုင်းဆိုရင်အလောင်းကပရင်းဘော်ကိုကန့်လန့်ပြနေနေတာဖြစ်တဲ့အတွက်ဒီဒဏ်ရာကိုဖြစ်အောင်လုပ်လိုက်တဲ့ဥပဒုဟာ ဒဏ်ရာရဲ့အမိရှိတဲ့ဘက်ဆိုတော့ဗရင်းမောက်ရဲ့ဟိုဘက်နားကနေဓာတ်နဲ့ခုတ်လိုက်တာပဲဖြစ်တယ်ဟုတ်ပါတယ်ခင်ဗျာဥပဒုကလှိုက်လိုက်လဲလဲထောက်ခံလိုက်ပါလေလူသားသမားဟာဥပဒုကိုတတ်ဖို့ဟောဒီတနက်ပြောင်းလို့ ਨੇ ဘယ်ဒီတနက်တန်ကြောင့်ကိုဖေသိန်းရဲ့မမြင်မြင်လို့ပြေးတက်လာကြတယ်ကျော်စင်ကတော့ဟိုမီးဘူကနဲ့မှာအိတ်တာလဲဖြစ်တယ်အခန်းကလဲလုံတော့မကြားလိုက်ရဘူးမန့်ငင်းလို့ခေါ်တဲ့အတော်ကြီးကတော့အခန်းကလဲနီးတော့တနက်တန်ကိုကြားတယ်ဒါပေမဲ့တနက်တန်ရဲ့လို့မထင်ဘူးဥပဒုအခန်းတကဆောင်းပြီးပြေးတယ်လို့ထင်နေရှာတယ်မှန်ပါတယ်ခင်ဗျာဆက်ပြီးအမေးရှိပါအောင်လို့ဥဖေသိန်းကပြောလိုက်ပါတယ်အဲ့ဒ
Dari lada garo, alam sembile. Uba dua, kakek dua garo, alam mah lassu bebo kesabe. Uba dua ye lada jua mah, lassu nak kuyung buat hari. Yoyo lassu ka, aga, nawara lassu ka, apoga buat hari. Lassu gu cude kama, nawara lassu ka, lelugu gu culu ya bime. Yoyo lassu ka, ceni lo culu mian bu. Dah jau, nawara lassu gu be, alam mah wobi le yari. Lassu lobo acama, masu sauma, tu kerega. Uba dua ye lama suye. Turu caca, lassu nak kuyung siam elu, cuye kaman jaha. Dini ama doro tahu biuni de. Sabi si mau kamya, ubi denga, wuih milai bari. Bahamya jenol le ubi denga, kamya wa luda demaye uzari jubi. Hari brema boga agus sene, brema bawa ma tuisun ide ciaye, wujan oni ama tuibi terhari tuisun ide ciaye ha, kamya ye ciari be. Luda demaya wa ubaru tabi tuibi de tiang, kamya lutharari be. Hari cia gu cuk tangi bibi, kula ma madin si de. Eri cia gu sini mula ni, ngawi selama yari. Era kamya aye niwe. Hah? Kopi ni ha, hendelun ni dah tuan malu ni. Jono lo alun ni, kopi ni ni terdu an awmi jawari. Kamya ha, luda sama ye, wazari gu jubi. Ha ho mibo ga, pokalau lo ni pak, wen binga cione gu bi cahai de. Eri lo sada bi zong lo bi lo ma, uba lo gu, an tu lekari ma huat, bi lo. Tamanya jossing u kalau nyusu bi nulai de, ayo lude cinga, alo nasi ngamun laku cari. Kuna mau pure day, tetapi mereka loke barai biar. Dahwi mereu curu gurai, panama ni jadwal esurarot, tadi mabiu mibawu. Kuna mau, peni ni niati ni madre elu, uba duga milai barai. Dahnya ha, ma ekhe ma beri sebisi elu pure, tu sabi beri sebisi cima, uba duga kanga degasang bi dan cari elu surah biane. Amaga tujara tanah dami. Tekan beri sebido, emulur dekha jama. Cawsinga tu lanur elu tersurhari. Di lo kamyaru biasin loga ni dek cinga. Doanya beri sabi sedek cinga beri berpi dua dek cinti berpi de. Doanya sedek beri sega namota dago apa yang bayi sedek elu doanya piorhari. Eri namota dah beri seye menen nasene sedu macari. Tawa bide kune mau. Kone mawo chimo ya mawo chansu duiba yoga piyama tabin chao yon lehi shido so nao gosin na di bin yaku da jay nai kone mawo a lele lele tau khan lai baare. Di enyye mawe bouni li me sura gaaro. Di enyye ha ho ne bao miya dwa ga. Nyengo menaji yeh rao mo shonin lo. Sego miyo go bimu shantayin mo mabiu ke ma. Di enyye liu bache bongzang go. Uba duye chao sa jade thare akhanga sao do jane ma duye yaare. Hari ini kan ya ma, kopi zakliku punya si dia ni raga, tak kan ni bari. Kopi ni ha, uba tu sani ma sulu, jodoh melangin ni bawe. Kopi tu kau jual bi, uba tu kau tak kiri. Ke, bahamia mizia, nienja tosia, siapa ni tu le? Ho bari bia, nienja le tosia macam apa bu? Jodoh logai ni raga, time bi cini le, time bawe bia.
Apollo the Guam Machiba, Sablin among ye. They can't do Uba do Guranga, Chiju Barone. I see Kunemo. Come here, we call Bungaro. A pier now, some machine, Tang Willie Luba Babia. Eddie Tang Willie got solid dole. A long man came out down in it, Tanuji de Champ Chedora, Belu, Chenoga, Piotulaya. Beala, Tanuya Male, Shui Yuji, Senuji, ya. The gay a poor dane, singing Dricomu. Tao mia, come here, Tanu Yelu, Uon de Yanai Davia. I be Ugo ye, a dantra, the legina ya. Ugo jine do, so no mini, Mr. Shadewaba, the Pambia, Yoshi Nidago, Triabari. Mr. Shadewa, congratulations, ma, who does the Kamiago, a semabia, Yobi, Sablin Nema, less windows and Nima, Toro, Luzuli, Lamomi, and Pilka, the way I see body. Uwa do call, go senior. Now try a lady, Ochana, Mavi. Kamiao, lad that day. Hori gonga, Nagana, then we, Imam Hola. Pardon to me at a lace rope. Kamiae, Mima, Dominga. Kamia, Nimagonga, Yoganane, Pure Tema. John Dane, Imam's red, Namedi, Parelu, Pure Hari. John Degaro, Tonema, Divido, Jodi Tari. Dido, Digonga, Imam, Piami. Hobari Gunemo, Digonga, Imam, Mavi. Tojane. Along ye, Bima. Hode Lisa Gabiali go to Shialu. Hode go toyo, Sune and Todo, Suno, Guamiha, Yiji Dobiane, Yoshi Labi, Mr. Shadewa, Salam Biga, Oba, Jango, Ingle, Badane, Purai Bari. Dear go, Chia Kamu, Makado Wau, Hode up Yolady, throw Hode a Kama, Decore Duga, Meninja, Tadore, Pure, a Yamimi, a Tapibule, Pure, Hode Sima, Omia, Mugulu, Sienduin Havari. Tell out, tell on that Yanni Mavi. ဒီကံမျိုးမခတ်တော့ပါဘူးဒီကနေ့မှာမိုးကိုကျွန်တော်လိုက်သွားလိုက်ပါမယ်ဆုံတော့ကိုအောင်မြင့်ရဲ့စကားကိုနားထောင်ပြီးလွန်စွာအင်ဂျီကြီးတော်မစ္စတာရှက်တဲဝက်ပြီးနေမျက်ရည်များထွက်လို့မတက်ဟဲ့ဟဲ့ပါပါရီမောပါလေကျန်တဲ့လူများကလေကိုအောင်မြင့်ကိုဝိုင်းဝန်းရီမောကြပါလေကိုအောင်မြင့်ဟာအချောက်တိုက်အလောင်းပြောင်းခံလိုက်ရတဲ့ဖြင့်စိတ်ဆိုးတော်လေမင်းကြီးကိုယ်တိုင်ကရီမောနေတာဖြစ်လို့စိတ်ဆ
ို့အားခန့်ကောက်ကောက်မေးလိုက်ပါလေရည်စရာကောင်းပြီလားကိုလူရဲ့ဒီထက်ရည်စရာကောင်းတာဘာရှိသေးလဲကျုပ်တို့ရှိလို့မရှိရင်လားခမည်းကိုဟော့ဟိုတရားခန်းကြီးကပြန်ပြီးဖမ်းလိုက်နိုင်မယ်လို့ဥပဝေကြီးကမျက်လုံးပြည့်၍ဥပတူဘက်ကိုလက်ညှိုးညွှန်၍ပြလိုက်ပါလေတရားခန်းမိပြီလားကိုနင်းမောင်လက်ချက်ပဲထင်နေကိုအောင်မြင့်ဒါတော့မှန်တယ်ဗျာစာပလင်းနင်းမောင်လက်ချက်ပဲတရားခန်းမိတာမြန်လိုက်လားဗျဒါတော့ကျုပ်တို့ခမရတို့စုံတော့ဒီပေါ့အားနာလို့စာပလင်းနဲ့မောင်ကဒီအချိန်လောက်မှဖမ်းပြတာနှုတ်မို့ဆိုရင်လာပြီးခေါ်တဲ့ကတရားခံဘသူဖြစ်တယ်ဆိုတာ तू ကသိကျင်သိနေမဲ့လူမျိုးဗျဥက္ကိုကြီးရဲ့စကားကြောင့်ကျွန်တော်တို့မှထပ်မံရည်ရပြန်ပါတယ်ဤအချိန်ရည်မောမှု၌ကိုနေမောင်မင်းဝင်ရောက်ရည်မောပါတယ်ကျောက်စာဝန်ဟောင်းဥပတူရဲ့အမှုဒီကဤတို့ရည်မောပျော်ရွှင်စွာနဲ့အဆုံးသတ်ပါတယ်ကဲဥပတူခမရရဲ့ရန်သူကမကြီးဝင်ကြီးအောက်မှာရည်ရင်းတူမဲ့သူတွေအောင်ဆောင်ပြီးစောင့်နေကြတာခုနကလေးကတည်းကပျောက်သွားတာဒီတော့ကြုံနေနေဒီလူတွေရဲ့နောက်ကိုလိုက်ရအောင်မေခမရအမှုကမိမိကိုယ်ကိုခုခံပိုင်ခွင့်ရတည်စားတည်ရမယ်တော့မဟုတ်ဘူးရုံးကြမှာပဲရှိနေကောင်းကောင်းနဲ့ရှောက်လဲယူပြီတော့လို့ကိုနေမောင်ကပြောလိုက်ရင်ဥပါသူကစိတ်ချပါစားပလင်းနေမောင်ကြုံရဲ့နောက်ကျောင်းရာဇဝင်တွေတလုံးမကြံပြောပြပါမေတချို့ကိစ္စတွေကအလွတ်ပြောလို့မဖြစ်ဘူးမဆူတွေပေစာရုပ်တွေကြောက်စာတွေမှင်စာတွေနဲ့ဆက်ဆက်နေတယ်။ဒါကြောင့်ကျုပ်ရဲ့ကြောက်စာနဲ့ရှီဟောင်းပစ္စည်းတွေထားတဲ့အခန်းမှာဖြောင့်ရက်ပေးပြရစီလို့ဥပါဒူကခွင့်တောင်းလိုက်ပါတယ်။ကျွန်တော်တို့အားလုံးဟာဥပါဒူနဲ့အတူအောက်ထပ်မှာရှိသောရှီဟောင်းပစ္စည်းများထားတဲ့အခန်းကိုဖြောင့်ရက်ယူရန်ဆင့်သက်ခဲ့ကြပါတယ်။အောက်တွင်ပေါ်ပြလက်တန်သောအကြောင်းအရာတို့ဟာကြောက်စာဝန်ဟောင်းဥပါဒူခေါ်ဦးစိန်မြောင်ရဲ့နှုတ်မှထုတ်ဖော်ပြောပြချက်များဖြင့်၎င်းရဲ့မှတ်စုများ၎င်းနဲ့ဆက်သွဲပတ်သက်နေတဲ့ပေစာတို့များကြောက်စာများကိုအထောက်ထားပြ၍ရေးသားထားသောမှတ်တမ်းရှိသည့်တစ်စောင်းသားလျင်ဖြစ်ပါလေ။အမှန်အဖျင်မှတ်တမ်းမူရင်းတိုင်းတင်ပြရန်ဖြစ်တော်လေ။ထိုတိုင်းတင်ပြခဲ့ပါမူရှေးကြသောပလိတ်မှတ်တမ်းကြီးကိုဖတ်ရှုရမည်ဖြစ်ရာစာဖတ်သူတို့ကိုနှိပ်စက်ပြီးတကယ်တို့ရှိပေလိမ့်မည်။ထို့ကြောင့်ကျွန်ုပ်ဟာထိုမှတ်တမ်းကြီးရဲ့မူရင်းကိုမထိခိုက်စေဘဲဝတ္ထုတစ်ဖွဲအဖြတ်တော့အထားသူများပြင်ဆင်၍အချို့နေရာများမှာရှေးကြသောဝါကျတိဆောက်ပုံတို့ကို၎င်းအနေငယ်ဝေါ်ဟာရများကို၎င်းပြောင်းလဲပေါ်ပြလိုက်ခြင်းဖြစ်ပါလေ
ကျွန်တော်ရဲ့နာမည်ရင်းဟာစိန်လျောင်ဟူ၍ဖြစ်ပါတယ်ကျွန်တော်ရဲ့ဖခင်ဟာပြည်ကြီးပေါ့တရုတ်အစ်ဖြစ်တဲ့ကဲ့သို့ကျွန်တော်ရဲ့မိခင်ဟာလည်းမအူမင်းအထက်မတ်လက်သူရွာသူမြန်မာအစ်ဖြစ်ပေရာကျွန်တော်ကလေးဘဝ၌ကျွန်တော်ရဲ့ဖခင်ဟာမအူမင်းမြို့၌ကုံစုံဆိုင်ကြီးဆိုင်ဖွင့်လျက်ရောင်းချခဲ့ပြီးပါတယ်ထိုကုံစုံဆိုင်ကြီးဟာမအူမင်းမြို့မှာတာလျင်မဟုတ်ဖဲရည်လေအလံပန်းတပုတ်စသောကြီးရွာများမှာပင်လာရောက်ဝယ်ချမ်းရသောစံကြီးဖြစ်၍ချိန်တွေရောင်းချပြီးသောအလုသမား၄ယောက်နှင့်ထမ်းပိုးပြီးသောကူလီ၂ယောက်ပင်ငှားရမ်းထားရပါသည်ထိုအလုသမားများနှင့်ကျွန်တော်တို့မိသားစုစားတော့ရန်အတွက်ထမင်းကျက်တူကိုလည်းငှားရမ်း၍ထားရပါသည်ကျွန်တော်ဟာထိုစဉ်ကကျွန်တော်ရဲ့ဖခင်ဆိုင်၌အလုလုခဲ့ကြဘူးသောဈေးကူရောင်းပေးသူများရဲ့အမိကို၎င်းကူလီထမ်းပေးတဲ့ကူလီများရဲ့အမိကို၎င်းလုံးဝမှတ်မိခြင်းမရှိတော့လေလုံးစွာအချက်အပြုတ်အကျော်လောကောင်းလာတဲ့ထမင်းကျက်ကြီးဥဝန်ဒီရဲ့အမိကိုမူမေ့ပျောက်ခြင်းမရှိုံမျှမကကျွန်ုပ်အနေနဲ့ထိုအမိအားမေ့ပျောက်လိုတဲ့တိုင်အောင်မေ့ပျောက်မသွားနိုင်အောင်ကျွန်ုပ်ရဲ့အုံတော်ကိုဒီလိုမဟုတ်နှလုံးသွေးပေါ်၌ဆွဲထင်နေကြောင်းဝန်ခံလိုပါလေကျွန်တော်ဟာဖခင်ဖြစ်သူတရုတ်သွေးနဲ့မိခင်ဖြစ်သူရဲ့မြမသွေးစသူပါရှိသူဖြစ်ကြောင်းအထက်မှဆိုခဲ့ပြီးတဲ့အတိုင်းအမှန်စင်စင်အားဖြင့်ကျွန်တော်ရဲ့ဖခင်ရဲ့စိတ်သက်တော်၎င်းမိခင်ရဲ့စိတ်သက်တော်၎င်းတရွေးသားများပင်ပါရှိခြင်းမရှိဘဲထမင်းကျက်ကြီးဥဝန်ဒီရဲ့စိတ်သက်သားလျင်ယာဂိုင်နှုံးပြည့်ရှိနေပါလေအကယ်၍ဖခင်ရဲ့စိတ်သက်ရွေးစေတစ်ချက်လောက်ပါခဲ့လျင်ကျွန်ုပ်ဟာဈေးတယ်ကုန်တယ်ဖြစ်လာပါလိမ့်မည်အကယ်၍မိခင်ရဲ့စိတ်သက်မျိုးတပဲသားကံပါလာလျင်လည်းပြောင်းဖို့ပဲစိတ်လေးကြီးတဖွာဖွာတောက်ပြီးစားပြီးအိပ်ပြီးစားနဲ့အချိန်ကုန်နေလိမ့်မည်ဖြစ်ပါလေအဘေရောက်ဆိုတော့ကျွန်တော်မှတ်မိသလားကျွန်တော်ရဲ့မိခင်ဟာပြောင်းဥပ္ပဆက်လက်ကြီးတဖွာဖွာတော့ပြီးစားပြီးအိပ်ပြီးစားတာနေတတ်တာကြောင့်ဖြစ်ပါလေကျွန်တော်နိုင်ရှိသောစိတ်ဓာတ်ဟာထမင်းကျက်ကြီးဥကွန်ဒီရဲ့စိတ်ဓာတ်သားဖြစ်ပါလေထမင်းကျက်ကြီးဥကွန်ဒီဟာတရုတ်အိမ်မြန်မာအိမ်ဗိုလ်အိမ်တို့၌၎င်းဟိုတယ်ကြီးများ၌၎င်းထမင်းကျက်ဖြင့်နှစ်ပေါင်းများစွာလုပ်ကိုင်လာခဲ့ဦးတဲ့အလျောက်ချက်ပြုတ်ကျော်လွန်ခြင်းအတက်၌ကျွမ်းကျင်ခြင်းကိုကျွန်တော်အနေနဲ့အထူးမချီးမွမ်းလိုတော့ပါကျွန်တော်အနေနဲ့ဥဝန်ဒီရဲ့ပုံပြောကောင်းခြင်းကိုချီးမွမ်းလိုပါ रे ကျွန်တော်ရဲ့ကလေးဘဝဟာအခြားသောကလေးများကဲ့သို့စော်ကစားခြင်းနဲ့အချိန်ကုန်ရသည်မရှိဘဲဥဝန်ဒီထမင်းချက်ပြူရာအနီးမှာဖင်တိုင်းကုံလေးတစ်ခုနဲ့ထိုင်ပြီးဥဝန်ဒီပြောပြတဲ့ပုံမြင်များကိုနားထောင်ရင်းနဲ့သာကုံလွန်ခဲ့ရပါ रे ကြောက်အံ့နိုင်သောအရွယ်၌ကျွန်တော်ရဲ့ဖခင်ဟာကျွန်တော်အားအီဗီအမ်ကျောင်းလို့ခေါ်တဲ့ခရီးယန်ဘာသာဝင်ကရင်မျိုးသားများသာနေထိုင်လေးရှိသောအင်္ဂလိပ်ကျောင်း၌အံ့နိုင်ခဲ့ပါ रे ထိုအချိန်၌လေကျောင်းအားကြီးများမှဥပ္ပန္နီအနည်း၌ပင်ကျွန်တော်ဟာထိုင်၍နေတတ်ပါသည်ဥပ္ပန္နီပြောပြသောပုံပြများဟာအိန္ဒိယပြည်မှထွက်ပြေးလာရတဲ့အဘိယာသာဆိုတဲ့ဘယင်တစ်ပါးဟာမြမပြည်ကိုရောက်တဲ့အခါမြို့ရွာတီထောင်ပြီးဘယင်အဖြစ်နေထိုင်ခဲ့ပုံအနုရုဒ္ဓဘွဲ့ခံပကံပြည်မှဧကရေမင်းကြီးတစ်ပါးကမနူဟာမီသောတထုံပြည်မှဘယင်ကြီးကိုတိုက်ခိုက်ဖမ်းယူပြီးတဲ့နောက်ခေါ်ဆောင်သွားတဲ့ပုံပြများဖြစ်ပါသည်ကျွန်ုပ်ခုနှစ်တန်းကိုရောက်တဲ့အခါမြမရာဇဝင်ကိုစတင်တင်ကြားရသည်ဖြစ်ရာရာဇဝင်သင်ခန်းစာမှာအစမ်းတကြဲဟုထင်မှတ်ခဲ့တော်လေထမင်းကျက်ကြီးဥကွန်ဒီပြောတဲ့ပုံပြင်များသာလျင်ဖြစ်နေတာကိုအံ့ဩဝေရာတွေ့ရှိရပါတယ်ထို့ကြောင့်တနေ့တစ်နေ့ကျွန်ုပ်ဟာကျောင်းကပြန်လာတဲ့အခါဥကွန်ဒီရှိရာမိဘကြောင့်ကိုတွေ့ရောက်ပြီးဥကွန်ဒီပြောပြတဲ့ပုံတွေကိုကျောင်းမှာအခုတင်နေရပြီဗျလို့ပြောလိုက်ရာဥကွန်ဒီကပြုံးပြုံးကြီးလှုပ်၍ကျွန်ုပ်ကိုအချိန်ကြာမြင့်စွာကြည့်နေပါတယ်သူရဲ့ပြုံးမုံပြုံးနီဟာနှစ်ပေါင်းများစွာပြုစုပြိုးထောင်လာရတဲ့အပင်ကလေးတစ်ပင်အဖူးပွင့်တို့ပွင့်ပေါ်လာတာကိုတွေ့မြင်လိုက်ရသောဥယျာဉ်မှုတစ်ဦးရဲ့ကျဉ်တ်မှုမျိုးပေါ်လွင်နေပါလေ။ဤဒါဖြင့်ကောက်သွဲကိုကျောင်းကရာဆွေတင်ပေးလိမ့်ပြီကိုကောင်းလေကောင်းလေဒီလိုဆိုရင်တော့ကြောက်စာကိုနားလည်အောင်တင်ပေးရတော့မှာပေါ့ဥဝန်ဒီဟာကျွန်တော်အားကျွန်တော်ရဲ့ဖခင်ကကျွန်တော်ကိုခေါ်တဲ့ကဲ့သို့ကောက်သွဲဟူ၍သာခေါ်ပါလေကျွန်တော်ရဲ့ဖခင်ဟာကျွန်တော်အားချစ်စနိုးနဲ့ကောက်တွဲဟူ၍ခေါ်ပါတယ်ကောက်တွဲဆိုဒီမှာခွေးကလေးလိုအထိပ်ပဲရပါတယ်ဥပ္ပန္ဒီဟာကျွန်တော်ခုနှစ်နှစ်နေသင်ခဲ့ရသောမြမသာရေးသားပုံရေးသားနည်းနဲ့လုံးဝမတူတဲ့မြမသာတစ်မျိုးကိုမိဘကန်တမန်တလင်းပေါ်မှာမိသွေးခဲနဲ့ရေးချစ်ပြီးသင်ကြားပေးပါတယ်ကျွန်တော်မှတ်မိပါသေးတယ်ကျွန်တော်အားထိုမြမသာရေးနည်းကိုမတင်ပေးမီမှာအောက်ပါအလင်္ကာကိုအလွတ်ကျက်မှတ်စေသဖြင့်ကျွန်တော်လည်းအလွတ်ကျက်မှတ်ခဲ့ရာယခုထက်တိုင်အောင်မင်းအလွတ်ရရှိနေပါလေလောကဖွေရာလူတို့ရွာ၌မှတ်ပါထူးဆန်းဒူးကနန်းကိုခွဲချမ်းတင်ချာဏိဒန်းဖြာစိတ်အင်မာကကဒွေးကိုစတီးငါကိုတရိတ်
电车跟车除了那个俄罗斯美元也比得看来这个乌管理啊俄罗斯比较表演俄罗斯说表演啊乌管理哈今天的国家弄的片这个啊不会难兄弟告诉阿基多了瓜库那没有说表演啥都跟人家人家的瓜哎呀我带被杀的出来叫杀的出怕了亚比这个叫杀的拿来铺卡了就杀呀我没告诉头脑真的啊比这个电车一段你马上啊他个他提个啊努马苏拉丹干你要是那干那那杀到建筑过吧这杀的杀电车比给吧的头都奶奶看看到建筑过咱们后配每天我六月十八今天沿路看不来继续热情三对联破过考虑变热情三年沿路的便宜年纪热情楼南西京路的别中道几个路也都有不一样两个路道老家你的三年等安上两个路的看阿里有说电价比巴的阿们阿片这路哈 ABM 英雷将来带有比边家电价里亚的速度的无关的也没有将三年哈这路的提个片里巴的这种叫嘛杀定亚拉嘛标不无关的是嘛杀定亚拉标的标路这种个标米啊无关的个明标嘛不挂我也杀定看了嘛个杀定的人来杀进来杀路亚拉个第六杀定看没有个把我嘛到不起的不杀定人杀路亚拉叫没有死定的挂把比如来地啦下嘛是来一阵一铺里里个叫呢欧闹那个你从杀断里来一杀杀来看嘛，一都没有比这台个溜溜拖大的。苦那个俺表的交个里的溜溜来不过，哎里溜起嘛，嘛大我俺老家嘞心情起来嘞，杀杀清哈，但是得了娃大爷，这个没好啦乖。这个一溜起溜里的起嘛，这个也集中起的俺老家嘞，嘛大我面顶起来嘞，说那个得我交代这里嘛。免得等屁你大哥，得把包多家的进来嘛。啊，业绩的降压了个，啊，啥人嘛打压了哈，不比外国来路，路来哪来家里买路？突然呢，都也有啥个表表吧的？头脑这个没进来的片，啊，啥喵喵啥的都啊，年头年不好了，五官的也路没了呀。一啥的后来没好不挂，路拉太不拉人，底下歪屁屁娘谈起来。杀价大了，一秒一价满了人，娘太多了嘞，娘太了也说了，六秒一六点六嘛，娘娘多的喽，娘娘多了我说了啦，老毕，交通没有马他也好没，明哈路多的要七千人了，明年下午有啥也没搞对，我弟的老多，路多出来路里哈，多了也下午自个表不老的都没吃呗，一下子看不吧，都吃了洗了个对呀嘞。屁男人过家的一杀到过过来吃就得哦定有力劲他的呢。五万里也太把这个叫知道哈五万里也没有将杀的安来他们先吃表情在古巴来对店家的庙开呀巴里。一多年五万里他们店家也庙过西部那个呀知道是两个要的嘎啦呢知道哈那年多杀被江的庙过店家的庙给骗的巴里。偷偷的庙有那么嘎呗西方一片边面亚洲文明教杀北山面拍手力量间弄哪里挖的那灭队的也是吧的。从那那边无关的哈这都怕人啊没有没有嘛一般表水多家人得有把他呢没家可能表家带着嘛的。这都也怕人哈无关的啊别队表水也没有没面的也看无关的啊。没有没有呢该有个手机加油南北亚西江老大人表表南里亚这种也怕人啊无关的啊啊那个哈狗西瓦片的人家表面我表的路脉这五步路高上啥的片谁也是第一批把的这里的呢这种哈卡兰给周边没来稍稍差远三中的一家硅谷当人无关的他呢等于来上公盟客密码亚洲人设了等于言弥补将我差远来个呀无关的我们都要找呗但慢的人来迷对个呢一下的奥泡比亚巴沙古达林对亚巴罗的鸡缸他买的路里鸡缸到马沙勒杨都这边来天明在家里顶多个沙古达林明在家里的这个这种哈如果你们需要的片呢屠杀一下的人物怕跟阿考虑比亚
ကျွန်တော်ရဲ့ဖခင်ကအလကဂွန်ဒီဆိုတဲ့ကောင်ကကျုပ်ဖို့လို့ကောင်းပဲသူထွက်သွားပြီပေါ့ငါတို့ကဘာရန်သူရှိလို့လဲဒါပေမဲ့ဟူရီလောက်သာတမန်ကရှန်ကနဲ့ညီးတွားခဲ့ပါတယ်ဤတို့နဲ့ပင်ကျွန်တော်တို့မိဘကြောင့်ယူနီဘာစီကျောင်းလေးဟာလုံးဝရန်နာခဲ့ရပါတယ်တို့ရရင်ဥပဒေကျိုးတင်သတိပေးချက်ဟာမှန်ကန်လာကြောင်းကျွန်တော်တို့ဟာ၁၀ရက်ခန့်အကြာ၌မျက်ဝါးထင်ထင်တွေ့မြင်ကြရပါတယ်အကြောင်းမှာမအူပင်တစ်မျိုးလုံး၌ဝမ်းရောဂါကပ်ဆိုးကြီးဆက်ရောက်လာသည့်ဖြစ်ရာခဏအကြာတွင်မှမိမိနှင့်ကောင်းစွာစကားပြောခဲ့ရတဲ့သူဟာနောက်တောင်းအကြာမှာဝမ်းရောဂါနဲ့တေဆုံးပြီးတင်းကျိုင်းကိုပို့လိုက်ရတဲ့အဖြစ်တို့ဟာထိတ်လန့်မွေးရာကြုံတွေ့ရပါတော့တယ်ထိုအချိန်ကဖြစ်ပွားခဲ့တဲ့ဝမ်းရောဂါဟာမအူပင်မျိုးရှိလူဦးရေတစ်ဝက်ကျော်ကျော်ကိုတက်ဖြတ်ပစ်ခဲ့ပါတယ်ထိုထဲမှာကျွန်ုပ်ရဲ့ဖခင်နဲ့လွန်စွာဆက်လက်ကြိုက်သောကျွန်ုပ်ရဲ့မိခင်ကြီးပါပါသွားပြီဖြစ်ရာကျွန်ုပ်ဟာတကောင်ကျွတ်အဖြစ်နဲ့ကြံရိပ်ခဲ့ပါလေဖခင်မမဆွေမျိုးများဟာကျွန်ုပ်အားမြမကလေးလိုဆိုကားဖာတိဘာသာနေကြ၍နှစ်သက်ကူးများ၌ပင်ဖိတ်ခေါ်ပေါ်မရတဲ့တန်အောင်ရှိတဲ့ကဲ့သို့မိခင်ဘက်မှအမျိုးများကလည်းတရုတ်ကလေးလိုဆိုကားစိမ့်ကားနေကြပါလေတို့ရတွင်ကျွန်ုပ်အားတလေးတစားအားပေးစကားပြောကြသောလူမျိုးကြီးတဦးတော်ရှိပါလေထိုလူကြီးမှာตามันหลูเรก็ไม่ผิดมูเวญမျိုးไหนณีโลละโลทินชาโตปู่กูจีဖြစ်ပါတယ်โทหลูจีရဲ့အမိဟာဥဖိုးကျော်ဟူ၍ဖြစ်ပါတယ်သူအားတထီးဥဖိုးကျော်ဟူ၍ခေါ်ပေါ်ကြပါတယ်၎င်းဥဖိုးကျော်တထီးကြီးဖြစ်လာပုံကလည်းစိတ်ဝင်စားဝင်ရာကောင်းလာပါတယ်ဥဖိုးကျော်ဟာตามันပရင်းစရာတူးမြတာဖြစ်ပါတယ်ဘာသာတွေကလွန်စွာကန်းဆိုင်သူဖြစ်တဲ့လျောက်မနဲ့တိုင်းဖျားဝတ်တက်ပြီး၍衲တို့ကိုလည်းမြေတာဝေတယ်လို့ဆိုပါတယ်တ냐၌ဘုရားဆင်းရဲတော်သူဟာညီမပေါ်ပေါက်လာသည်ဟူ၍အိမ်မက်မြင်မက်ပါလေမနက်ကိုရောက်တဲ့အခါအိမ်မက်ထဲမှာတွေ့ရသောနေရာကိုရှာဖွေရင်းအိမ်၌ဟင်းညိုချက်ရံမကြီးရလေခွင်းရင်သဘောနဲ့ထွက်လာခဲ့ရာမြို့ပြင်တနေရာမှာဘုရားဆင်းရဲတော်သူဟာဥအောင်တော်တိုင်အောင်ညီကနေပေါ်ထွက်နေတာကိုတွေ့ရပါလေဥဖိုးကျော်ဟာတူးဖော်ပြီးရေမိုးတက်ပေပြီးနေရင်တန့်ပြန်စွာထားပါလေမူဝင်းတစ်မျိုးလုံး၌လည်းဖျားပေါ်တော်မူတဲ့ဟူသောသတင်းဖြစ်ပွားကထိုဖျားဆင်းရဲတော်အားလာရောက်ဖူးမြော်ရပြီးနေငွေများလှူဒန်းကြပါလေထိုအချိန်ကစပြီးပရင်းစရာဥဖိုးကျော်ဟာပေါ်တော်မူဖရာရဲ့ဖရာလူကြီးဘန္နာတော်ဒိန်ဥဖိုးကျော်ဖြစ်လာပြီးတစတစစီးပွားတက်ခါချမ်းသာလာပါလေနောက်တစ်ချိန်၌အင်္ဂလိပ်အစိုးရကပင်ကေပွဲပြီး၍တထင်းစီရမှာတွင်းခံရတဲ့တိုင်အောင်ချမ်းသာကျွေးဝသွားပါလေရန်ကုန်မှမူမင်းကိုတင်းမောခီးနဲ့သွားလျင်ပေါ်တော်မူဖရာကိုစတင်ဖူးမြော်ပြီးမှသာလျင်မူမင်းစိတ်ကန်းကိုရောက်ရှိပါလေသူဘောရမူဖျားဟာဥဖိုးကျော်ဖော်ယူခဲ့သောဖျားပဲဖြစ်ပါလေ။မူမင်းမျိုးစေုံကြီးဟာလည်းဥဖိုးကျော်ဆောက်လုပ်ခဲ့သောလှူဒန်းခဲ့သောစေုံကြီးပဲဖြစ်ပါလေ။ထိုစေုံ၌ယခုတိုင်အောင်မင်းဥဖိုးကျော်ရဲ့ပုံလူမကြီးကားကြီးတစ်ချက်ချိန်ဆွဲထားပါလေ။ထိုတတိဥဖိုးကျော်ကလည်းကျွန်ုပ်အားမကြာခဏအားပေးစကားပြော၍စီးဝါးရေးကိုဇောက်ချလုပ်ကမ်းရန်ပြောဆိုပါလေ။ထို့ကြောင့်ကျွန်ုပ်ဟာစေတန်းအောင်မြင်ပြီးတဲ့နောက်ကောလိပ်ကိုသွားရကောင်းတော့လို့စီဝါရေးပဲလိုက်ရကောင်းလို့လို့မဆုံးဖြတ်နိုင်မဲရှိစဉ်အောက်ပါစားတော်ကိုရရှိပါလေပစ္စည်းဥစ္စာကျွဲဝချမ်းသာခြင်းဟာတကယ်လို့ကာလာဝမ်းယောဂါထက်တောင်ကြောက်ဖို့ကောင်းလေသမင်းချက်ကောင်းတယောက်ဟာသူ့ကိုငှားရမ်းထားတဲ့အင်းရှင်ကိုအကောင်ဆုံးအစားအစာတွေချက်ပြုတ်ကျွေးလိရှိတယ်အဲ့ဒီတော့လောကကြီးကိုလည်းအကောင်ဆုံးအရာတွေရှာဖွေပေးဖို့အနိုင်ဆုံးအဖြစ်မိမသမင်းချက်ကောင်းတယောက်ရဲ့စိတ်ထားမျိုးရှိဖို့တော့လူတယ်ထိုးစားဟာမြည်သည့်နေရာမှာပေးပို့လိုက်သည်ဟုတက်အသေးချာမသိရသော်လည်းဥဝန်တီရဲ့လက်ရာဖြစ်ကြောင်းကျွန်ုပ်ကောင်းစွာသဘောပေါက်မိပါသည်ထို့ကြောင့်မိဘများထားရခဲ့သောအတွင်းပစ္စည်းများလေများကုန်စုံဆိုင်များအိမ်များကိုတတိဥဖိုးကျော်ထံမှပင်ရောင်းချ၍ငွေများကိုဗန်လိုက်အနှံကကျွန်ုပ်ဟာကာလကရာကောလိပ်ကိုတက်ခဲ့ပါသည်ကျွန်ုပ်ကာလကရာကောလိပ်၌ပညာသင်ကြားခဲ့ပြီးနောက်ဆုံး၌ပညာများဆုံးခန်းတိုင်တဲ့အခါအိန္ဒိယပြည်ကြောက်စာဌာန၌ပင်ဝင်ရောက်လုပ်ကိုင်ခဲ့ပါလေကြောက်စာဘက်၌အလုတ်ဝင်ရောက်ပြီးတနည်းခန့်အကြာမှာကျွန်ုပ်ထံကိုစာဆောင်ရောက်လာပြန်ပါလေထိုစာဟာလေဥဝန်ဒီရဲ့စာဖြစ်ကြောင်းအထူးဖော်ပြဝယ်ရာမလိုတော့ပြီထိုစာဟာအောက်ပါတိုင်းဖြစ်ပါလေတေပြည့်ရဲ့တိုင်အောင်နာမည်ကျင်ရခဲ့တဲ့လူလေးဟာလက္ခဏာပညာရှိလေမဟုတ်ဘူးလောကကြီးကိုအကျိုးပြုဖို့လို့မင်းဟာသမင်းချက်ကောင်းတယောက်ရဲ့စိတ်ထားမျိုးရှိဖို့လိုလေရှိဟောင်းပညာရက်တွေလိလာဖို့ပကံကိုခြံထားပြီးတကဘာလုံးကိုလိလာရင်တောင်ပြည့်စုံတယ်လို့ဆိုနိုင်ဘူးအမှန်တိုင်းဝန်ခံရလျင်ကျွန်ုပ်ဟာသမင်းချက်ကြီးဥကွန်ဒီအားကျွန်ုပ်ရဲ့ကိုယ်ဆောင်နေကြီးတစ်ဖွဲကျွန်ုပ်ရဲ့နှလုံးသား၌မှတ်ယူထားသည်ဖြစ်ရာဥကွန်ဒီထံမှစာကိုရလျင်ပင်ဆုံးဖြတ်ချက်တစ်ခုကနေတစ်ခုကိုပြောင်းလဲတတ်မြဲဖြစ်ပါလေ
ကျွန်တော်ဟာအင်အားရှိတော့ပင်လယ်ကူးတင်မောကြီးနဲ့လာဒနန်တူပြီးဥက္ကန်ဒီကထိုတင်မောရဲ့မာလိမှုတစ်ဖွဲ့ဖြစ်ပါတယ်ထို့ကြောင့်ကျွန်တော်ဟာအိန္ဒိယပြည်ကြောက်စာဘက်မှာဌာနကထွက်လာပြီးမြန်မာပြည်ကိုပြန်လာခဲ့ပါတယ်ကျွန်တော်ရဲ့တခုတည်းသောဆန္ဒဟာဖြောက်ဆုံးသွားတဲ့ကျွန်တော်ရဲ့ကိုယ်ဆောင်တဲ့ဖြစ်သူထမင်းကြီးဥက္ကန်ဒီအားမတွေ့တွေ့အောင်ရှာဖွေရမယ်ဖြစ်ပါတ
ကျွန်တော်ဟာအိန္ဒိယပြည်မှာပြန်လည်ရောက်ရှိလာပြီးတဲ့နောက်မဟုတ်မယ်မြို့ကိုခေတ္တသွားရောက်ပြီးကျွန်တော်နဲ့ကြောင်းလီဘက်တငယ်ချင်းဖြစ်သူမောင်စိန်ထွန်းရဲ့အိမ်မှာရသက်တဲ့ဘက်အနေငယ်တဲခုပြီးအညာစံတဲမောကြီးနဲ့အညာဘက်ကိုလိုက်ခဲ့ပါတယ်တဲမောနိုင်တည်တဲ့အခန်းရတော့ပထမတန်းခီးတဲ့အဖြစ်လိုက်ပါလာခဲ့သည့်ဖြစ်ရာမြင့်ရဲ့တစ်ဖက်တစ်ချက်စီ၌တွေ့ရတော့ခြေရွာများဇီ
ခီးသွားခဲ့ဘူးရာမိမိသွားမဲ့ခီးနဲ့ရရှိသောခွင့်ရတို့ကိုတွက်စီပြီးစိတ်ကနေတစ်ထက်နဲ့သွားလာခဲ့ရသဖြင့်ယခုကဲ့သို့ရောက်ချင်တဲ့အချိန်မှရောက်စီတော့ဟူ၍သဘောထားပြီးအေးချမ်းစွာသွားလာရသဖြင့်လက်ကစားဘဝကလွတ်မြောက်တဲ့ချမ်းသာဒုက္ခရတာကိုတင်းပြကြပြခံစားရသဖြင့်ထမင်းကြကြီးဥက္ကန်ဒီအားပို၍ပဲအမှတ်ရလာပါလေ လန်ခီးတစ်ချောင်းလိုက်ကျွန်တော်ဟာရှုခင်းများကိုငေးမောကြည့်ရှုခြင်းစားဖတ်ခြင်းစတဲ့အလုပ်များနဲ့သာအချိန်များကိုဂုံလုံစေခဲ့ပါတယ်အထူးသဖြင့်ကျွန်တော်ဟာခရီးအစကနေပြီးရောက်လျာမြို့တိုင်းမှာမိုဟင်းကားကိုအမှတ်ရ၆တောက်ကြည့်ခဲ့ရာအညာဘက်သို့နီး၍လာလီလီမိုဟင်းကားဟာညံ့၍လာလီလီဖြစ်တာကိုသတိထားမိပါတော့တယ်ရပ်ပေါင်း၂၀ကျော်ကျော်ကစံတက်ခဲ့ရာချောင်းမြို့ကိုရောက်ရှိခဲ့ပါတယ်ထိုမြို့
ဒီကိုမှာထမင်းကျက်အဖြစ်လောက်ကိုင်းပြီးပကံမြို့မှာရှိတဲ့ရှေးဟောင်းကျောက်စာများကိုလေးလာမီဆိုပါကဖြစ်နိုင်တော့သဖြင့်ကျွန်တော်ဟာထုံမြို့၌ဆင်းသက်ပြီးဥက္ကန်ဒီအားရှာဖွေရန်ဆုံးဖြတ်ခဲ့ပါတယ်။ချောင်းမြို့ကိုတင်းမောဆိုင်ကတဲ့အချိန်ဟာညနေ3နာရီခန့်ရှိပြီဖြစ်ရာစားတောက်ဆိုင်များနဲ့ဟိုတယ်များပြင်ဘိုးအင်းကထမင်းကျက်များကိုပါစုံစမ်းရသည်ဖြစ်ရာအချိန်2နာရီကျော်ကုန်ဆုံး
ောင်းနေပြီဖြစ်တော့လေမော်တော်ကားခက်ဆုပ်ဆုပ်တစ်စီးကညောင်ဦးမျိုးတို့တန်းရောက်အရောက်သွားရန်ကိစ္စရှိတယ်လို့ပြောဆိုသဖြင့်ကျွန်တော်လည်းထိုကားနဲ့လိုက်ပါလာခဲ့ပါတယ်မော်တော်ကားဟာ6မျိုးမှထွက်ပြီးတဲချောင်းလေးတစ်ခုကိုဖြတ်ကူးပြီးတဲ့နောက်ဆက်ပြတ်သွားသည်ဖြစ်ရာဒရိုင်ဘာဟာကြိုးစား၍ပြင်ဆင်ပါတော့လေ၎င်းကိုယ်တိုင်ကမောင်းယုံမျှသာမောင်းတက်တဲ့ဒရိုင်ဘာမျိုးဖြစ်နေသဖြင့်ကားဆက်ဟာလည်းအတန်မြပင်ထွက်၍မလာတော့ဘူးစပယ်ယာလို့သူများဟာလည်းမော်တော်ကားကတောင်းယုံနဲ့ကားဘိမ်းမှာဂျန်တုံးခွေုံတော့သာအသုံးမနည်းဖြစ်ရာကားဆက်ပြန်၍နိုးလာမဲ့အရေးကိုလုံးဝစဉ်းစားခြင်းမပြုတော့ဘဲကျွန်ုပ်ကိုပါ၎င်းတို့နဲ့အတူကားပေါ်မှာပဲအိပ်ဆက်ရန်ပြောပါလေကျွန်ုပ်မှမူထိုသူတို့နဲ့အတူကားပေါ်မှာအိပ်ဆက်ရခြင်းထက်အနီးအနားရွာတစ်ရွာမှာအိပ်ဆက်ရခြင်းကပိုမိုး၍အဆင်ပြေမယ်လို့သဘောရသဖြင့်ရှေ့၌ရွာရှိမရှိဒရိုင်ဘာနဲ့စပယ်ယာကိုမေးရာဆင့်ကူဆိုသောရွာကလေးတွေရှိကြောင်းပြောသဖြင့်ကျွန်ုပ်လည်းအိပ်လိုက်တဲ့တည်သေးတာကိုဆွဲကာတယောက်တည်းခီးဆက်ခဲ့ပါလေအတော်တန်မောတဲ့ထိသွားပြီးတဲ့နောက်ဆင့်ကူဆိုသောရွာကိုရောက်ပါလေတရွာလုံးဟာရင်းနှံစီမိဘကလေးများမှိတ်တုံမှိတ်တုံနဲ့ပြင်းရင်ညီငွေပွဲရာကောင်းနေပါလေတို့ရတွင်ထိုးရွာကိုဆုံးတဲ့အထိမော်တော်ကားလမ်းတိုင်းဖြတ်၍ရှောက်သွားကြရာရွာပြင်ဘက်ကိုရောက်ရင်လွန်စွာရှေးကြသောတိုက်အိုကြီးတစ်လုံးကိုအောက်လင်းတံမီးကြီးများထိန်၍ထွန်းနေတာကိုတွေ့ရသဖြင့်ထိုးတိုက်ကြီးမှာတညအတွက်တဲခိုရန်ခွင်တောင်းမယ်လို့စိတ်ထဲမှာအကြံရှိပြီးဝင်ရောက်သွားပါလေခြံဝင်းတကားကိုကြော်ဖြတ်၍တိုက်ရဲတကားဝါကိုရောက်လျင်ကျွန်ုပ်ရဲ့စိတ်ကူးချော်မှုကိုကျွန်ုပ်ကိုယ်တိုင်မကြည်မနှက်ဖြစ်မိပါလေအဘဲကြောင့်ဆိုသောတိုက်တကားဝါမှာနေ၍အတွင်းကိုကြည့်လိုက်ရာလွန်စွာကြီးမားတဲ့တရုတ်အတုဝခေါင်းကြီးတစ်ခုကိုတွေ့ရပြီးထိုခေါင်းကြီးရဲ့အနီးမှာတရုတ်အမွေးတိုင်များဖျောင်းနိုင်များထွန်းကြည့်၍ထားတာကို၎င်းတရုတ်ကဗျာလို့ယူဆရသောမိန်းမနှစ်ယောက်နဲ့မိန်းကလေးငယ်နှစ်ယောက်တို့ဟာအင်းကြီးအနက်လုံကြီးနဲ့များဝတ်ဆင်၍ပူဆွေးသောရုပ်တွေနဲ့ထိုင်နေကြတာကို၎င်းတွေ့မြင်လိုက်ရတာကြောင့်ဖြစ်ပါလေမင်းကလေးတို့ကထိုင်နေရကနေကြပြားကတိထ၍လာပြီးကျွန်ုပ်ရဲ့အဲ့ရလေးနဲ့တည်ရည်တဲ့ကိုကျွန်ုပ်ရဲ့လက်ထဲကကူညီတည်ယူပေးကနေရာထိုင်ခင်းပေးပါလေ၎င်းအိမ်သားများအနေနဲ့ကျွန်ုပ်အားအတုပကိစ္စအတွက်ရဝေးကလာရောက်တဲ့ဧည့်သည်တို့လို့ထင်မှတ်နေပုံရပါလေကျွန်ုပ်ဟာနောက်မှာပဲအေးအေးဆေးဆေးပြောပြမယ်လို့ယူဆပြီးခင်းပြတဲ့ဖြာဝမထိုင်ကအမောဖြေလိုက်စင်းတွင်လွန်စွာအနံ့ကောင်းသောမြောက်ဖြူတစိ့လက်ဖက်ချောက်ခတ်ထားတဲ့ရင်နွေးကြရတို့နဲ့တရုတ်မုံများနားရောက်ချပီးပြီးတရုတ်ကဗျာအတော်ကြီးတို့ကကျွန်တော်နီးကိုလာရောက်ခါ
阿杜瓦古门那片门那马的球迷皮匠，一口盖头，青米要拉钱哈，高鸟，啥里面表巴的？大爷，恰到当地内幕，你妈格里另外要看哈，拜山阿军奶奶面呢，多肉姐姐拍个啥你家巴的？今朝哈阿杜瓦古拉的爱戴么好匠，毛多个别语，看到文要带口都皮匠我，喷月表的马列，安心了我阿那的片，没表别拍，因为讲我那没遇到你家巴的。 今朝要比明天家明妈问你，拍个啥你到格里面那个，带侬多个，带酒来多的片，拍完别鱼多的片呀。抽格里面那么，得要打的，今朝我带买了手臂，没有把个多鱼。今格里面妈妈不同的是拍了个里呀，不看明天吃不嘛？今天今朝你给我来要鱼，吃他比你，安心面个弄死鱼，阿龙露露他鱼变多家巴的。路线多的看来，得有个别多几年要来读。 今朝也比新面哥待遇比到每个里呢，吃到每个里的欧巴。今朝你给我来要听啊！今朝啊，安心路我的亚蛋，来要自家子米表家话的。土卡马文今朝哈，对手都过了岗，江路面过了岗，龙王地砖也没睡觉。不看我皮亚屋来人，隔壁大将，等伢子带口烟来给江哥表叔来呀。阿杜巴新面哈，我阿太一阿蛋，手都盖头，一毛钱比。今朝啊，等伢子来人后排，路阿子老带口来鸟，苗子米面子皮青椒。 一口盖头，要价破西钱转，多少铺，我们要赔呀！皮匠表叔家话的，今朝的呀的嘛，多钱的屋呢？这屋嘛，多钱几户月皮币？今朝的屋哈，多钱几户月皮呀？托那屋哈，你妈也没得会皮价为呀西瓜的。每个人的屋呢，这屋也米哈，没钱算户月皮币，没钱算啊，多钱几啊，阿妈户月靠的片，多钱几啊，弟弟户月靠钱我掏钱阿片，多钱几也得米，多钱几也都嘛皮破呀西瓜的。 见到的要麻木，今朝夜夜里呢，第一只大哥过年夜带有被到每个里皮巴的，头一呢，头每个里哈，只有隔壁马格里都盖头，大洋阿片，我问到嘞，你老面当路哈，半桥比马格里盖头，那么过多月，哪能阿嘞，只有隔壁马里盖头，别吃钱不西呗，伢子话包来马嘞，过龙哈交钱，多喊拉喊阿嘞，十个万个盖头，腊八万嘞，今朝哈，因为人个亚嘛，因为个不看那个爱与别人。 六行业来抢我里面个，还没得卖几米啊？东山的那头对个，培养那个里面的配，票多月七十块钢了个嘞，地买票没吧嘞？拉的户数多，没嘛多少面面哈，越南的古龙古堡当年腊八家多嘞，来抢七角面个几许的，看嘛，这就哈七代牛伯伯来抢多多多多面皮鱼，你来加吧嘞？头门个里麻木，越南古龙马萨，七角来抢我里面把么子腊八鱼，你那个，这都得一票没吧嘞？ 头门个里面哈，闽南人会有地些哑巴的。头讲闽南人会多米哈，都有隔壁个里面卖烤的些的，米苗没好讲过，今朝你呢，特地表来米边买的。今朝哈，乔某腊八到闽南人呢，不得月，苗苗婆婆身上里心里在麻烦。梦里三万五，可以办来嘞，湖南嘛，哎呀，肯为他办的，东龙不来，哪有那么的新会员？闽南人个，今朝也表办的。今朝也得到哪来？ 农业处总是干的，我表白把手里土青啊，嫁给了闽南女的，但我大连表扬了米皮巴的。今朝哈，安心面我阿拿到嘞，可以办月拉地来撇。南阳你来，闽南我也看他到哎呀个，多要月来两样巴的。今朝来两样里头，你阿那么你们为嘛？闽南女的把问哎那面哈，苏伟烈是个表叔你家巴的。今朝来两样，找我们家里，请问那个陆地要问哪里？咱家家的片。 哎，那面哈，庙宇进来家在那边，土山路路里哈，哎，那个娃娃要洗喇叭的。土山路路里一路，就那苏亚的江哈，土都哈也毛阿片，汤汤毛毛西边，我啥他都我啥面哈嘞，他家嘛格里面文玉隔壁的，多年也过龙马得身到我啥面盖头，你也没来，秋雨，怕也面不拉不阿片的到，我啥皮巴的，土亚路这土山里嘛，土都也没什么面白皮巴的。 头头也没什么哈，人家我交比，吃你我们要那边皮巴的。头头哈，只有靠你个的嘞。今朝八万，俺联系六阿龙个的嘞。谁是谁是几笔？今朝六你个，得两年两月下完了吧嘞。十多个亿，阿杜话个六十八路，头头个骗我妈，他跟你妈，今朝俺表来吧嘞。哦，王大娃的心，接受来电话嘞。伢子面个多少皮皮啦？俺们那娃呢，啥货到铺，皮送西瓜来路。 伢奶奶个，安心爷我的伢蛋，比如刚刚表来多嘞，突然到某些门内头个，自个还得靠嘛，便于没表到呗。伢子还转没路讲，那外国大连隔壁那边，农村那边呢，十里之内个偷看到你娃的。
มอเซ่มวยเนี่ยลูฮาจนเราโก้ดเล่ติโยข้องี้โก้ดเล่ญาณนั้นหน่วยโก้ดเล่ซะทะเพียงอ่ำมะเปียแก้ขันได้บาดิจนเราเลยขยี้บ้านละทะเพียงไอ้ดอมเลยลูกจันดอเลยโทดุอมูยาโก้ไม่ติงกาทะเพียงมะไอ้เพ้โทดุโก้เปลี่ยนอยู่แก้ขันได้ยาบาดิเฉยดอจาญ้องตัวเลยอาคาไนโทดุไอ้ยันด้วยผ่าตะชะเนี่ยข้องตะลุงโก้บาญาณนั้นหน่วยก็ซีเซนไปบาดิโทเฉยไนเป็นฉันเนี่ยโก้ลูเวนละเนี่ยอาจารย์จ่ายละทะเพียง ทูดูบาวินจรุดอาลุงหาตะกาสีโกญ่อจิไล่จะเซมมาเป็นมุสัยมวยชีฤญินโตโตไหนดอลูเนี่ยวหาตะไผ่เนี่ยยောက်ชีดาบีตะยုတ်ค้องนี้เนี่ยจรุดอาอแก้ขับปีละนอกปฐมยောက်ชีนี่แหละมุสัยนี้มาวินฤทันได้บาเลยโทเนี่ยวเนี่ยตะยောက်ตัวดูก็เอเชียอမျိုးทมิบะตัวเล่กาอะคุเตซงน่ะสรอแก้จีหุบบาดล่ะหุบบาดิอู้กวนดิหุบบาดล่ะหุบบาดิอู้กวนดิบาเว ကျွန်တော်ဟာလွန်စွာအံ့ဩရေးသွားမိပါတယ်ကျွန်တော်ရှာဖွေနေတဲ့ဥကွန်ဒီဟာကျွန်တော်မထင်မှတ်ဘဲဝင်ရောက်ခဲ့တော့အင်တိန်အတွင်းရှိတရုတ်ခေါင်းကြီးအတွင်းမှာရောက်ရှိနေတဲ့အဖြစ်ကိုတွေးကာအံ့ဩမိခြင်းဖြစ်ပါတယ်အမှန်စင်စစ်အားဖြင့်ကျွန်တော်ဟာ အင်းဒီယာမှာအဆုံးတန်နေပြီဖြစ်ပါတယ်ကျွန်တော်ဟာခေါင်းမင်းမှာထောင်ထားသောဓာတ်ပုံကိုနောက်မှတေးကြွားသွားကြည့်ရပါတယ်ဓာတ်ပုံရဲ့အရှိမအမွှေးတံများဖျောင်းနိုင်များရှုပ်ရှက်ခတ်နေအောင်စိုက်ထူထွန်းညှိထားသည့်ဖြစ်ရာမျက်နာကိုမူတဲခွဲစွာမမြင်ရပြီဓာတ်ပုံမှာလည်းဓာတ်ပုံဟုလွယ်ကူစွာခေါ်၍ရတော်လဲအမှန်စင်စစ်အားဖြင့်ဓာတ်ပုံမဟုတ်ပြီတရုတ်မြင်တော့မြင်ရေးဆွဲထားသောပုံလူသားလျင်
ตรงเนี่ยสิบาบีရှင်လို့ညာနန်းတွေကရင်ကျေးစွာဖြေဆိုပါတယ်။ဘာရောကနေလဲ။လူကြီးရောကပေါ့ရှင်။နေစမောင်မိန်းကလေးနဲ့ဥကွန်ဒီနဲ့ကဘလို့များတော်ဆက်ပါသလဲ။ညာနန်းတွေရဲ့ဖေဖေပါ။ကျုပ်တို့တည်ထားတဲ့စရောကဲဥကွန်ဒီဟာအိမ်တော်မရှိတဲ့လူမျိုးကြီးလို့တည်ထားတာပဲ။မဟုတ်ပါဘူးရှင်။ဒါလို့ဆိုရင်တော့မိန်းကလေးကိုပဲမေးရမှာပဲ။ဥကွန်ဒီရဲ့လျှို့ဝတ်တဲ့ကိစ္စတွေကိုသိမှ
Tapi apa yang mereka lihat itu boh? Mesti bau sih. Yang lain ni bapa mesti ya bau. Di luar ni Dewi Dewi ni biang biang bola la tunggu asyik. Di luar ni apa yang? Akau ni kan luka, ukur di home home, pun biji ame mereka ni. Hode, pun biji ame, hode, pun biji ame, pun biji ame, pun biji ame. Masa mana luka tu yang ha? Kau pun mau pun biji yang, oh he, dong suja bari. Yang lain ni kan jenuh ah, lain biji lagi bari. Tu ye biji mah? Jenuh ah, dasar ni ya, aku ni dong ni biji mewah bari. Tu ye ni jenuh ni ne, ni tu mi bong, aku ni bea mi gu, macam mana awak si bari? Masa mana luka tu yang ha? Kau jaga demiangu topi. Jadi bang sokong ah, dia kau ni ni ko kat dua bini, dari jiran ni, langsung ah lelai no kau pun ni ko punya barang ni. Dulu ye mialu mialu, kau ni ah biar tak so bau gua ramai, bau ni ah punya dek tu, punya bini, kau ni ko demiau mian ni tu saya cium lagi barang ni. Dulu ye muiya ha, agai ye kau ni ah ugan ni ha, ada sini ye sini ye ni, tak ada dah mian ni tu saya jamai bau ni mew, bau ni ye si barang ni. Todro ha, demiang miang gu jeje bang sokai ni, kau ni ni gu saya tak dan suah ngaji jabi ni, tu mian a tu uji bi ngai nua jabari. Todro ha, demiang miang gu kai ni, jadi dia ni ni jabari. Kau ni ni si do, ugan dia alang gu mian lai jabi ni, an allui jadi dia ni si jago no, mesti mian ni luno gu jiga, jenau do le, lang suah an allui si jabari. Jenau ha, mesti mian ni luni cingai bi, cima do dia kau ni ni ngaji lai ya. Jenuh gurai, nonzwa an awdwa mibari. Abai yang suro, jenuh ha kau ni mah senan ni dini do, ugan dia lau ni tu ya le melu, temak ke do le. Mana ke nai, ni dia lau gua tu ya jem siwe. Kau ye kimi mah, ni dia ni yita do, awba senan gua tu ya la jang pibari. Di do tu di, tau dan tu tua di. Bagai ye chu, bagu ma bo, lulu ma nalu, nalu ma jo ma, ngan dia ngasui poli ni. Jenuh ha, ugan dia, kaum jemaah yeda tado sago pagi bila nak. Jenuh ni lah sibu gedo, sihong sabi yeda jen saya kisah miago, piala senang mibari. Ingli pada apa? Permite ko, dengan aku hanya mana yaitu lesi do samiu. Tapi kalau dek ko, lu dene adu tebi lesi do, cuya bama yede samiu.
coffin desk or Ludi Gomian, Yilishido Samu. She house Sabi Yida Genuha, Credomabomi, Nebon Natalkonia Yidali Shigaja Jingu, Genoha, Kalagda University Night, Pinya Dinjagas in Regabi, Dinjali Dagia Ubari. Any of you night, Josa won't up here, look at Nizingale. Egypt, Nami and Nishi, Sagara Hudo Didago Toyo Lilagea. Lagon Samu, a meow meow, Trishige Ubari. Yaku, Ugani, Kona Yidado Saha, a tenite sugate die, coffin tesco, Koma Yid Samu Sarinite, Joman Mari. To Samuma, they do got the Zun Yago Yuebi, Yidim Shibe, the dime below, Domho, Luda Alon Ah, Yinu Yidagedo, Taisa Sansan, the Bong Sansan Yidali Shibi, Daman Lumiani Nele, Yida Majagi Jim Shibe, Pinya Shimiagada, Togedo Biloli Shijabari. And he's also Umar who Bialin, Pinyaji Maji Ubo Uha, Desoneka, Lagon are Combinian, Chinapel, Lenapago, Combi and Toy, Tagia, Maribari. Toto Majeha, a Dutch is in a carnite, Pinyaji Yidusu Pidale, Dereka, Tobinaruha, Diago Badwadi Mope, Legi, Chiji Dada Pijon, Janet Mia, Majagi in Pibari. Tobu Mudide, the knee option, coffin test, Musarema, Bawe Mari. A child out of good name Yalin. Ibu Wahu Kodo. She hung Egypt in Yashiha, Taba Samu Yidagi Bari. Dusaha, English brother, option, Idopi Bari. A man smites his brother. A man looks upon his son as an enemy. Blood is everywhere. Dave Garo. The Uron in Ye Guru, Tapiaja, Paganga, Yinwea, and Yabuga, Dwe Chong Sildan, who yip Bari. Tusaya, Sulujaha. Kabawa night, Ludaru, Pibia Jame, Pibia Miago, the Bounce and Yidwa Jame Pibari. Toyo, Genoa, Nazinga, Kakan and Edo Sabi Jang and Miago, Tembidwari, Temejaji Ugani Diga, Dama Ludanarigam, Hojangumu, Geno, the Wopa Baby. Yaku, Taman, Dia Di Maga, Leo Wachabon Miazwa Shide, Zrogedi Upini Biamari. Duha, Doda, Bientanado, Mose Mune, Ludoya Alagon, Genone, Mian and Redu Alagon, Pierre Bulu. Kambiama, Sayigere, who geno, you sabi. But with the Nigaga, Yanjiro, Majalu, Relia, Taisa, Sansan, the Bon Sansan, Coffin Tesco, Kaunza, Yidwajana, Pibelini. Dido Dudi, Dodan Dudi. A man says the option, two Sam Yugu, geno, Nizingabi, Jabuari. Galician, Binyasan, the one. Hego, may Tasure, Salone Gibe, Sad Jampion, Sida Bamalalu, Dioga, Midian, Jan Dioga, Sida Jampio. Taba Sajangu, ye piada body. Began ye chu, Bago Mapo. To the Gamale, Galician, Bomian Zagab Yoya, Began a jewel, Corre, Ludani Ushijo. To Began a jewel, Luha, Mimia, Twaja Madanisumu. Began you, Eauri Miedre, ye chulaya. Chaloha, Bagoma, Dwai, Borelu, Jonas Zagabi, Bioja Jena, Pibari. Lulu ma, Nalu, Nalu ma, Juma. Lagons of Gahale, so mother, you will be in Pivy. Lou Tiny came in yellow where Pi on Bondin Sasan, dream with Ludalian. Lou Miazuga, Lulabi Lemi. Toka, the Mardi one, Nagon Lamiam Yagale, Lula Neda, Lavi me. Todo, Namiaga, Lula Neda Lareka, Joe Nakadugale, Maza Jali Mihu, She Luji du Mamia, so mother, you will not be in Pibari. Nagan dealing a sweet bolemi. To the Gabonha, the Gabonali in Pibari. Gano do machine to a boozy young lubi. Yesi, sweeto, a ganter daddy do yola limelu, sures a gabe pibari. Geno has rogedi ugandi, conla miago, masu sao ma guyu tabi, a mumu, a pombo, senza body. Do ya rem ye de beguma, mamma yaya, nali yem machigabi. Mose mene ludo male, conla go guyu bini, tradwajabi pibari. Geno dalien, kayi mido say amigo, magenda on shini yama. E a net. Mimadaji Dalian, she did, seller, deco yamadeno, you saw earlier. Mimi Chamu did up your door, moving over piano made to the ball by car. They did on it, ailing Yago, Piensemari. Sro Gebaji, Ubanigo, Macharo Bula, Shenlo, Yananega, General Nima, Pacidogly, Tiny, Mila Bari. Two Jongo, Didi Chaja, Didalem Hobu. Two Magale, Joni name, Masinza and all, Sanjay and Nedit, you watch at the Gale, Shinny did it. Piro, mostly we need Ludogale, Parimamadibu. Drogale, Dede Meme Lashanide.
ချုပ်ကိုယ်တိုင် ဘာ မှန် မသိ တဲ့ ဇက် ထုတ် ထဲ မှာ မျော ပါ နေ ဖို့ က တော့ မလွယ် ဘူး ထင် တယ် ဒါ နဲ့ နေ ပါ ဦး မြန် နန်း တွေ ခမ ्या က ဥပ္ပန်ကြီး ရဲ့ တမင် အရင် လား မဟုတ် ပါ ဘူး ရှင် သူ ဟာ မြန် နန်း တွေ တို့ ဆွေတော် မျိုး တော် တွေ အိမ် မှာ ဇရော် ကဲ လုပ် ခဲ့ တဲ့ သူ ပါ ဩ မြန် နန်း တွေ က ဆွေတော် မျိုး တော် တွေ က ကို ဟုတ် ပါ တယ် ရှင် ဥပ္ပန် ဒီ နဲ့ ပတ်သက် လို့ တိ တိ မျှ ကို တော့ ချုပ် ကို ပြော ပြ စေ ချင် ပါ တယ် ဘာ ကြောင့် လဲ ဆို တော့ ဥပ္ပန် ဒီ ကကျုပ်ငယ်စဉ်ကလေးကစာပေကျမ်းဂန်တွေကိုတင်ကြားပေးခဲ့တဲ့သူတွေဖြစ်တဲ့အပြင်အခုနောက်ဆုံးအိန္ဒိယပြည်ကြောက်စာဝန်ထောက်အလုပ်ကနေထွက်ပြီးဒီကိုရောက်လာတာကလေသူ့စီကစာတောင်ရခဲ့တဲ့အတွက်ပါပဲဒါကြောင့်ကျုပ်ကိုတော့သူနဲ့ပတ်သက်ပြီးပြောပြတဲ့နယ်လို့ယူဆပါတယ်ဒီလိုပါဇရော်ကဲကြီးဟာမြန်နန်းတွေရဲ့ခမဲတော်နဲ့အတူရှားပါလာတဲ့ကြောက်မြတ်ရတနာတစ်မျိုးကိုရှာဖွေခဲ့ကြပါတ
အဖြစ်ပြက်တို့ဟာတစားတစားစမ်းကြည့်ပြီးလာတာကိုလည်းသတိပြုမိပါလေ။အဲ့ဒီမြတ်ကျောက်ကိုဘာဖြစ်လို့ရှာကြရတာလဲ။ဖာကမဲတော်ဟာတခြားဆွေတော်မျိုးတော်တွေလိုမဟုတ်ပါဘူး။တခြားတနည်းနဲ့ကျန်းကန်စတဲ့ပညာရည်တွေဘက်မှာအလွန်ပဲဝါသနာရှိတဲ့အတွက်လိုက်စားခဲ့ပါလေ။ခမဲတော်ရဲ့ရည်ရွယ်ချက်ကတော့အင်္ဂလိပ်တွေရဲ့လက်ကိုကျရောက်သွားတဲ့မြမထီးနှန်းကိုဘယ်နည်းဘယ်ပုံနဲ့ပြန်ပြီးယူမရလိမ့်မယ်လို့ယုံကြည်တဲ့အတွက်တခြားပညာရည်တွေကိုအတော်ပဲလိုက်စားပါလေ။တော်တော်လေးဆက်တာပဲမြန်နန်းတွေဒါပေမဲ့လူစိတ်မဆိုးရင်တခုတော့ပြောချင်တယ်မြန်နန်းတွေရဲ့ခမဲတော်ဖျားဟာစိတ်ကူးမချော်လွန်းဘူးလားတကယ်တော့ကျုပ်တို့တိုင်းပြည်သားမဟုတ်ပါဘူးအင်္ဂလိပ်တွေရဲ့လက်အောက်ကိုကျသွားတဲ့တိုင်းပြည်တွေကအများကြီးပဲအင်္ဂလိပ်လူမျိုးတွေဟာ M3 လုံးစနစ်ဆိုတာနဲ့ပြောရရင်တော့ missionary လို့ခေါ်တဲ့သာသနာပြုတွေကိုအရင်လွတ်တယ်အဲ့ဒီသာသနာပြုတွေဟာအတော်အတန်အခြေကျပြီလို့ကျုပ်တို့လူမျိုးတချို့ကိုစီးယုံမိတဲ့အခါမှာ marketing လို့ခေါ်တဲ့ကုန်တွေလွှတ်ပြီးဈေးကွက်ရှာပြန်နေအဲ့ဒီကနေတစ်ဆင့် military လို့ခေါ်တဲ့စစ်တပ်တွေကိုအသုံးပြုပြီးနေချဲ့ကြတာပဲဒီတော့နေချဲ့ပုံနေချဲ့နည်းကအလွန်မဲစနစ်တကျရှိပါတယ်အဲ့ဒါကိုတခြားပညာရည်တွေနဲ့အင်္ဂလိပ်အစိုးရကိုခုခံမှုစူးစမ်းတာကိုတော့ကျုပ်အနေနဲ့မဖြစ်နိုင်ဘူးလို့ထင်တာပဲညာနန်းတွေရဲ့ခမဲတော်က TPI ရဲ့တူတော်သားဖြစ်ပါတယ်ခမဲတော်ဟာအင်္ဂလိပ်သာသနာပြုကျောင်းထွက်တူဖြစ်တဲ့အတွက်ကဘာအရရဗဟုသုတလည်းစုံပါလေအခုလိုယုတ်တိမရှိတဲ့ကိစ္စတွေကိုလည်းအရင်ကစိတ်ဝင်စားခြင်းမရှိပါဘူးဒါပေမဲ့ထူးဆန်းတာကတော့ခမဲတော်ဖျားဟာသူရရှိတဲ့အငွေပစ္စည်းတွေထဲမှာထူးဆန်းတဲ့ပရဘိုက်ကလေးတစ်စုရရှိခဲ့ပါတယ်အဲ့ဒီပရဘိုက်ကိုရတဲ့နေ့ကစာပြီးခုနကညာနန်းတွေပြောခဲ့တဲ့အလုပ်တွေကိုဆွဲဆွဲမြဲမြဲလုပ်တော့တာပါပဲရှင်ခမဲတော်ဖျားရဲ့လက်ကတော့တောင်းဝေးလူယုံတော်ကြီးကတော့ဇတော်ကလေးကြီးဥက္ကဋ္ဌပဲဖြစ်ပါလေနေပါဦးမြန်တယ်တွေဇရိုကြီးဥကန်ဒီကြောင့်လည်းနည်းနည်းသိကြပါလေဒီလိုပါရှင်မြန်တယ်တွေတို့စီတော်မျိုးတော်တွေဟာထီနိုင်အရရာမရှိတော့ဝင်မဲ့ရိတ်ခါတော့ရကြပါလေအဲ့ဒီအတွက်ထမင်းကျဲကောင်းကောင်းတွေကိုရှာပြီးလာစားရိတ်ခါကောင်းကောင်းပြီးပြီးဇရိုကြီးခန့်ကြပါလေပစ္စည်းဥစ္စာချမ်းသာကြပါလေရည်စရာတော့ကောင်းပါလေမြန်တယ်တွေတို့စီတော်မျိုးတော်တွေဟာဇရိုကဲအဖိုးတန်နှစ်ကုန်းကိုတူပြန်ပြီးဂုံတုဂုံမြန်ဖြစ်ပြိုင်ကြပါလေအဲ့ဒီအချိန်တုန်းကမေရုံဘုရားကဥက္ကဏ္ဍီကိုဇရောကဲခန့်နေတာညာနန်းတွေမှာငငယ်ကလေးပဲရှိပါသေးတယ်ဥက္ကဏ္ဍီဟာတခေတ်အဖိုးတန်ဇရောကဲကြီးတူပါပဲအချက်အပြုတ်အကျော်လော်ဘက်မှာသာကျွမ်းကျင်တာမဟုတ်ပါဘူးဘဟုတုဒ္ဒအရာမာယောစာပေကျမ်းငယ်အရာမာယောတော်တော်ကိုတက်ကျွမ်းနားလေပါလေဒါကြောင့်ခမဲတော်ဘုရားဟာဒီလမ်းစဉ်ကိုစတင်လိုက်စားတဲ့အခါမှာဥက္ကဏ္ဍီကိုအတော်ပဲအားကိုးတော်မူရှာပါတယ်ဟုတ်ပါပြီမြန်နန်းတွေရဲ့ခမဲတော်ကြီးကအခုဘယ်မှာလဲ။နေရွာဆန်သွားပါပြီ။၁၀နှစ်လောက်တောင်ရှိပါပြီ။ကျွန်တော်ဟာလွန်စွာချောမောလှပသောဘရင်အနွယ်တော်မင်းကလေးတို့ရဲ့တနာပွေသောအတန်လေးနဲ့ပြောပြနေသောဒဏ္ဍာရီဆန်တဲ့ဇလန်းကိုစိတ်ပါဝင်စားစွာနဲ့နားထောင်နေမိပါလေ။မြန်နန်းတွေရဲ့ခမဲတော်လည်းမရှိတော့ဘူး။ဇရောကဲကြီးဥကန်ဒီကဘလိုလျှို့ဝှက်ချက်တွေနဲ့ဆက်ပြီးဘာတွေလုပ်ကင်နေတာလဲ။မြန်နန်းတွေကရောသူလုပ်နေတဲ့ကိစ္စတွေကိုအကုန်သိနေလားအမှန်တော့ညာနန်းတွေကခမဲတော်ဖျားတို့လိုက်စားနေတဲ့ပညာရည်တွေကိုစိတ်လဲမဝင်စားပါဘူးနားလဲမလဲပါဘူးပြီးတော့ယုံလဲမယုံပါဘူးဒါပေမဲ့ညာနန်းတွေအခုကိစ္စတွေမှာဝင်ပြီးပါနေရတာကတော့မခံကျင်စိတ်တစ်ခုကြောင့်ပါပဲမခံကျင်စိတ်ဟုတ်လားဘာလို့မခံကျင်ဖြစ်တာလဲဝင်သဖို့လို့ခေါ်တဲ့ညကြောက်တလုံးကြောင့်ဒီကိစ္စတွေကိုဝင်ပြီးပါနေရတာပါ
디저가브라우미아포단노레미아난뇌댐미나신바간키마리ငွေလဲ6စီးအဖိုးထိုက်တဲ့ကြောက်ပါပကန်းခေတ်ကလေးကရှိခဲ့တဲ့ကြောက်ဟုတ်လားကျုပ်လဲရာဇဝင်ဆရာတယောက်ပဲညီမရာဇဝင်မှာတော့အကြတာတောင်ကျုပ်တည်ပါလေအဲ့ဒါပကန်းခေတ်ကဘာလို့ပြစီလဲဒီကြောက်နဲ့မြန်နန်းတွေကဘလို့ပတ်သက်နေတာလဲမြန်နန်းတွေဟာကလေးငယ်ပမာစားအုပ်မှာဆိုတဲ့အတိုင်းဤဒီရွေးမကြံကျွန်တော်အားရွတ်ပြပါလေရွတ်ဆိုပုံဟာလဲတကယ်ကလေးငယ်တူဆရာထံမောက်စာရွတ်ပြတဲ့ကဲသူရွတ်ဆိုပြပုံကိုယခုထက်တိုင်းကျွန်ုပ်ရဲ့မျက်စိထဲမှာမြင်အောင်လေးရှိပါသေးတယ်ကျွန်ုပ်ဟာညာနန်းတွေရဲ့အပြစ်မဲ့သောမျက်နှာကလေးအားတစိမ့်စိမ့်ကြည့်၍မဖော်ပြနိုင်သောဝေဒနာတစ်ခုကိုခံစားရပြီးနေညာနန်းတွေမင်းပြောတော့ညာစုကွယ်အခုမင်းရွတ်ပြတဲ့စာမှာတော့ဗရမများလက်စွပ်လို့ဆိုထားပါလားဟုတ်ပါတယ်ရာဇဝင်စာအုပ်တွေမှာတော့ဗရမများလိုပဲရေးသားလို့ရှိပါတယ်နံပါတ်၁အင်္ဂါရှိတဲ့ခြေပရဘိုက်တစ်ခုတစုစုမှာတော့မနှောမရလက်စွပ်ညရောင်းရငွေဘန္နာတူနိုင်ဒီကိုမဖြစ်လို့ဟုဆိုမွဟကရေးထားပါလေအခြားထောက်ထားတွေတော်တော်များများမှာလဲညလက်စွပ်လို့ရေးထားတာတွေ့ရတယ်ပြီးတော့မနူဟာမင်းရဲ့မြစ်တော်သူရဲကောင်းနာဂသမန်းဟာမနူဟာမင်းအကျယ်ချုပ်ချထားတော်မူတဲ့နေရာကိုနောင်လာနောင်သားတွေမှတ်တိကြစေဖို့အတွက်ရည်ရွယ်ပြီးတက္ကရာ950မှာနန်းဖျားတစုတဲပါလေအဲ့ဒီနန်းဖျားမှတ်တမ်းကြောက်စာမှာလေးညလက်စွပ်လိုပဲရေးထိုးထားပါလေမဟုတ်ဘူးမြန်နန်းတွေသူရဲကောင်းနာဂသမန်းဆိုတာကရမန်ငထွေးတလိုင်းတင်ကပစ်စင်အနန္ဒသူရိယရဲ့လို့လေးမိရတဲ့သူရဲကောင်းအမတ်တူပဲနရပတိစီသူမင်းကြီးထံမှာခါသားခဲ့တာပဲသူရေးထိုးခဲ့တဲ့ကြောက်စာတွေထဲမှာညနန်းတွေပြောတဲ့မနူဟာမင်းလက်စွပ်နဲ့ပတ်သက်ပြီးကြောက်စာရေးထိုးထားတာချုပ်ဖြစ်မတွေ့မိပါလားရှင်ကြောက်စာကိုလေ့လာတာចောင်းသားတယောက်အနေနဲ့လေ့လာခဲ့တာမလားတကယ်လို့ရှင်မယုံဘူးဆိုရင်အဲ့ဒီကြောက်စာကနေကူးထားတဲ့မှင်စာကိုကျမပြနိုင်ပါလေကြောက်စာမူရင်းတော့မရှိတော့ဘူးအင်းဆက်ဆမ်းပါဦးမင်းပြောတဲ့ညလက်စွပ်ပဲထားလိုက်ပါတော့အဲ့ဒီညလက်စွပ်နဲ့မင်းနဲ့ဘလို့ပတ်သက်နေတာလဲခမဲတော်ဖျားတို့ကအထက်ကစုခဲ့တဲ့အဲ့ဒီပညာတွေကိုလိုက်စားရင်းလိုက်စားရင်းနောက်ဆုံးတူတူပြောရရင်တော့သူတို့လုပ်ငန်းအောင်မြင်မှုကိစ္စမှာဝင်သဖို့ဆိုတဲ့မြားကြောက်တစ်မျိုးကမရှိမဖြစ်တဲ့စီးရင်မယ်ဖြစ်လိုးလာတယ်။နောက်ဆုံးမှာတော့ဇရော်ကလေးဥက္ကန်ဒီရဲ့ဆွမ်းဆောင်ကျူးမန်းမှုကြောင့်အဲ့ဒီမြားကြောက်မျိုးဟာတခါကမနူဟာမင်းရဲ့လက်ထက်တော်တုန်းကဝတ်ဆင်ခဲ့ဘူးလေဆိုပြီးမြင်းကဘာတတိကိုရောင်းလိုက်တဲ့လက်စွပ်ဆိုတာအခိုင်အမာလေးတိရောဥက္ကန်ဒီကမြင်းကဘာတတိမျိုးဆက်ကိုမရမကစုံစမ်းတော့တာပါပဲရှင်။ကျွန်တော်ဟာဇရော်ကလေးဥက္ကန်ဒီရဲ့ဆွမ်းရည်များကိုလွန်စွာအံ့အားသင့်မိပါတယ်။လွန်ခဲ့သောနှစ်ပေါင်း 2,000 ကျော်ခန့်ကတာမညတတိတူရဲ့မျိုးဆက်အားရှာဖွေရသည်မှာအမှန်စင်စစ်လူသားမန်တို့စိတ်တော်မြကူးဝံပွေရာမရှိပေ။ဆက်ပြောပါဦးမြန်နန်းတွင်ဥက္ကန်ဒီရဲ့စုံစမ်းချက်အရမြင်းကဘာတတိစီရောက်သွားတဲ့မနူဟာမင်းရဲ့မျက်လက်စွပ်အဲ့ဒီဟာကနောက်ဆုံးမှာ1143ခုနှစ်နန်းတက်လာတဲ့ဘိုးတော်မင်းလက်ထက်ကမြောက်ပြင်တတိတူလက်ထက်ကိုရောက်သွားတယ်လို့သိရပြန်နေအဲ့ဒီအဆက်အသွယ်ကိုဥက္ကန်ဒီဆက်ပြီးလိုက်လိုက်တာနောက်ဆုံးတိဖျားတီဘောမင်းလက်ထက်မှာမန်းလေးမျိုးမာနေတဲ့ငွေကြီးဥက္ကာလက်ထဲကိုအဲ့ဒီမြကြောက်ကရောက်လာပါလေသို့တော်လေဥက္ကာရဲ့စီမအဖိုးတန်ကြောက်တလုံးရှိကြောင်းဘုံဘီဘာမာတစ်ကိုယ်စလဲကြီးတူကတိထားတဲ့အတွက်မန်းလေးမျိုးကိုအင်္ဂလိပ်တွေသိမ်းပိုက်တဲ့1948ခုနှစ်ဒဇောင်မိုးလားစုရှိရနေမှာအင်္ဂလိပ်စစ်ဗိုလ်ကြီးမေဂျာဖလင့်ဆိုသူကိုအတင်းပေးလိုက်တဲ့အတွက်လက်နက်အားကိုနဲ့လူရဲ့တင်းယူသွားပြီးအဲ့ဒီမြတ်လက်စွပ်ကမဒရက်ကိုရောက်ရှိသွားပါလေကျွန်တော်ဟာမြန်နန်းတွေရှင်းပြသောမနူဟာမင်းရဲ့မြတ်လက်စွပ်ရာသမင်ကိုနားထောင်ပြီးတဲ့နောက်ဥက္ကန်ဒီရဲ့စွမ်းရည်ကိုပိုမိုလေးစားလာမိပါလေမြန်နန်းတွေဟာကျွန်တော်အားအချင်းအတော်ကြားတဲ့အထိရှင်းပြ၍အနည်းငယ်မောပန်းသွားတာနဲ့ကျွန်တော်အားရင်နွေးငယ်တစ်ခွက်ကိုငှဲ့ပြီး၎င်းကိုယ်တိုင်လည်းတစ်ခွက်ငှဲ့ပြီးတောက်ပါလေရင်နွေးငယ်စဉ်၌သူ့ရဲ့ဖြူသွဲသောလက်ချောင်းလေးများကိုထက်မှန်သတိပြုမိပြန်ပါလေညာနန်းတွေဟာရင်းနှီးတစ်ခွက်တောက်ပြီးတဲ့နောက်ဆက်လက်၍ပြောပြန်ပါလေခမဲတော်ဟာမနှောမယပညာကိုရဖို့အတွက်မနှောမယဝင်သူ့အမြတ်ကြောင့်ကိုရှာဖွေနေရင်လည်းချောင်းဆိုးသွေးပါယောဂါနဲ့နှဲ့ရဆံပါလေညာနန်းတွေကတော့ဒီမြတ်လက်စုကိုလူချင်းလို့မဟုတ်ပါဘူးမြမသကြွယ်တူပိုင်ဆိုင်တဲ့ပစ္စည်းကိုအခုလိုမတရားသိမ့်ပိုက်သွားတာမခံကျင်ဖြစ်မိတာပါပဲထီးနှန်းစည်းစိမ်ကိုတော့မတရားသိမ့်တာကိုအခုလောက်မခံကျင်စိတ်မဖြစ်မိပါဘူးထီးနှန်းနဲ့မပတ်သက်တဲ့သကြွယ်တူရဲ့ပစ္စည်းကို
Akulu Luyu Garaguro, Machimana Pemi Bari. Piro, Camero Pia, Alonlo Laru Mure Bissu. Nyananu in it, Mayaya in it, Bian Yumelo, Sumpiami Bari. Ero Sumpian Nayono. Sroge Uganiga, Nyananu, a Mumu Legion, Tinja Bitagi Jim Pipari. Tawarom Yananwe. Uwandi is an angu Biobiabao. Era Garo, Nyananwe Purate. Shingurai Uan net, Tuyon Chuzabi. Tweede kajama, miji baroshin. Mianane, shengurai, uganine, twine on chuza basu dozagaha, chanoye, tilo zegu, no swallow dozagabe chibari. Seze apia chanopu, ugandiha, liuwa nanedo, behili yigedu, pianivari. Yakutapa, mianane net direka, chano tilo do yaruha, chanoye, sitema, mayumayua, pianare dion, no swallow ye, shivari. Seze apia chanopu, ugandiha, ဖြစ်နေပါတယ်ယခုတပန်းညာနန်းတွင်နဲ့တွေ့တဲ့အခါကျွန်တော်တီလို့တော့အရာတို့ဟာကျွန်တော်ရဲ့တဘာဝစိတ်နဲ့မယုံမယွဖြစ်လာတဲ့တိုင်အောင်နှိုးစွာလျက်ရှိပါတယ်လူဆိုတဲ့တဘာဝဟာတီလို့စိတ်ပြင်းပြတော့တဘာဝကိုညာနန်းတွေကရိတ်စားမိပုံရပါတယ်ထို့ကြောင့်ကျွန်တော်အားရှင်ကိုယ်တိုင်ဥက္ကဋ္ဌိနဲ့တွေ့နေအောင်ကြိုးစားပါလို့ကျွန်တော်ရဲ့တီလို့စိတ်ကိုနှိုးစွာလိုက်ခြင်းကြောင့်ဥက္ကဋ
ชาเมสุโดสมเชจโกจาเรคาญาณนั้นหน่วยเยชิเสียกงโนญาณอลีหาวินเลยตวบาเรญีญาลบาโดตวกะลีเมียปอเรติเปียงปะไลบีตุยบาสิลุสุดองไลบาเรตุยเยเรซามาปะกันยีชูปะโกมาปอเรซุโรญาณนั้นหน่วยอะเทนโนอุกวันดิปะโกมาชิเลเมทินาเวลุอุกวันดิชิเนโนเนียอาณาจองเปยบิเปียวสุไลบาเรจโนอนีเนเสร็จละยีซินซามีดีมา ဒီတော်သူဒီတုတ်တန်တို့သွားသည်ဟူသောစကားရပကိုးမှာရှိနေလဲတုတ်တန်၌သာလျှင်ရှိပေလိမ့်မယ်လို့ကျွန်တော်ရဲ့စိတ်ထဲမှာအောက်မေ့မိသဖြင့်ပကံအနည်းရှိစင်ကူဆိုသောရွာကလေးမှာညာနန်းွယ်ဟူသောမဟာနွယ်သွေးမိမချောကလေးကိုထားခဲ့ပြီးပကိုးဘက်ကိုထွက်လာခဲ့ပါတယ်ကျွန်တော်ဟာပကံမှပြန်လာပြီးတဲ့နောက်ပကိုးရှိတင်းကျမ်းများကလှည့်လည်ပြီးဥက္ကန်ဒီကရှာဖွေပါတယ်ပကိုးမြို့၌တင်းကျမ်းများကို လှည့်လေရှာဖွေရမှာကျွန်တော်တို့လွန်စွာခင်းရင်းမရှိလာပြီကျွန်တော်ဟာသုံးရက်တိုင်းတိုင်းကြောင်ကြောင်ညာကတင်းကျိုင်းများကိုပါလှည့်လေရှာဖွေပြီးတဲ့နောက်ကားလမ်းနဲ့များစွာမဝေးလာတဲ့တင်းကျိုင်းကြီးတစ်ခုမှာစရဲချရန်ဆုံးဖြတ်လိုက်ရပါတယ်အုတ်ဂူဟောင်းအုတ်ဂူပြက်များနဲ့ညီပုံများမှတ်တိုင်များစတဲ့တင်းကျိုင်းကိုရဲ့အမှတ်လက္ခဏာများနဲ့ပြည့်စုံစွာရှိတဲ့အပြင်ကိုကိုဘင်းကြီးများရဲ့တိတ်သေးသော
lego den habi ni lagong eya bo nai mi liye sele taong ye nyin nyan zwa ana yu liye tin nyan ngo ye e nyan mong go sin sa ni mi ba de krian ba ga win lo ha te song twa de kha rest in peace so nyin nyan nyin nai ana yu yin hu do saka go a tong pyu de na go le tri ya de phyin tho saka ye le na bon go da ba de sin sa mi ba de jie bian no kwe mi ma phyet yue tai la do li ga le mo ban nyin go phie phyao bi de ke do shi ya secret lake gone at night. Chino ha, secret go, let me like be. Yes, he meago, may lay ya. Nichezwa, a biojin go, yaw body. Chino, a yaga, no la de canite. Below eh, chow saw me. Todo glippy, melale, male. Yo, yo, holly, ye bulega, ye let me out, did I bow. Below, holly ma, lippy, chuli, dolly, samba. The da take, mimshu sang out, well, ah, who do, then go, jaya the pin. Slammy, chile ya. ကျွန်တော် လိုင်လန် ရှာဖွေလေးရရှိတော့သရော်ခဲကြီးဥက္ကဋ္ဌီအားတွေ့ရပါတော့လေကျွန်တော်ဟာလွန်စွာဝမ်းမြောက်ဝမ်းသာဖြစ်ပြီးအုတ်ဂူပေါ်မှာခုံဆင်းလာတာ၎င်းအားပွေ့ဖက်မိပါတယ်ရော့ရော့ကောက်သွဲမျက်နာတိလိုက်ပါအောင်လို့ဆိုကာဥက္ကဋ္ဌီဟာဘူးသီးကြောင့်လည်းပြုလို့ထားသောရေဘူးကိုပြလိုက်ပါတယ်ကျွန်တော်ကလည်း၎င်းပြောတဲ့အတိုင်းရေဘူးကရေနှဲငယ်ကိုတွန်ချ၍မျက်နာသိချင်းဇက်ဘူးအားရေဆွ့၍ရိုက်
ဟုတာခေါ်ပါလေမင်းငါလေကွာပညာရည်လောက်တင်ပြီးတော့မှလက်ခစားဝင်လို့ရတယ်လို့ကွာလို့ဥက္ကဋ္ဌကအဖြစ်တင်ပါလေကျွန်တော်တက်ထားတဲ့ပညာတွေကအခုလိုလက်ခစားမှမလို့ရင်ဘာများလို့လို့ရမှာတော့အဲ့လားမင်းမလားဘောကွာမင်းယူနီဘာစီတီကျောင်းကြီးမှာတင်ခဲ့တဲ့ဟာက
的给了别人是的要批复去看当老百姓的嘞爱里去看看的设备明他们的就差了啦嘛路老高段的给一波单的别人是的手批了嘛不过有你把西瓜拖了呢那卡啥问路来人不的一个因为带来的路批的要不过如果你看到的给我批的嘛是要一万倍啊看看这个把里面设备那边我是的路夸了嘞明表的路啊哈一笔的嘛下期被他来把了挂。第六一笔的嘛说了定了秒不挂。是刚表演了一边上表演了。说个来的说了下期哈都得被被多过。谁来妈妈效应都表情那里效表被多啊没心那里变没那呗。然后送被多来变成信息批多嘞。当然被多来都得被 Augustus 过。Academic 说的我也念嘛两小言都表情那里个小表 Augustus 家里没心那里变美那边闹骚了 Augustus 家里变成世纪批多了挂公共表面挂我路也个不大家里都也得被冰石外给我欧个每个老王多嘛都也比得嘛里表面开了嘛给我五个里看明家里就够丁家公可比看明也比得嘛里表面没说吧咯这个都也得搞个偏远没来呀五个里个都也五个啊但一个那一千里给都离离慢慢你眼边吧里没好铺过没有一个你都当不了他叫明家个变可以了八个你的五个里门户还没养来的明的是几个古比下比不了哎呀你看了你看那边表面这个也比我鱼啊。哎略略表面了一大杯挂。这种呢无关的啊其中高中机会。这种的后果表面没表面身上来面人马边。强大比别人袭击无赖批评了爱里来是股乡里的没后保护挂了。无关的啊这种啊表面你几个表来吧的。这种啊呢无关的路也吴江江来拿到一件事，我不会没加的片。表老没露露内个，这老江我对你的啦。吴万里个，他把咱表来的片。吴万里也肩膀木骨，俺王米巴老林。大片看明路啊，哎，明了是个，怕将弟弟妹妹想你呀了嘞。比如某些妹呢，流动啊哥哥，不对嘞。明没了的个皮呀嘛，哥哥。好嘞，米帮我记录书啊，米帮的户口统一变化嘞。你问哈买颜色过吗现在不知道你了讲不用没闹那你了讲也说他比你啊闹派来第二步骤的苦呢给他做大门迷蒙的切皮吧的。了讲迷蒙啊这种哈谁问咱你们是哪道嘞无关的也第二的地等他帮我明亚的片。无关的啊离家都阿片这种哈离离沙沙片告有几米吧的。迷蒙哈这种天天来面谁问咱为什么搞哪道不敢没有迷蒙皮吧的。那个你不没有过你的不敢陪他们扫描的皮鞋对那边呀无管你个出山路月你的这叫一米不够等下的你手机公布这都没对的哦是吧的。告诉呀明天的路不敢迷蒙得的不好吧不挂弟弟恰恰几三万欧挂一有欧的苦你们对我啦。别那么的呀别三万欧。一有欧的苦嘎吉卡贵的呢没别他的挂了书啊你不摸个有欧亚古特别吧的。好比哎有欧的巴黎那边新鲜表的嘛别。那高我头这边啊出来到亚哈摩就呢比如他都摩就别别别吧的。那高摩就别不能三年以他的过来对呀吧的。那高三嘛娘子的叫上来依托他的依大给都。人说谁家来到你妈在一大很的一大他吧的。那个王上啊真的拍几米啊奥巴的别个也吧的。不必比边路也卡个不敢比记啊先一直光大的绝望路开比。偷偷的路也都个蒙书标语路也都哈不敢来一出胡多日干来。一来蒙书标规了呢。路也都上月不过都得觉得无所谓意。那个我下月对联不敢觉得给都不过来觉得的。我如果将有批阅没上越南籍上南都路上工将有来批到先灭压上灭都已
表送到人那个边缘上游那年江马绿绿的湖月沙阿奈西的一沙个对到头的马达马达一剪片皮亚让我跑到头的六月过到的下亚达拿到了下子亚米都这么个陪着卡一定当对子没打先阿勒阿普亚子以后阿剪的里他提个半多没有他就会睡着老高沙嘛派于亚达米亚到这边个跑比亚剪的皮巴里老高也母爷呢阿丹给刮叉刚刮叉里面皮巴里欧冠里也西边的比亚哈这辆马尼巴干西的那样追加节目是为西尼巴里这种沙帕比的请假马面欧冠里个十里比亚个欧古王马吹叉来巴里艾迪罗米多罗巴的欧古里个跑开了我听到一张哪里个米亚布黑艾里金沙投机亚罗拉贝艾里金沙机亚比个那个我来年年强强尼亚保护瓜不他妈咯虽然没有多位嘛明确录音罗给别人的来杀开的瓜这种哈乌管理也将是一个人民上就来比乌管理哈经常过教育员经常来巴西的但不过本嘛罗给别人的里面过想配备来米乐高给上面过楼南烟段娘南段也怕跟啊谁把烟得啥得啥谁上为米托马的盘老一边家你那边下来没来过江对的卡经常来把的带不然的物业表送你到人那边是一个下铺烟见面来米偷偷见偷烟来的年南的也怕给我把那个别是啊也是啊就在开门路书个悠悠大大就在开门后边六秒烟来的话偷别是哈没事没撇到别是一撇年南的也怕给我用几支烟段你没有走呢那边啊下铺也是来米路这路哈都不保密吧的无关的这种哪里吧鱼啊可没啊经常一样的那个傻逼老给别人撇破老几的嘞我撇的也送不然的物业表送我的必须有下铺没说的经常嘛把的带门路上没也没的时候恰不就在边的爱的路的嘛没男人的都有屁股可没啊这三个屁都没给的这个可没啊别人洗得了见没的别别没对男人的路的我没有没有来白开的别个这个可没啊路就是人嘛对给的现在我们经常听到嘛，客面我都看别的有没？啊，后头看结果话客面哈，大钢片都没有，那是两面西面跟墙壁，第一等人我靠个面面，客面哈，别人现在高级的多喂。咦，好嘞个瓜，留下别人心里的高级里里呗瓜，明记完了，得了话来嘛，留下别人心中面面啊，咦，高级的你阿妈嘞？路的路娃个太松了呗，瓜！大家明白了，俺什么说吧不瓜？都苦了些嘞，娘两个也拼了，明白了，打工没好不？打工出来是干个懂得不？加工，加工，明了加工里的片，东边右边加水不落开了咯，慢慢瓜。大妹妹，好哩，顶俺个都苦来个压力，必须得苦个对喏。明那个困路里面听把的瓜路说个无关的哈都也急忙到雷吉的个痛爱的苦苦臭鱼别别骂的这种呢那个痛爱啊皮鱼鸡也别骂的那个痛爱啊把妈偷他到我爱个皮来呀啊龙喇叭都得有追给压力的龙出喇叭的他把那边一路将到的起压力瓜打到地的不别看别人不如不得来路没的无关的哈真的啊表演越表来比那个王给呀啊那地马的派那个给马的派该马越谁来连给呀个里哈那钱哈越多吧的啊对那个学校他的也许多得有时候能够对呀吧的那个王三年也带个也嘛那帮可能要叫西亚老古破别他的嘞三年嘛也哭了得了一他的三年给都得了你吧的那个王三年来得有比马你越得头目要多多明日是的关键我了高老给别人见证明日了高明日是十多万将我了高不敢比起来奥明爱多一些一直看那也学了你我了高不过的不敢给多追我强大到单笔记片上面将我了高经常的培养中的武汉老手嘛一年二月要来比了高屋里有压力啊
龙族啊，算太面多米古了讲，一大他巴哩。今朝哈，龙岗上面个龙王奥东，慢米间没洗澡嘞，奥巴只有爱克亚路个木，一口吃呆慢米泥巴哩。克亚暖气秋冬里啊，棉麻，因阿为啥嘞？这边他都跟咱顶前面个嘞对呀巴哩。土山面也的尼亚嘛，米翁爱的口过嘞，沙湾爱的嘛，一大差别嘛哩。那讲米翁哈，不看没有也，有欧面个跑边他都米翁皮巴哩。今朝哈，那讲个伢嘞个山面个靠靠靠个拍几笔的闹，乌关的阿几来呀？乌关的个，高队米米用路啦 ，TBC 哈，西航 BC 呗，好哩，顶前底有古里那个伢啦个。老个嘞，平常嘞，上代几把瓜，西方就是好的米好铺地啊嘛啵。今朝哈，零零年嘞，现在也玩了嘞。一口卡，那个红军队里也到别的那哈，宋片人雷古到别的那么好比。老个嘛，爸妈年嘞都不西部瓜，小妈嘞苏拉嘞没西部，不他妈我哈，经常苏妈苏来多，我老爷们老爹妈，娘人老爷陪那没有。东恰部生产开来，大妹妹哭了。鲁达阿龙队就是谁部，我哈弄你啦。明印尼亚比过脱多嘞，你妈呗。艾里比谁个，我也开啦。他话说，这个乌关的个不老姑娘别嘛嘞，表什么？艾里伢来说，来说么好多物，伢记得的皮多味。艾拉个边边也往九沙部，我第二天皮难不挂。没嘛，姑娘嘛压力没，压人我别，压人我倒往比比，将那个大门路里嘛么洗嘞，双打地里洗着嘞，洗嘞打皮娘里嘞，洗嘞，你那你的下嘞，别说我嘛洗那比，爱里必须得苦为落落嘞，爱啦压人，六秒得秒龙追我抢大比包瓜，不看我心一咋高了么洗嘞闹，你帮姑爷嘛。不过啊，光地出来刘双刚包脱老马包瓜，看明下个别伢佬是吧？爷，大妹妹多罗谁顾爷那边？我白老马谁顾明大包不瓜？谁顾爷大人嘞？别伢是白好倒么嘞？明眼眼龙啊，明罗一嘛，我太内心啊，那拉东拉路表多来路大个，明妈咪的嘞么啦？哎啦，明罗一呢，伢人来路一嘛，快比你啦！这片家里老几边家里下坡人，伢来说也带拢三个吧，下坡里的阿瓜。第六，你帮伢说啊，一路出来嘛，上面有比国家西门里西的路个，白老嘛是古人带路好铺高多耶。这路哈，武馆的表来看家马兵，武馆的表表多的帮我变来的里阿米娃的。第一站说呢，伢南端路西内，十六街路开到南面来。无名氏今朝也派遣工作人员来，他们也留开了那面偏北那面。武馆里个都表的那面龙庄阿瓜先生，那帮面庄江西的都偏北的。土山阿我们讲了偏北的个苗木啦，白的苗子刚跟边来说了个了，明来家铺马包瓜。今朝哈武馆里啊面庄阿我多把的，白的苗子刚跟边的来说的嘛。亚洲人生涯三百个奶奶舅舅，来了都面大脸，弟媳奶奶长牙皮巴的，那个皮皮嘛，一头皮巴的。一里长的呀，长三个奶嘛，白个奶牛奶，这牛龙啊，碰着个线路，用几斤看下都是欧西巴的。那个也米哈 ，David Arai 面那路苏巴的，那个 David Arai 面那哈，苏丹边尼个天南个，那个也这个呢，老姐用眼来买路，天麦片，盘丝多巴的。这个县这边阿瑞没拿啊，判他在那边，别个人没有个，六年哈，杀了张越南兵别把的，杀嘛，这个县这边阿瑞没拿啊，那么一头他的杀皮皮，别个人没有没有他帮助啊，电脑的没那边没那摸到，人要的那这边那天，这个一里边面也是的米，高岩路边来那米，土脚电脑阿龙没那边没那来，高岩来边来米，没啥边输的啊。外王带开家路，路左他娃的，别个人没有没有打路嘞。那个啥个拍比脸，脑袋里没得奶。这个先皮，刚挨嘛边南家买皮裤，外面王大皮卡，谁在面嘞？三面个被家娃的，来呀，老板娘嘞，卷到面个六边来家娃的，
沙油拉到路路啊嘞，白个嘞，这苗龙啊，巡回交通部的苗苗哥，这点就业多把路数个，得了苗朋友比较话嘞。头头的五号，啊头几头个苗嘞，巡回交通部的苗苗哥，年来呢得上多家话嘞。头那家的钢琴嘛，白个嘞苗头苗大路哈，格里路基眉毛小家，头上娃娃尖，带康木苗我嘛，我有你苗我卡，木嘞那嘞这边的天，边单家人，这家龙上咱的家话嘞。都到了边南也没收他呢，这两方面没做的屁股地气家吧的。大半夜如果出呢啊 ，The Year of Flying， 刚硬边到内湖去，没单点他家吧的。好吧，比看明表了，就来那么来吧，五管的。看明也是这个，就么这一点多多，过年别过，亲友身上里面。俺家来库里明个吃青楼没，所以到那么看地吧，五管。新沙开欧马巴路书巴里这种人无关的啊老的人嘛对手欧美路书巴徐某罗皮亚我过带于那个巴里这种哈徐某罗皮亚是一种人民某个要的那里边的天这种对前总督对亚巴罗里图图个亚南路边皮巴里这种哈修推到别的那边的人三个亚的片生女那个亚到嘞亚南路对面那亚的卡图生女婆亚路哈龙王跟生月这种也是哈一千多万的，十多个亿对给比他显露，闽南人个四月米来巴的，对给吧与闽南人，这妈的口碑不够要巴的，都那多对么路呗，小小钱赔下得比铺啦，现在那比对呀的，辛苦对呀了，十多个亿不嘛，谁供那的不买？好的闽南人，都啊辛苦。都哈金山等里的培养军人都表来点么啦？闽南人也可买了培养过特别一批，都个闽南是个下开的路个，没表糊了。就个嘞天龙没来的，都个好的路我看来的。哎了，那个表啥？阿妈啊，培养军啊都么好铺，闽南人都干嘛培养军的？可买了培养个，不看有个西乡欧古里的嘛？新一山高那也老一江的西面听的。小比跑开一个啥？这体感啊，脑袋经常的可能特别对个呀啦。不管你个闽南人如果，谁人啊，我能过你那个来对吧？他骗人，谁我要马蓉啊？闽南人表达个，老钱比表达不？骗门我人类些嘛，闽南人不如老比表达嘛来先。今朝哈，马哈瑞马哈瑞虎，天麦拉个到妹妹家里过来个，都哈。那帮姑爷叫俺阿西给的，培养叫苗苗个，生在拉都吧，都怕给你嘞。这体格有阿尼西，西行这体都也，欧古对马西的，经常个也是打的片。那刚经常嘛，六秒昂九三人，对手拉都吧路输在边。今朝你呢，边家西多嘞，西塔高级的路，天马塔给多。他们家边家西就五管地个，边家西的五皮用那么高呗。明明呢，这兄弟啊，打三年没西的，给啥嘛？明明不话的窟窿，苗南边，后年别的也西的。这个都也讲是几片大股地下挖着的。今朝呢，闽南内陆哈，水毛龙平也真能够来东西。一年来的，一阿瓦大妈成立，突破乌的面，人手高追个，三五张带的牌，贵高两百闽南的，闽南内呢，五万里路也是能够表手的，西家挖的。一面修推到江峡谷，表叔你也领个啥？这弄哈，谁一见大爷今年的西江啊，头破皮我也没落着呗。你把我们家那女，杨三姑妈来他老家，培养叫你个，啊，苦体养没培养叫皮西江没了，这弄个没面没巴的。阿龙呢，好巴不？啊，秋家咯，虽然没有在来，培养叫皮心里家都麻痹。这秋家嘞，前那绝话嘞，都是亚路亚跟西嘞，都是当骗人家把逼。闽南人也得跑个咯，哪里有没有马步？可没老皮啊！吼吼，可没老皮啊！是啦，闽南人也屁股表达么啦？皮也就你话路，闽南人如果表弟嘞，等你阿妈家了嘞，提到南汉的东面个对阿边嘞，哎那个秋家别路哪里阿妈嘞？第六把线，这个没有谁家咯，闽南人如也可没老皮阿别个。啊，苦不要的，没有那个吧呗。他为咩？没买肉白干了，没有面对的皮巴的。他把娃子没丢的，牛仔那裤个包垮了给多。伢奶奶也
two jado yola canago, genoha, gimo jisu nimi yamari. Camero piaga, began yuga, you uri lema, logi vina jenny shinime tene, a you uri pobi shall we get aga sa. The tiga and yuga, oguma, chinsarzango yagi lu suge bari. Ey, chinsau, Camero piaga, dorobe yunjibu yabari. Tanyo, chinsar bar dai, pio soni de manuha me, mialasago, shall we would choose agaraba. Uganigaro, Jarega, that will be Kunigaraba. Akuro, Mianenwe, ye Hobari, Camero Piagaro, Mashirobau. Daime, any logo, Sabi Loniaragaro. Uganiga, Jarega, will be Kunine. Leo, what Jansa, Mumu, but about Mumu, Sambi Janga, Mumu, Yashike on Emagabe. Tugurane, Torogo, Poboyo, Pinibi. Dajo, Mianenwe, Nine, Namaso, Sijemu. Piro, Mianenwe, Camero Piaga. Yonji Gidore Lukugole, Omi or Luchine Sanashini Bari. Genoha, the Zonu Hua, Alina, says our baby. Uma Abian Suyado, Mian Andre di Lagon, Lagoye, Camero, Sudu di Lagon, Ugandi di Lagon, Manuha me, Biazoni do, Lesso di Lagon, Geno, Nine, Sigwin Zanian Machido, Bagan Kit, James Amiani, Logi, Binaye, Jamia di Lagon. Clever need to quit, Tommy Adapu Dalian Chibi, Yaku Karnite, Genoha. To Benny de Coulon are Leber Nazi met when you did that, Dunibari. When you yet, Denny and I, Yonire Duha, when you only tighten it, Swayimia, Luabidi. Daddy net, Solomumiale, Luabidi. Tony Duzwa, Ginger Dot, Rico Mulule, Luabidi. A Shenon Suyabamu, Mianaway, Camero Piadwe, Ugandi Yiga, Jaregani, Tata, Nina can be, but what Coulon, Yonan Hadgedu. Genole, Ugandi net, Mianaway. Two than all Chinango, Lupe and Red. But what could low? You know, Yabidomi Mobalo. The Mamian Anway, Baba Nyanya, Jenny, Jane Zariro, Jule Mayomu. Ningwa that he be pineapple. Tubius you, do ye, you ure pian be tala yombo. Uwandi kisagayo, Uwandi ga edibis you, do let him a lizard guyala, kidda, some high on a bit, lucidilu, subari. Genoha, lud ubua, so ware di. Julian sharp we be a me, pisiguha. Dinyangu count could be, piale, tedwin you miada, lupia de sudo zagadre, and hang it, sibia mi bari. Mianenwe, DBSU, Tunia to Piantabu of Dopje, the Loudon, Chuzajavu, Sinajavu, Mulu Utemari. Lola bo qua. Genoha, Mianenwe, Biola dole, Midi Chinga, Geno Nigo, Yoni Mamadiado, Ugandiga, Japje, P. Billet, and O Jayadpin, Legilaya, Coeni and Adigo, Wulie, Lonzoa, Gimado, Pianwe, Igo, Salwe, Dinado, Piamu Wigedo, Pudolo, Wadalolo, Nakamu Miane. Uganda ye yodwingo, dreamy and ayabari. Lagoye, hambama, Janodo, yazing out, dreamy and budo, me shall waza, sudum yane, doodolulu, de yo sao yane, ye sweet hari, de yo binyashi, a poor dune, doodolulu, shinibari. Let him ale, ludiamagam, yamado, what on with you who kind hadi pia. De gave him bomi and sao yama, ye sweet ado. Kayide, de yo poji de ubo, born anybody. Mia ngao bachi ni dale, tiyo pinya shiji Confucius ne tulo la. Dama ho, lao zu lo kole tiyo bidba siyaji ne tulo la. Eri lo le du le, kamiyane miya nanwe go le, chogaro tibi an oni le. Pia si dhu du niya du piyan thawo kisa lako, da lao dong son sa juban ni yara, namle na yoma bebe ya. Loka ji ma, du niya du piyan thale lo lo yeji la. บ่มีอาชีโลเลยกว่าอี้จี้ซ้องลุบบ่กว่าบ่รู้มีอะไรเปียน้าเลยอ๋อชิเปียน้ามาอูตุเนียตุเปียงท้าละอ๋อเลจิยามิกว่าเนียไทยอย่าไทยมาตุเนียตุเปียงท้าไหลเนี่ยซ้องตะดิตะคูดาสีซ้องบาดีกว่าเอลีลูฮาตะแกกูอซ้องตะเดลูลอกกูอโจปุ่นไหลเนี่ยลูผิดบีกว่าตู่ๆเปียวเหมกว่ามิงโนงาลุเย ပြင်းတီဘောမင်းဟာတူနေရာမှာသူမရှိတော့ဘူးကလပ်ပြူလေးဖမ်းသွားပြီမလားအေးတီဘောမင်းဒါမှမဟုတ်
ตีบ่มีหลูงาหลูมีมาอมีอูตาเลกมิงตบาบากูทีนายอองลุเตซูบาหลอเอลิอลุกูอองมีอองลุเปนไนเนลูฮาตะเกมีมายาซวยมากะบีโทไลเดตุเยคองบอกวาตาฮาบาเลตุเนียตุเปียงทาจิเมมลาเกทาบาหลองาหลูฮาตะเกหลอตุงญาตบอกสะเกจาเลมลาน้าวซงตุงญาตบอกูยောက်ตวายเนิบันหลูคอเลมลาเอ้าบาเล ตุเนียตุเปียงท้าจิเมมล่ะกว่ะดาจ่องอสวันตัดติชูยาฉิงเนี่ยดูดิตุเยกองผิดฉิงเนี่ยดูดิฮาพะยาฮ้องนี่เปลี่ยนไปปัญญาเลยกว่ะดาหาเลยตะเก้อนี่ดาราโกโทไล่ยินตุเนียตุเปียงท้าจิเมมล่ะขะมะပြောไล่တော့เลยဟုတ်ดุโลโลเว้ဟုတ်ดุโลโลลิงเบ้ก็มะเลยกว่ะဟုတ်โกဟုတ်นี่ล่ะมองถ้าพี่ပြောไล่โอ้เมตีชิงมวยพวาชิงสวยเลุดิก็ ตุเนียตุเปียงท้าชิงสวยเดงงั้นจี้เนี่ยสิกป้ายนี่เว้กว่ะเนิบันเมียมชิงลุ่นเนี่ยแม้ลุ่นดิมล่ะมีกอนเลเลชุบตั้วบีทีเนี่ยมีเนี่ยจ้าวมาบ่กว่ะหนี่ป้องเมียสว่าอัตแทกชีเนี่ยเตยยี้ดิจ้าวอสินนุบโญนี่จ่าเลยสู่ล่ะดิตะเกลอดากะไม่ซ้ําบ่กว่ะลูเนี่ยคันนาโกมาชื่อเนี่ยเบ็งดูเลดิโยยวิ้งไม่ตั้วเว้ตุเนียตุเปียงท้าชิงอลุ่ยเนี่ยอภีตะคู่ยะละตะคู่เว้มล่ะ ကျွန်တော်ဟာဥပ္ပန်ဒီရဲ့စကားကို၄နှစ်စွာစဉ်းစားရပါတော့တယ်သူ့ရဲ့တွေးခေါ်ပုံဟာဟုတ်တယ်လို့ရှိနေပါတယ်ကျွန်တော်ဟာသူ့နေရာသူပြန်ထားခြင်းဆိုတဲ့အဘိဓမ္မာ၌ညီသူရဲ့အဘိဓမ္မာမှဆက်နွယ်ပေါက်ဖွားလာသည်ဆိုဒီကိုလည်းစဉ်းစားကြည့်မိများပါတယ်ကျွန်တော်ဟာအဘိဓမ္မာကိုစိတ်ဝင်စားခြင်းမရှိတော့လဲကဘာအရရရှိအဘိဓမ္မာတို့ကိုထိုက်တန်သလောက်ဖတ်ဆန်းကြည့်ဘူးပါတယ်တို့
ha, a be against an old gleaning ghetto, a be against an old young angling it, general arm, young genie body. Chiching, Sulaye, denarching, Sulaye, do the bar chandalago, one yaw wanda, chiching, Sulaye ha, the ghetto, do near to Piantajin, the body alibabe qua. Daja, no so ma, Dabi, tata, gamat ga, sule, ubika, zagalong ha, do johnny do pila da be. Midana, boo, sule, tibem, you wemina. Dido, do near to Piantajin, the body agave, choke and talim na. Ubaniga, midag, yuna, murida, ubika, sari, piamazu diagobin, shimbiawari. Kamiaruye, sanaga, chogu, kamiaruye, the body ada. Manuha me, let's go yaw, chuzabi, do near to Piantajin, sule, kamiaruye, lojima, kuni billionaire, suwaro. Hold ego. D. Kesava, Kuni Jenna, season of the creation, and Miadibu, Yay and Yenna, she will lure mala. Choma, Yay and Yen, she will rock. Come Yaruga, Malila, Dibula. Lila, Wum, Luba Ukwa, Delawa, Sula, Mulaga, Yay and Chinchibari. Bawenging it, Choma, Puyaligo, Dini, Mini, Jani, Yava, Mialeka, the Pee Pee, Yay and Chingi, so your lale, qua. This cow, Mimi Yungla. Uma, Piobiami. Lungele, Lujidong, do qua. Lungema, ye in chimpushile. Lujigalo, Kulaga, nabiole, chama puyaligo. Lunge tap, bobi, chon tuyalido. Ye in chine, bobi, son shongon em la. Dilo, ye in chin shimshi, son sambo, lobabu. Do near to Piantajin, nibi dane. Mingo, ye in chine, piwa yashio. Na lo you naimale, kotwe. Chenoha, ugandi et, woriago. Lekan yaro mi gedu pila bari. Sinaji bianole, lagon biore, I'm pinnago, duya biamari. Duya rinjanoha, sorga delu di pilu, oba the lago, biobari. Ye in yensura, lo yulu yalula, umadie. Dilo mi ho bugua. Digero, diloga jima, pama mishibu. Nicem mujamba, yaya piboni la. Ye in chinem shibu, joyon chinem shibu. Ni mala lem shibu, ninjala lem shibu. Uwani bura, chung nam lebuya. Diloriwa, naha miye uye yemu, minga nago, uwan dilo call him la. Tigelo, kuni, atashi sela, poji dio, dinayo lae. Nago, belo call him madale. Dumo, mongwan dilo, coma bo. Naye, atay yuega, tuye, tulawe shilago. Dilo, quanti dio tema, uli pila, tu pila, pimli bula.
这个了，我来说了，来没媳妇，都说了来没媳妇，我嘛特别欧美瓜，明我沙丁比的江西阿来对应，明哈特别米啦，这看明啊沙丁比个阿来同个对应咯，明啊西亚片的也有米啦，对咯，老家嘛西亚特别说了没媳妇，南线木匠的皮包里啦，西亚呢南线米明哈特别皮多比，特别呢南线米咯，明啊西亚边皮多嘞，对咯呗。明天也不来路呢，明显没人。明哈也明来路皮皮，明天明来路呢，新闹。明哈不来路皮多嘞。对了，年轻年轻说哪里个？这个没媳妇，男性木匠呢，平地打的几百米啦。今朝好，我管理也是俺个南昌边的了，都也最好面啊。那么看有亚肉米盖多，没洗着呗？来看亚肉米，这蛋嘛，卡了，对嘛呗？得劲说了哈嘞，得给了，都你啊都偏差劲说嘞，都跑掉嘞个都呗。对了，爸妈照顾我们媳妇，第一步心定，年龄偏大了，如果爸姑娘教育不细致了嘞，他说我跟你说了，第一步教育就变不好了。你好苦瓜，以前哪里教了，第一步别教你们嘞，设备心里要哪个了，因为了木家嘞，也应送不过的八卦。如果你哈，一头表叔你人来，身边来多个土匪，该派来比你，不上马我也他来把你。这头哈，如果你呢，闽南人也给啥嘛，八点么八点送片烟卷，你呢身上有你把的。苏鲁木来嘛，亚西木的苦，西斯面外挂，北蒙的哈，北蒙的苦，松露亚来多，白山这边亚来。十一地要哈，地拉龙都老亲啊，老派亚西个开那个老婆。都也地拉达困一个送路亚来多，拉工来卡嘛，拉卡片为东山街亚来么啦？明来苦给啥嘛？送路木多，当木的送地亚个咯，亚嘛慢慢来路。接着启用恰容片里的水果，弄刷来的是干果，出来把嘞。这个不话的可能送路比看苗路路的苗家果样，就在里多，不路苗单木的亚嘛嘞，我管你耶。当然了，现在标榜。伢男女如果说现在姑娘老年人慢慢表达表白，阿们那话内路，这青龙人工老百年的伢男女个文艺表白的，知道哈？伢男女没哪个记得呀？这改变知道也姑娘老年辣椒，包里也洗白的，表来的瓜明白老青龙嘞，就爸妈们老些毛不？大妹妹，你给啥奥妙？叫姑娘妹妹。今朝哈米多米崩送片米的后面，今朝过来没表来呗？今朝不在干扰，他把咱表来米吧嘞。今朝也屁股龙爪都跑家园抓的片，不管你哈米包米表乖抓的地，哈哈白白一毛把嘞。明罗青嘞欧啥个一破当送白挂，就个爸妈米罗青路表来阿边，一里爸妈米罗青路说那个个明罗青嘞三阿姆啦。爸妈不是不说嘞，伊阿个得给老是嘞个，大家得比累了嘞。冬伢也都不好点阿个，明哪里多嘞的内马路，那表哪里哈？但不是喇叭里面路输个，我管的哈，谁讲你话的？今朝呢，闽南人路大连自家表叔里也洗家话的，闽南人木伢呢，今朝不十三一路哈，哪一万一堆麻烦，心里也喇叭的。这种路哈，水毛老是一路啊，都是我那边朋友家比难快给家挖的。闽南人哈，不过没有人马西的，都也地没水的，我也挨骂带口比。这种呢，我管你妈母，陪我马西到西安那边带口家挖的。闽南人呢，快夸个你妈，这种哈，这种的呀，表妹路，见表妹的伢子。都也人，这种也送啥钱呢？闽南人啊，这种你呢，谁问啥钱？多么好，七千多哈，得苦耐得苦，不得钱没西的了。今朝哈，龙王表叔见么表叔呗，老不远，你来也玩了的。今朝呢，武馆里哈，托恁家个徐某老皮啊，人民老百姓，热的苦不麻烦，爱吃家玩的。伢子啥人？现在今朝武大里工作报告，谁给比？他们在嘛？他们多啥玩的？武馆里麻木，你们这年轻啊，啥比？因为人家的吧，米的啥到国面，啥到地锅，今朝没对呀呗。因为人到亚马逊，今朝啊，等下我嘛，特千块元变到，弥补牛奶六万三百八到，因为个亚里那边，因为人卡卡有到你巴的，今朝哈，他们在啊，变那边了，我管你呢，是个表叔别巴的，
ဥကန်ဒီဟာသူ့ရဲ့တောင်းဝေးကြီးကိုတတော်တော်ထောက်ရင်ကျွန်တော်လည်းသူလမ်းလျှောက်လျက်ကျွန်တော်မိသမီးတော်မိကုန်းတို့ကိုဖြေပါတယ်ဥကန်ဒီခမရကိုခုမှပဲသတိထားမိတယ်ခမရညသာမစားဘူးနော်လို့ကျွန်တော်ကမေးလိုက်ပါတယ်ညစာရင်ဘယ်ဟုတ်မလဲကွမုန်းသိရင်ရင်ွေးချမ်းကလွယ်ပြီးဘာမှမစားဘူးဒီအချင်းဟာအသက် 19ဥပုပ်ဆောင်လာလို့ပဲခေါ်ခေါ်ညစာတနက်တက်တာလည်းပဲခေါ်ခေါ်တနက်စာတော့တက်တာလားအမှန်ပဲနေမွန်းတိမ့်ပြီးတဲ့အခါမှာအစာစားရင်ငါ့ရဲ့ကိုယ်ထဲမှာဘဝင်ကဥတ္တရီဝါဒဆိုတဲ့လေသမျိုးကထကြွားလေကွာအဲ့လီလေကလူကိုစိတ်ကြီးဝင်စေလေကျွန်တော်ဟာဥကန်ဒီညစာစားရင်ဘဝင်မြင့်တဲ့တယ်ဆိုတဲ့စကားကိုစဉ်းစားနေပါလေထို့သို့စဉ်းစားနေစမှာဥကန်ဒီကဆက်၍ပြောပြန်ပါလေ မင်းဟာကိစ္စတစ်ခုကိုပြုလို့ဆောင်ရွက်မှာဖြစ်တယ်။စာလဲမှာတော့ပရတန်နာကသူ့တဘာပစ္စည်းဖြစ်ရမယ်၊ထေရစိတ်ကခိုးလို့တဲ့စိတ်ရှိရမယ်၊ဥပကမခိုးလေခိုးဖြစ်ရမယ်လို့ဆိုထားတယ်။ဒါမှခိုးမှုမြောက်တယ်ကွ။အဲ့ဒါတွေကအရေးမကြီးဘူး။ဒါဆိုဘာကအရေးကြီးတာလဲဗျ။အရေးကြီးတာကတော့မင်းဟာကိစ္စရဲ့တစ်ခုကိုဆောင်ရွက်ပေးဖို့ပဲ။ဒီတော့မင်းကိုဒီကိစ္စဆောင်ရွက်ပေးဖို့ပညာသင်
အမှန်တကယ်ပင်ကျွန်တော်နိုင်လိုအပ်တဲ့ပညာကိုသင်ကြားပေးရန်ပြောနေခြင်းဖြစ်ကြောင်း၎င်းရဲ့မျက်နှာကဖော်ပြလျက်ရှိပါသည်။၎င်းဟာစီဗီလိတ်တို့ကိုကိုက်ဖိတ်၍ပဇောင်းမာငုံ၍ထားပြီးနေရင်တိအချက်ကတော့တခိုးတယောက်ဟာအသေးတယောက်ရဲ့စိတ်ထားမျိုးရှိရမယ်ကွာလို့ပြောပါသည်။ထို့စကားကိုကျွန်တော်ကမကျေနပ်သဖြင့်ဘလို့လဲဥပ္ပါဒီတခိုးနဲ့တထီးကိုအတူတူပဲလို့ဆိုနေတာလားလို့ပြန်၍မေးခွန်းထုတ်လိုက်ပါသည်။အေးဟုတ်တယ်တတိယလိုစိတ်ထားမျိုးရှိနိုင်မှမင်းရဲ့ပြော့ညံ့တဲ့စိတ်ကဘီသူပစ္စည်းကိုမဆိုတရားဒီလို့ထင်လိုချင်မမောတတ်တဲ့စိတ်ထားရှိမှဘေးရာကိုမဆိုအောင်မြင်နိုင်မယ်ဒီလိုပဲမင်းရဲ့စိတ်မှာလည်းတတိယဖြစ်ချင်တဲ့စိတ်ဓာတ်ဟာရှေ့ဆယ်ရာခိုင်နှုံးထမ်းနဲ့ပါလေရမယ်ကွာဒီလိုမှမပါရင်အဲ့ဒီကိစ္စအောင်မြင်မှာမဟုတ်ဘူးဥပ္ပါဒီရဲ့စကားကိုအလေးနဲ့စဉ်းစားရပြန်ပါလေ၎င်းရဲ့စကားကိုကျွန်တော်အနေနဲ့မှန်သည်မှားသည်ကိုထား၍အောက်ပါအချက်လက်များဟာဥပ္ပါဒီရဲ့စကားနဲ့ခက်ဆင်ဆင်ဖြစ်လျက်ရှိတာကိုသတိပြုမိပါလေနှစ်အချက်ကတော့ကိစ္စရဲ့တစ်ခုကိုဆောင်ရွက်တော့မယ်ဆိုရင်ကိုယ့်ရဲ့အစွမ်းတက်တီကိုယုံကြည်ရမယ်သုံးချက်ကအောင့်ဤထိန်ချုပ်နိုင်ရမယ်လေးအချက်ကအချင်းနဲ့ရရကိုမှန်မှန်ကန်ကန်ဆုံးဖြတ်လိုက်ရမယ်။ငါအကွက်ချပြီးစီမံတက်ရမယ်။ချက်တွက်ကမှုမရှိဘဲကိုလိုင်းကြည့်လို့ရမယ်။ခုနှစ်တေတေတက်တက်ဝတ်စားစီရင်တက်ရမယ်။ရှစ်ညာတာထောက်ထားရမယ်သူကိုညာတာတက်ရမယ်။ကိုတာဝန်လဲယူရဲရမယ်။တစ်ဆယ်နှုတ်လုံရမယ်။အခုငါပြောတဲ့အချက်လေးကိုအချက်လန့်နေတကွမင်းလိုက်နာရမယ်။အဲ့ဒီအခြေခံအချက်ကြီးစေချက်ကိုမလိုက်နာရင်မင်းဟာတာဝန်ကျေဖြုံသူတယောက်ဖြစ်နိုင်တော့ဘူး။ခမရပြောတဲ့အချက်တိုင်းသာလိုက်နာရင်အဲ့ဒီကိစ္စကြီးလွတ်ဖို့ရဒီတိုင်းကျင့်နိုင်ရင်လူကြီးလူကောင်းတယောက်တော့ဖြစ်နိုင်နေပြီပဲလို့ကျွန်ုပ်ကဥဝန္ဒီကပြောလိုက်ရာဟဟဘဘရီမောပြီးမင်းတိတ်ပြီးမစိုးတော့ဘူး။ဘယ်ဖက်မှာပဲအောင်မြင်အောင်မြင်အောင်မြင်တဲ့လူလေးဟာဇာမင်းသားပဲဖြစ်ဖြစ်စာရေးဆရာပဲဖြစ်ဖြစ်တတိယကြီးပဲဖြစ်ဖြစ်သူတပားပစ္စည်းကိုယူချင်တဲ့စိတ်ထားမျိုးရှိမဲ့ညင်ငဲငဲပါပါတော့ပါမဖြစ်မဲ့ကွအေးပြီးတော့ရေးကြည့်လာတခုမှားရဦးမယ်အကျက်သေးတွေ့လာရင်ဒုက္ခတွေ့လာရင်ဇကားမပြောပဲညင်ညင်ကလေးနေတတ်ရမယ်ဒါမှအကျက်သေးကလေးလူမြောင်နိုင်တဲ့နီလန်းလေးကိုရမယ်ဥမာနေနဲ့ကျွန်တော်ဟာစကားတစ်ပြောပြောနဲ့လမ်းလျှောက်နေကြပါလေအထက်ပါဆိုခဲ့တဲ့အချက်၁၀ချက်ကိုလေအသေးစိတ်ရှင်းပြပါလေတချို့နေရာများမှာပုံတို့ပတ်စာကလေးများထည့်သွင်း၍ရှင်းပြပါလေအတော်တန်ညံ့လာတဲ့အခါဥမာနေကပြောပြန်ဒီမှာဒီကိစ္စကိုမင်းလုပ်မယ်ဆိုရင်ဤတပ်အဖို့အထူးချိန်လေးတက်ရမယ်ကွအဲ့ဒီပညာကနှစ်ပေါင်းများစွာတင်မတက်မဲ့ပညာမျိုးမလားဥမာနေရဲ့ဒီဘောတရားမပါပဲလက်ချက်မှုတတ်တတ်ဆိုရင်တော့မင်းပြောသလိုတိမတတ်မယ်ဒီဘောတရားကိုနားလည်ရင်တော့
吃青果带来那牛瓜，明年呢新上季里，大概得说啦，都无奈都难养大家了，明啦。羊头个哥哥，伢爹皮昂叫啥嘞？哥哥，伢爹没皮昂相对嘞。但你表演的，都你啊都偏差就没啦。对了，带些啊是，哥哥啥皮带开也没，得了啥带开也没。羊头新上青苗，苦看青苗，什么皮带开也没。嘎怪不苦看不白老妈妈就杀了带开铺为新杀也没第二个的京东人因为第二嘛第二次弄难养来的瓜今天好无关的也大部分的不得到等待上面都好的样面给我拿头人的生人对你没法的一度呢你要到自家的表表呢小雨拿给呀的刚就给我要开吧的图钱呢给他拿去人谁也别忘不能让你连连你没法的如果你好今天就来了一个你并不错到吧的那一个看家吗今天变了游戏的币那嘿六三家手路书个今天考到吧的今天如果你老家你来把鱼多给呀培养工二股要开吧的头马的盘蓝马一点小鱼多给呀龙子王看看到变到你的东西给我要领你健康心里你呢 DA 你马大比龙刚杀鸡也没路书来吧的这种哈这单的这个一路多目标过我比如无理片呀无管你个这比扣呀没路出来的那边的车啊大面的色色都拿吧的这种也得在这吗土耳其嘛看上了也多谁也看上不了各地高批清的米的卡嘛没批铺给了呗这种也起源的片面哈一色玉米拿吧的李静安路的后吧位 ABC 有救助啊巴路马嘞，马路上没多人，走路路安静，别什么话嘞，木拦路。这路个没来呀，我管你个，哈哈白白一毛八的。明在叫里边听嘞，俺表嘞顶梁上那把对待，明哥明在铁水没比，第二季下明也沿路突破他比温多三万瓜，一台要赢，你吃皮的，明哥明用起十七来十个没比，必须皮鞋，我皮鞋又开阿没。枪术轻拿路，一刀轻拿路，奥义天秋呀里面，江哪里了？我顶被他的顶不挂。五万里下，他把这个我输别人嘞，今朝啊，得要太他比脱垮多话的。今朝啊，吹的吹我命，有生出来的体，谁爱与你话的？老手嘛，五万里也别也比木哥没看路的疲惫，我也要比，半仙没地道，必须的苦，需要完了的。土耳其啊，今路送啥子啊？有个亚帮我，啊，得是业余表演帮我。伊沙奥特土多烧鸡都变偏来买的。今路哈，土耳其个人啊，比西中那的话，徐某罗皮亚帮我边缘得哪个话的？乌万里，好嘞嘛，比西也拉比一边路。今路个阿亚万达表叔多嘞，乌万里个，嘿嘿，白白万达经我们边边，今路啊，实实实实机遇。大白包瓜，明到了嘞送啥万达呗？一路到皮皮包瓜。别人是嘛，王大木、王雷木是也无挂，老丁、老太的六个老大外皮的，白白、黑白是那个，好的一级的特别，百姓是并不也没挂了，是啊，五万里哈，今朝有哪的别是命啊？牛羊十个一级的特来吧的，哪的呢嘛？今朝呢五万里哈，杨公公哪个家吧的？杨公公要领，今朝要也没开人面过，你问那的话，别有面么个？今朝对上也没露面也米面过来，表别话的。头露面哈，俺娘们几位，露屋的要啊，露肩肩嘛，正手前面是位露肩我娘道，那个奶该哪面皮家话的。头前奶，个把爷爷嘛，肩牌挖着过，你的露面啊，肩牌面低长月，应该苏雅啊，三斤月你家多少钱皮巴的？那个奶该说的嘛，肩牌的马路也肩牌的口边皮巴的。那个该哪路哈，你妈比爷爷嘛。格把安南边嘛，地势家来都输巴的。这看个来啥多面的票的也都几千多，别说蒙但蒙的苦。那个呢，看那路个啥来干的鱼，来上不来的路输巴的。那个我的也都几个，别说不啊，碰见了呀。啊，转来来牛呢，那么不得两年多多，也面过但蒙那边巴西的路输巴的。这边电路来啥比没得呀，没抢的嘞，的也都几牛的来的呗。啊哭等谁谁你的路大母爹看我说来吧。马后人等也那么的那牛俺若要骗有没路。因为把他那一大他都杀过吧太远别来的一骗呀。
Lagong dia tu jiha, dia tu jip si kani, lomba naju dua barat ni. Jono ni uban ni loha, luar di mian ku biasa bi jenau, sarai jiko dua ka, jono jula ke de biasa mian ah, pasen ni loye, pasen ham biang bulai barat. Tony ni bi jono ha, uban ni sudo, tuan ni temen jadi ni kui kui, jono ye sunan jen kini jengu sa dengi ya barat. Jono ha. Uwani sekarang ini dah, ni mabih mewah, tawai asam pedo, tawon long di dalam kiri terkaya. Jono ha, ni jengah pabu do, ala dene tujuan do simigua bumingu maya mibale. Afrika dah malah do masih aja, ala dene belusau ne simigua go tayau jukai mau, ala dene sunza tayau kebono go teriya mibale. Jukul le, jono ha, masih aja ne do do. Terminal binjai sisi uban dia. Aswan terdah mian lesu ku, jenuh asun zaiu, yugan kanye me pibari. Aladinga tujuan lo si migo ku sunan sana yuge bilenau. Lonsua jawa chana do pibu jodoh bini. Lonsua cemo laba do terus miline letter terminal ya dilu suwari. Jenuh mamu ga mian lesu ku yagere dayau mian lesu ye mida ku yasi ziyan dua. Teman jodoh ya omi huye pibari. Yaku jenuh doa ya me niya ma. Dewa mewah main dong zegak si susu gu tua ya umi pibari. Tuan ya ma main nengai sayu tua ni, mewah biye nesa gu jauh yuri ya bi, kancah buri mewah gu yasih mi pibari. Jadi ha, dewa gu selin nai tua ya kebari. Dewa mewah ni bi, tang tang long sura di daga ni main lize ni bagan wei gua di pibya, tuhi gu saya biamari. Lagang kiri ma kiri tua bo suyu, osu pega pibi jin cijin xiao tua do kiri pibari. Jono ha kiri deh, osu ini deh tu yang lebih like bari. Kiri deh mian ha, hehna main dulu tu ayo jam eh, main dulu tu mami. Mian dah yuan eh, sembilan satu deda mian tu tu mami, jero deh mian dah ni pija bari. Tang tang lo ma, hehna main deh, mian dah yuan eh, langgu eh lema si bari. Tang tang lo tu tu ayo kiri deh ma, jono like bari deh kiri deh osu ni, langsuan neba bari. Jono tu ha, deh yuan eh kiri nengai jah bari. Kiri deh mian ha. Mimi, sulle mimi, segala sesuatu jauh itu aja bari. Segala yang wamba bape, dekore itu aja mah, cenderung dalihin si bari. Cenderung kiri deh, usul ni. Ya semua dia ni, nampak tu ko, ngayuk juga itu tu, di dalam juga kain sahun hado, beli dari yang leh bawa bari. Kiri cawan ngan, xiaomi deh ka, kita yang aja bari. Cenderung ni, ya semua siapa mah bapa, cenderung kiri deh, alu ya tau jauh bari. Tanya nara kanai le, kiri deh mian ha, kiri mian wangi bapa kezat gitu, wangi jiji wangi tanya bari. Ngamane kan nabi deh kanai, kini lumiu dia ha, wangi lego mian nabi kerang jayu, laba wang kaka. Tegon alanu susa ka, cote bi elane alane ya dabe, yau jazuin terkeno, tetau makalu telam jemzi, tuai jema bia. Todo sulai bi laba wangu tepiao mian kalai bari. Jono ha, ada ber nama lain pun. Tukar yang ah jini ya. Jono ni ka, ludiya ka. Buat ni buat kono, buat biya. Tahu alahan dia ka, lawi itu mah yuli aku, yuji sura, tu boh biya. Aku tu apa lalu malu. Senkorali, yuli mana ka di ni ama, suci sang sura ni cura. Buat ni bi tiga lagi biya. Aku kiri dua lagi mah, suci sang bala lagi. Dahjo, yuji ka, lawi thulu yale, depan saya alahan aku. Sabi cutara, ekhen tu orang pilih bi sura jang, biar bi senkora biya. Tahu alahan dia dah lega, lawi tu ni ama, suhaji biya. Kamu yanga di nebe ko melayu pun ni tu le. Hode, cuka, aku tak kaga, pertama uzo mabe mesui. Jono ha, tujuh ni zaga biar ni zima bi, piang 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 hodo, lebah mau kahdan jala ya bi, ayah mau langsung ambil mare ludiya ha, abah bayu bela jenih, abah bayu keram yang angcai ka. Wanego wujud lawari. Kami cium lama bi, mayonai ni suai. Tapi ini yang mu, suiti sang jauh lawi di. Mau madu tuasan, caw dan si niwa bi. Jizi ya adui mahu, mau ni caw nonga tulai lu. Mubi ada tersima, tersi wen caw de. Mayon sano buat down lain, mayon sano buat down lain. Kango wa sekero li. Atapa lingga gule, dan ni jangan tuan Yusuf bari. Lagang ye lawi singkong lingga ha, nengai seni bari. Tapi ini yang mu hudo zgama,
Lagong toji lelu, the pelu yet yanama, the be the gedu, a poo baby, a trouble la melu, yosu lujin pita gedu. A home, maunesu doza gamale, a home, my delu, a diva yavari. The pelu are chona yi, tole baga, piada, mu a tesio. Grinda doa may be, the carre, a tatra doa melu, sulujin pihan, do are. A gay, lagong yorago, mayoe, when I yele, kongu wa, the carre, savi, yunayan lujan.The carre, the two that I meet you, Jijo and Yamshi body. Do you are in Lagoye, Lingama body? Gaumicho, Lomabi, who does a gane. Chow Dancy, Nibabi, who does a gaha, Namalay, and I may she body. A man says the object. Genodoha, Kalibuama, Gaumicho, Lomabi, Chow Dancy, Nibabi, Samicha, Lababi, who does a gatago, Wakaja body. Togas a Zakataya, Piha, Piamu, Pi body. Genoha, Piamune, Lawi, to the chin.Mido, but that son when it ago, Sinami and I on Shibari. Toes a night. Lagon oo to the yandra, dine oo yuce yavari. Yuce jin, seagan, the machemia, pillow nizzi, love with the ma, sweeties on her. Why be not yay, nibi, Lagoye, the way the uga, sweetie mooey, beat her ago, two zans or three yavari. Genoha, sweeties on ye aloa, shame you may, shenomia like darling, dream in moody pia. Yaku gedu, a bow by impala, gentle, love with the ma the uga.Sweetie song, you beat a good two yard at Carnite. Mean lay, mean time, she don't mean women in them, Yanaya the pin, and then a ye in the ropes at Wabari. Do yare, David Bison Wadido the pin, Lagoye, and Nima, Lumi, Tay, Mia, Yamari. Missy, Dilua, Blue Labia. Chopin, the Kama, the Lubunum, the Rubia. Lowe to Melua, sweetie, by his song, Wala. Sebovia, Dilua, Genoa, Agas, when I mean it, two get Abia.How did buddy Nayalu Majami Wau? Sweet his own ring, Namine Tura, don't know where she did it. Pesiaga, Blumia, don't they know Jabia Lem Divobia? Lowy way, Larin, sweet in a bonnet, Larrabe. Eddie Garega, Divamaro, two nine, love with Mamma, she do. Genoha, sweet his own, love with the marble night, don't want to say when Lani me body. Dinogino do know her, why a late night, love with ye, Piaja body. Tudo Bia Vida now, Dinogid Uga.你跟一个土大家米皮匠比的啊，先别玩的。你跟一看说了，这样那的样，小人没保养，你问多少天，他妈不，土大家都那屋子喽，没必要，一张被啊的一边，一路狼狈路，一共多少人在一家的，那么一弄，完全干不出业务，突然消灭。今朝下土都先别的片，你妈老以为你跟一看说多，这边是干股，哪里也玩着的。这种没得面子，心里边的许多都啊，这种个边来接触比较难的，面子是谁个了啊？头也带来呀，头头个面菠萝巴拉路，王大阿爷不要话的，头开头前个菠萝个山里的，这是把刀谁个来过江边的，谁个来面子面啊？该接的是一批谁，生的是一批谁，面的是一批谁，菠萝后面靠家话的，该接的是谁个来啊？该接菠萝后面靠的更多。三波路、年波路会员，这个水平大可以玩的。偷偷啊，今朝背的四个人啊，外面玩打倒手里，今朝啊，为咱那美女们呢继续玩的。头脑没水啊，别多嘛来路，今朝我没来玩的。多嘛个咯，感谢不离地多嘛呗。别拉嘞，先我吧。感谢不离嘛，地没水，石头拉没水，没水话我别啊，谁多没水呢咯？姑娘这样心，姑娘样路吧。没水嘛，苏阳那不得的，亚洲人家皮克路，特别没路拉路，今朝我多多个月没玩的。多多表吧别，和我不能那讲地广人，地广人木人讲那么养的好没。这路苏阳喏，干起不离地多少年路吧别，你当嘛为皮皮，当多路嘛为皮皮，一路你路下吧的，哎嘛嘞谁下吧的？老虎里边。那个呢？真是的，你呀，妈妈，你嘛，龙秋妹妹啦。哦，看伢嘞，哪位哪一啦？张东龙啊，这个那个还带米鸡包呀？哎哩嘛，那个呢？等下，不应该太当的呼吸的那边，没水个，那个呢啦？谁包呀？先给我点数，哪怕是个包，就个黑那点数个吧。大妹，那个呢？路标呢？没别的路标，第二个的要三比四十家的那包路，对呀，那么那长路长远别玩的。今朝下，武馆里准备了点单，那个呢，等到入夜，六万六十千的十三斤五，第四条的阿里要说，六单的枪边缘长边了呢，偷偷个，拉大路嘛，朋友嘛，高年路输完的，
李怪几件，俺们来了，波比刚的来路，今朝个皮来呀！阿大个，舌头波比一级的路，表面呀，没对了他，没事了，波比看的路，今朝个偏皮来呢，偷偷哈，弄着啊，今朝多比，今朝啊，不空拍鱼，眼里装弄啥把的？偷钱那边，有钱的，血体上路也来回不要杀的嘛路的，血体上哈，歪那个血体上路也歪了把的，但如今的我个，偷的没，对面也，面呢，搞不明，惊讶把的。 别人老魏偷的进来，小奶老尼姑娃奥巴人进来玩的，爸妈的啥地方？老魏在他妈屋子里，小奶老尼姑说：“没偷过路，小奶都个奶奶都也讲撇，都内讲看也把没。偷人最多人了，讲看不，没路了吧？给三娃一路输个，男路今天我哈，三他到那边个漂亮的，雪地上也提着木个，提个背来把的，雪地上哈。” 飘飘飘路，那个门口看，有几啊？现在拼命来，拦雨没来把的。有几哈拖车嘛，旁边路包内，老尼姑都让牛靠越，骑上的在撇把的。这种也是个呢，一口车嘛，雪地上稳妥吧个，有几嘞？没修么啦，看下了没路，对天没把的。没水，困难个，雪地上个脱落下来没好啦，别。但那个拉飘来嘛，别，欧啥路，这种个没来把的。没好不别。 就住密码那位得的尼亚嘛，没得伢那用的没西部，这怕路现在偏不偏，没得的也别，这怕个现在偏嘛，大包里西的路，偷偷个只能够先别玩的。只能哈偷哈讲嘛呗，密码那位的马路也要加比大包我拿来玩的。那位外面那三把的西把的，三下苗多阿片，白毛的来西多嘞，这要有拿多的看内幕，苗面无端地来玩的，也可那位内幕。 我们要来买比如伢的白皮青椒，啥人都没把握。对伢人，江看你偷得的白皮呀，能说咱不记得白皮把的。尤其哈，周边靠空运带伢的独面股面子啊，都比划的。对伢人，雪地上啊，一年一夜下人来的皮，尤其周边面哈，边用得的大，都没把握。周边那些，那不看也，还得怪多么过。尤其别个阿贝多不记得个。 周边的龙都比来，阿黑阿贝的给多。刚年三月，大家的看嘛嘞？江苏南康茂九宝嘛，江美黑路，雪地上的路面个，阿黑阿贝家巴的。那我那边那个体格米多的，看来都把古把路面哈，一面狼狈家巴的。土卡丹路地面个，阿带高路拐到那头的，小家高的也得的，那为外嘛记，啥来是俺面的，别的个皮表的巴的。 俺们现在阿片嘞，你妈老魏偷的钱老哈，爷爷老祖爷老面子撇巴的，老魏别家米面带着你撇些，啊，切个奶，得的难米，阿面目没样难米。你妈老爷老魏的钱老哈，难切开来阿奶，你有没有那个看样的片，对面表哥给你撇巴的。 雪地上嘞，有几种哈，这一年偷得嘞，细家巴嘞，这老的口子里他没的嘛。雪地上哈，你把个面南木月，你阿六啊，得不巴嘞？有几麻木，周边嘞，那地方我面子啊，都比巴嘞。雪地上也不厉害哈，没把一面楼里没洗，白老嘛，那地方撇洗，这让我撇洗，都我撇洗，都比巴嘞。一到嘞，前一段家来提偷得你家巴嘞，前一家到嘞，几下都帮哈，家的后院，你外间没洗呗。 别讲说说，都那都，这个老姜特别人家的皮呀，一个呢，二个呢，面路边骗人家的皮巴的。尤其哈，雪地上也爱个朋友，都要来的吧，打比喻，问来巴的。雪地上哈，那个手艺没小妹，当月看别人，尤其也直播啊，这让呢，打上月吃来的个多，二个嘞，都那变带来呀。尤其哈，一个呢，这吃米月，半夜打来家多巴的。 大明个，万万别做假话的。雪地上嘞，那个也卡嘛，考虑其他的老尼姑，隔壁个呀，皮恰来比，尤其啊，老尼呢也看别话的。这路边，老魏突然的嘛，这片路过江这里来段，卡嘛其他的老尼姑皮恰来，这里边也拿来路，老魏他妈的个，拥挤家的一边。这路啊，这路北个没水个，新边人皮巴的。这路哈，你妈老魏他妈路也谁的个，李三米话的。 明明讲这片路明明的那个门，明明果然偏远，表示别的多。你妈路没有路耶，
信号阿摩尼谁在过来娘说比地偏美吧的有机阿但没事吧我可没啊但有机的都告他与今年来年有机也别的哈苏布奥黑家吧的雪地上也别的咖喱雪地上我别的不拍家吧的提到摩咖喱雪地我朋友上辈吧的这种哈雪地上也这种互动六百七个地楼的批评恰子面的用那个雪地上啊不拍人你该进来呀这种也得到来突然母苗面的这口把问到突然到必须有雪地上也来面嘛对来呀吧的阿里亚阿片那那么感谢比雪内比如他说表母的人来做一个礼品吧的表母是面也你呀吗龙庄一堆高化的生活面骨四月六年他吧的这种哈生死到雪表母的雪地上到六位的马骨龙庄按欧亚吧的高母穷龙马背叫单是泥马背胡多六位突然生活人啊太多有手段的故意对另外过来这种你呢离离的呢身上也把着的这种哈雪地上我的高雪表母我的高谁问咱们吧的尤其也不知道咱们妈妈尤其也让我的球员牺牲家吧的他那欧呢也大肉妈妈老公阿母的龙说阿露秀家也把的啊前一段家哪里比的呢这种都可以在欧吉哈的月月呢杀点脱垮给家比妈的啊当然可以报的看来你哈龙王文章比批评家面龙虎可多你也苗过春季家吧的都要人春家哈拉大到你阿比的片米也苗也姑娘姑母这种都苗说阿母都阿拉比其他面哈咪咪欧苏呢咪咪来为叫我什么用便宜拿给家吧的这种地呢这种也其他没水呢都便宜你为做呢笑拿给玩到的这种都哈偷偷的月月呢笑拿给家呀当东龙我要看你的这种啊这南龙给开月来把拉到亚洲个还讲哩没当龙多嘛啦哎呦这靠嘛没要呼呼水呢这里别来别来一路输吧的这种哈黑港里很多说说嘎嘎表的靠我们今天的片你在忙我们可没有留我们黑港里把你呢可没有把人啊压住我里瓜压住我们三路路第一个路里看我们可能让我们留在亚里呢路没有围路这种个看色色便宜表了呀压住我哈你拿过可能便宜多比的呢这路吧那你有谁在那表了吧这老多罗大们几个呢路吧呜可没有什么就是在那当你路了嗯啊不会留你什么呢过来我多什么我留嘛亚洲母的苦苦没骗得的比就留啊过来我多嘛吧诶亚洲母娘骗来呢我留了他要比妈比的我留书吧亚洲母呢老公也特别南北都感到不累哈这种你嘛陪见比这地的家小雨多家吧的这种呢没水骗多多多呢生了雨是刚表你给吧的没水可没有不来的过了年年里面飘木脑路偷偷个书吧的都是我这么生了我皮肤不变没水有这苦妈就拿着当东龙我叫你西亚机五把刚说了呢多比对吧都个二里面个那个那天刚说没都那对比样对上嘛高毛鱼啊多对来一把没这种路哈娘们家没钱毛病当东龙李大哥要家的一片呀难亏家把着的一面面边都可以在欧吉内长到了嘛可以送得到跟人婆姨那样的这种大人是吧的见到的面嘛黑人买人都了高面大都了高新旅人都了高可以设家都面大批吧的这种话可以到美水内弄设备难快给个长到了我求问到蓝带来吧多吧的前面毛麦那边批的片南端亚的哈龙族啊开开对亚巴的土地大爷按你土标本路走路迈都基础本我家的亚的一片亚也能嘛真的因为片卡毛尼没几天那边校园尼亚巴的都亚人亚族啊没家都现在毛病那哈等待对岸的就穿那边亚南边过了岗南边是恩族边过了岗带过来的亚巴的人不来了就啥亚都上我们的库库龙月小多比的闹他们在的苦苦对呀吧的这种呢龙族啊多了那种年代一度都他们在你心里没路没有另一个龙族啊安奥米吧的这种啊他们在那个看到的文要比他们那边嘛有杀到吧的他们在对那
欧美的这奥林德民意吞他的一片呀能说连天烈是吧的这路哈杀到的他们有德不干米德不干明显说杀到于你吧的突然你也提提奶奶的路路哈这路也你来要也来家比你这路啊挪也不会是谁的挪不会在基金路呢阿们哪能继续家吧的土豆哈这路啊今天老几笔的呢这路是谁明天吧的没水啊别来了的想我吧第二把路不来了的把路配下路往哪给他吧第二把路乌江江拉比路路没有乌了没水我就比3比来比亚的看不了吧里了就路吧里出了也没几把不没水的送到白干部也几把的送到水呢可路干的蒙他比了这路哈土豆啊设了一个标准的预备你在说你吧的土豆的这路啊标准的是怎么样标准比例这路你看你出口多家吧的这路哈如果你店家被来的在民家面部东西都没请我要你比皮匠的力比吧的这路哈他们不不想我先比的脑菠萝的肋骨到于细细也没露面的啊第一次过去细细也吧的突然他们在马子围路路里的等你的要哈这路你要来比离得面的是啊送到水了面面面吗人家看来送到过了打不来家比就表白的你怎么问过都是八号里的西亚吉五八高也特别那个那地方没表的西亚吉五八高是不马来过第三页弄嘛看得哭戏的哎你看的嘛这路哈这从你啊身上你们比为三页脑壳马戏的看那个说看那文艺多呀看那嘛苏维利也是叫做那个那个那路哈不要是我啊都来刷了这个都要是要是屁股你要把的嘿不要讲了怕他讲要打不来过要送到屁股没杀到阿丹路哈后马地马这要的宝出来吧的这路哈托丹路过龙王给有三千没表白西亚吉乌瓦刚虎有杀到都成带来慢慢躲避卡过纽约有的表来比你这路阳光灯没些个开那马路表演西亚吉乌瓦刚啊这路啊切走王中进来比第二把拉路了嘞阿木的可能脱皮来了吧把阿木嘞当然我表白是的没人家我没用的没有人家没用的木这种阿木表白现在当我用完了阿满男表白的当我有的人有我帮阿路呀这种哈一年一天的虽然那月过头月西亚吉五百公啊比来呀土西亚吉哈这种比的虽然那月啊没有来超越几比你大把来挂了没把来哎啦这种路他的维色谷啊哭屁了那个维色谷都路的给什么不维色谷小米的公啊这啥跑比不来谷多的路就特别开的路这种个表比你路大母的人把戏多的人啊漂白的路头月比来把来阿妈阿片那个好时间面嘛五万里时间比来的时间面的漂白的这人啊漂白马的五万里也来亚大利人漂白的虽然那月麻木啊都面不好比是面的漂白的没路他了得比后把拉挂这结果是那么困难家门里是个人的路的话可面是不是每个为什么都路到老家呢家门里是个人说的吗老子话去啥给吧的家门里嘛比路的路有啥也到套他面嘛我无意面表面一样的苦苦将比表述间的漂白的阿们先生家门里路后不后果你都面这么表来吗那个是没有谁都能够你妈比我要洗给吧的那个是老奶的老妈谁都能养我牛妈但是我为啥过走路的马路对于阿妈但妈贸易你没有表送给吧的这的老妈也看啊人生心里将来表达他吧的那个是没有啊乖乐都也问到好五个国际老娃国国际的九百亩内潘西两个人批将马达给阿五吧的现在五百高哈这路啊老子啊破太监的把他们的路够高于压的给度我拿阿姨面路面的机会你吧的头脑嘛啊哭没第三个没有路人的可以啊这个八个月了可以啊这个八的这处大路为了四个里里的特别危险嘛不你要嫁了为嘿阿路干一段阳光为了嘛不要了不阳了看路白天不来的下意
ဒီကောင်ကိုလည်းတခြားအသင်းသားတွေလိုစဉ်ဆက်သက်ရအောင်မပေါ်လို့ဥပကောင်ရဲ့လက်ထောက်ကိုယူဆရတော့လူတို့ကပြန်ပြီးပြောပါတယ်အေးပေါမြို့ကကြည်ကြည်နေတယ်နော်ဘယ်တော့ဖြစ်ဖြစ်ငါ့ရှိကကြော်ကြော်ပြီးစကားပြောနေတယ်ဆစ်စရာရှိတာတော့ဆစ်ရမှာပေါ့ကွာဒါတော့မင်းပြောမှလားလို့ဆရာကြီးဥပကောင်ကအေးမောင်အားကျိန်းမောင်းလိုက်ပါတယ်ကျွန်တော်အားဂိုင်းဝင်ဖြစ်လက်ခံမဲ့နေ၌ဂိုင်းသားများစုံကြီးစွာတက်ရောက်ကြပါတယ်ထိုအခမ်းအနား၌ဆရာကြီးဥပကောင်ကအောက်ပါတိုင်းမိန့်ခွန်းပြောပါတယ်နေကလေးအသေးဖွဲ့တွေကတော့နေရာတိုင်းမြို့တိုင်းမှာရှိတာပဲမတူတာကတော့ငါတို့ခိုင်းကသူရတက်တိရှိမရှိစမ်းသပ်ပြီးမှလက်ခံတယ်တခြားဒေသကပြောင်းရွှေ့လာတဲ့နေကနက်ကိုလည်းဒီလိုပဲစမ်းသပ်ပြီးမှလက်ခံတယ်ဒါကြောင့်ငါတို့ဒေသမှာရှိတဲ့နေကနက်တွေကတခြားဒေသမှာရှိတဲ့နေကနက်တွေထက်ပိုပြီးအစွမ်းပြနိုင်ခဲ့တယ်မတရားအမိန့်ချတဲ့တရားသူကြီးရဲ့လက်ကိုဖျက်ပြခဲ့တယ်ပလိတ်အရာရှိကြီးတူကိုလည်းလှုပ်ကြံခဲ့တယ်ကလားသတိနှစ်ယောက်ကိုလည်းတတ်ထားပြီးဒီကလေးကြီးငါတို့ခိုင်းကိုအစိုးရမဖြိုခွဲနိုင်တာကလူသစ်လက်ခံတဲ့နေရာမှာအခုလိုစမ်းသက်စစ်ဆေးပြီးမှလက်ခံခဲ့လို့ပဲဆရာကြီးဥပကောင်ရဲ့မိန့်ခွန်းပြတာနဲ့တပြိုင်တည်းငကနဲ့ခိုင်းသားတယောက်ဟာလေမောင်ရောင်ထနေသောတံပူစိတ်လုံးကြီးတစ်ခုကိုယူလာပြီးကျွန်ုပ်ရဲ့လက်မောင်းကိုကတ်လိုက်ရာရှဲဟုသောအတန်ကြီးမြည်လျက်ကျွန်ုပ်ရဲ့လက်မောင်းဟာပြုတ်ထွက်လို့မတက်နာကျင်စွာခံစားလိုက်ရပါတယ်ခိုင်းသားများကလက်ခုပ်ဩဝါပေးကြပါတယ်ထို့နောက်ကျွန်ုပ်ရဲ့မျက်စီအားအဝတ်တစ်ခုနဲ့ဖုံးအခါကျွန်တော်အားလမ်းလျှောက်ခိုင်းပါလေတနေရာ၌ကျွန်တော်ရဲ့မျက်စိနှလုံးပေါ်သို့မာကျော်ချွတ်ထက်သောအရာတစ်ခုနဲ့လာ၍ထောက်ထားပြီးနောက်ကိုစုပ်ရင်တော့ဂိုင်းထဲဝင်ခွင့်မပေးနိုင်ဘူးဟုသောအေးမောင်ရဲ့အတန်ကိုကြားလိုက်ရသဖြင့်ကျွန်တော်လည်းဖြစ်ချင်ရာဖြစ်တော်လို့သဘောထားကရှေ့ကိုတိုးလိုက်ရင်မျက်လုံးမှာထောက်ထားသောတန်ကျွန်တို့ဟာကွယ်ပြောက်သွားပါလေထိုအခါနားကွဲလူမတက်သောငကရဂိုင်းသားတို့ရဲ့အော်ဟစ်ဩဘာပေးစံတို့ထွက်ပေါ်လာပါလေကျွန်တော်အားဂိုင်းသားအဖြစ်အတိမတ်ပြုပြီးတဲ့နောက်ဆရာကြီးဥပကောင်းဟာငွေဆက်ကိုအတုတထောင်ပိုးစမ်းသပ်၍ပြုလုပ်ခိုင်းပါလေကျွန်တော်လည်းထိုကိစ္စကိုအကြောင်းပြု၍ရန်ကုန်မဟာဗလုနာတိုင်မှဓာတုဗေဒစေတချုမှာယူရမယ်လို့အကြောင်းပြကဥပဝန်ဒီထံစာရေး၍ဆက်သွယ်ခဲ့ပါလေတနေ့တစ်နေ့ဥပဝန်ဒီရဲ့စားစောင်းမှာရွှေပြောင်းမှုကလေးအတွင်း၌၎င်းတို့အလိုရှိသောမြတ်ကြောက်ကလေးရှိကြောင်းထိုရွှေပြောင်းမှုကလေးကိုဖြစ်တဲ့နည်းနဲ့ရပ်၍ပြန်လာရန်ဒီသာဖော်ပြထားပါလေကျွန်တော်လဲငွေဆက်ကိုအစ်စ်တထောင်အားအတုအဖြစ်နဲ့ဆရာကြီးဥပကောင်းကိုပေးခဲ့ပါလေထို့ကြောင့်ဂိုင်းထဲမှာကျွန်ုပ်ဟာလွန်စွာမြောက်စားခြင်းခံခဲ့ရပါလေဤသို့ကျွန်ုပ်အားမြောက်စားတာကိုမကျေနပ်သောအေးမောင်ကကျွန်ုပ်အားတနည်းတဖုံအပြုတ်နှံရံအတွက်အကွက်ဆင်းရဲရှိပါလေထိုအချိန်၌ကျွန်ုပ်တို့အသိဉာဏ်ရှိသောထမင်းဆိုင်၌လက်ဝေပွဲတစ်ခုကိုဂိုင်းသားများကြီးမှု၍ကျင်းပပါလေဆရာကြီးဥပကောင်းကိုယ်တိုင်ဒိုင်လူကြီးဖြစ်ဆောင်ရွက်ပါလေလက်ဝေသမားများဟာသူ့အဆိုင်တဲ့သူထိုးတက်ကြပါလေထိုဒေသမှာလက်ဝေသက်အကျော်မိုးတို့ရဲ့ဒေသဖြစ်တဲ့လျောက်ပွဲကြီးပွဲကောင်းများကြည့်ရပါလေလက်ဝေပွဲဟာ၃ရက်တိုင်းတိုင်းကျင်းပတဲ့ပွဲဖြစ်ရာကအနီးပါရွာများကပင်လှဲများနွားများနဲ့လာရောက်ကြည့်ရှုသူသူ့ဘက်ကိုယ်ဘက်အားပေးသူများစီကားလျက်ရှိကြပါလေတတရမြောက်သောနေ့မှာလက်ဝေပွဲရှိပရိသတ်များဟာလက်ဝေပွဲကိုကြည့်ရှုနေကြစဉ်အနေငယ်ရုပ်ရုပ်သေးသေးဖြစ်သွားသဖြင့်ကျွန်တော်လဲထိုသူတို့အားမြည်သည့်အတွက်ရုပ်ရုပ်သေးသေးဖြစ်ရလေသနည်းလို့မင်းမြန်ရတစုံတစ်ယောက်ကဟိုမှမမြင်ဘူးလားလို့ဆိုကာလမ်းတစ်ဖက်ကိုညွှန်ပြသဖြင့်ကြည့်လိုက်ရနေအောင်အောက်မှာတလက်လက်တောက်ပါနေတဲ့ရွှေထီးကြီးကိုစောင်းလျက်စစ်သူကြီးတဦးရဲ့ဟန်ပန်နဲ့အင်းညီရရတလန်းချင်းရှောက်ရီလာသောလက်ဝေသမားရွှေထီးစောင်းကိုတွေ့လိုက်ရပါလေ၎င်းရဲ့ရေဘက်မှာတွဲလောင်းချထားသောရွှေပြောင်းမှုကလေးမှစိတ်များစီလဲတစ်ဖြက်ဖြက်တောက်ပါလျက်ရှိပါလေကျွန်တော်ရဲ့စိတ်အာရုံများဟာအခြားတစ်ပါးကိုပြန့်လွင်ခြင်းမရှိဘဲရွှေသီးသောရဲ့ရင်ဘတ်ပေါ်မှာရှိတဲ့ရွှေပြောင်းမှုလေးကိုသာလျင်တည်တတ်လျက်ရှိပါတယ်ရွှေပြောင်းမှုလေးကိုတော့ယခုမင်းအရယူအပ်ဟူရေလဲဒုံဒုံချထားသောစိတ်နဲ့မြည်တို့မြည်ပုံရောက်ယူရမည်ကိုကြံစီလျက်ရှိပါတယ်ထို့ကြောင့်ကျွန်တော်ရဲ့ဆရာကြီးဥပဝန်ဒီရဲ့အမှားစကားများကိုပြန်လည်စဉ်းစားရင်းအကြံထုတ်လျက်ရှိစဉ်အရေးကြုံတဲ့အခါမှာစကားတစ်ခုမှမပြောဘဲနှုတ်ပိတ်ရင်ုံနေရမယ်ဟူသောဥပဝန်ဒီရဲ့စကားကိုအမှတ်ရသဖြင့်ကျွန်ုပ်ဟာလက်ဝေဝိုင်းနဲ့မှလမကန်နေရာမှာတွားရောက်၍ထိုင်ကာတကူရဲအကြံထုတ်လျက်ရှိပါလေကျွန်ုပ်ရှိရာကိုအေးမောင်ရောက်လာပြီးနေဟဲ့ကောင်စိတ်ညောင်းမင်းကိုဆရာကြီးခေါ်နေတယ်လို့ပြောတော်လေကျွန်ုပ်ဟာတလုံးတစ်ပါးရမှပြန်လဲပြောဆိုခြင်းမပြုဘဲငြိမ်သက်မြဲငြိမ်သက်နေနေအေးမောင်ကဟဲ့ကောင်မင်းကိုဆရာကြီးခေါ်နေတယ်လို့ထပ်၍ဩပြောပြန်ပါလေထိုခါမှလည်းကျွန်ုပ်ဟာငြိမ်မြဲငြိမ်၍ငြိမ်မြဲရာ
အင်းမောင်ရဲ့စိတ်ထဲမှာအနှဲငယ်ထူးဆန်းတဲ့ကဲ့သို့ဖြစ်ပြီးနေရင်ဒီကောင်မိများမြင်နေတာလို့ကျွန်တော်ရဲ့ပခုံးကိုလှုပ်လိုက်ပါလေဒီကောင်မိများနေတာလားဒီကောင်မိများနေတာလားဒီကောင်မိများနေတာလားကျွန်တော်ရဲ့နားထဲမှာထိုးသံများဟာပဲ့တင်ထပ်၍သွားပါလေကျွန်တော်ရဲ့အကြံလေးလျှက်စည်းလက်တဲ့ကဲ့သို့ဝင်ငနေပွင့်သွားပါလေကျွန်တော်ဟာရွှေထီးဆောင်အောင်မိမျိုးတော်အောင်ပြုနိုင်နေရင်၎င်းရဲ့ရင်ဘတ်ဘောကရွှေပြောင်းမှုကိုကျွန်ုပ်ဖြုတ်ယူနိုင်မည်ဖြစ်ပါလေကျွန်ုပ်ဟာမိတို့မိဘုံပြုလို့ရမယ်ကိုဆက်လက်စဉ်းစားနေစဉ်အေးမော်ဟာစိတ်မရှိတော့ဘဲကျွန်ုပ်ရဲ့ပခုံးကိုစောင့်ရီတွန်းပစ်ခဲ့ပြီးထွက်သွားပါတော့တယ်ကျွန်ုပ်ဟာတည်ရစ်တာတွေကလိုရမယ်ရအသုံးပြုရန်ဥကွန်ဒီထည့်ပေးလိုက်တော့ကလိုရိုဖောင်းခေါ်မေဇေးပလင်းကိုအမှတ်ရသဖြင့်တွားရောက်ယူငင်ခဲ့ပါလေကျွန်ုပ်ပြန်၍ထွက်လာတဲ့အချိန်မှာဝိုင်းလေ၌ရွှေထီးသောဟာလက်သီးဘုံနဲ့ဒူးပြန်နှစ်ဖူးမှန်ရင်ဟက်တက်ကွဲတော်မီဟူ၍၎င်းစူနေကြခေါင်းမူးချုံလုံးမပိလင်္ကာကိုဆူ၍၎င်းလက်ပန်းပေါက်တစ်ဖြောင်းဖြောင်းခက်ခါဘူတောင်းလျက်ရှိပါလေကျွန်ုပ်ဟာဝါဝောအနေငယ်ကိုမေဇေးဆွလိုက်ပြီးတော့လက်ညှိုးနဲ့လက်ကလေးကြားမှာအသာညှက်၍မေဇေးပလင်းကိုခွက်လိုက်ပြီးနေရင်ဝိုင်းလေကိုခုံ၍ဝင်သွားပါလေဟဲ့ကောင်ကတော့ငုံထားခေါင်းပြုတ်သွားလိမ့်မယ်မိုက်ယူရဲဆိုတာဓာမျိုးပေါ့ကွာစင်ကစိတ်ကိုချီမလို့လားစားတော့အတန်များနဲ့ကျွန်တော်အကျိုးဆိုကြပါလေကျွန်တော်ဟာအခက်အခဲတစ်ခုရှိဒီမှာကလိုရိုဖောဟာစူးရှာတော့အနံ့တစ်မျိုးထွက်သည်ဖြစ်ရာကျွန်တော်ရဲ့အကြံစီကိုမရိပ်မိစေခြင်းအတွက်တခြားသောလက်တစ်ဖက်၌ဒူးရင်းသီးကိုကန်လျက်စားနေရပါလေဒူးရင်းသီးအနက်နဲ့ဖုံးအောင်သွားစေရန်ရည်ရွယ်ကြောင်းကျွန်တော်ဆုလိုပါလေဘာကြီးလဲလို့ရွှေထီးဆောင်ကမေးပါလေဘယ်ကြီးဖြစ်ဖြစ်ခေါင်းမတိမ်မှုလို့ကျွန်တော်ကပြန်ပြီးဖြေလိုက်ပါလေသုံးနှစ်ကျွန်ခံကြီးငါနိုင်ရင်မင်းကိုကြုံမခံနိုင်ဘူးမင်းလည်းမင်းကရွှေပြောင်းမှုကိုယူမယ်စိန်လိုက်ဟဲ့ဖြစ်ပါမလားလို့ဆရာကြီးဥပါကောင်းကစိုးရင်ကြီးလှမ်း၍မိပါတယ်ကျွန်ုပ်မတော်တဆတေးပြောက်သွားမှာကိုလွန်စွာစိုးရင်မှုရပါတယ်အကယ်၍ကျွန်ုပ်မရှိပါက၎င်းအားငွေဆက်ကိုအတုလုံမင်းမဲ့သူမရှိကြောင်းပို၍စိုးရင်မှုရပါတယ်ဖြစ်ပါတယ်ဆရာကြီးလို့ကျွန်ုပ်ကပြန်၍ဖြေလိုက်ရင်ရွှေထီးသောရဲ့ထီးတော်မိုးဟာရွှေထီးကိုပိတ်လိုက်ပါတယ်ကွင်းနိုင်များကကျွန်တော်တို့နှုတ်ရှိမှာလက်ချင်းဆက်ထားရကနေဖြုတ်လိုက်ပါလေရွှေထီးဆောင်ကလက်ပန်းပေါက်သုံးချက်ခိုက်၍အစင်းစစ်ဖြစ်မဖြစ်ကျွန်တော်ကမေးတော်လေကျွန်တော်ကပြန်၍မရှိပဲ၎င်းရဲ့ဥကောင်းအရေးအားဖနှောင့်နဲ့ပေါက်ပါလေရွှေထီးဆောင်ဟာပထမကြောင်၍နေတော်လေနောက်၌၎င်းရဲ့ဥကောင်းအရေးအားဖနှောင့်နဲ့မပေါက်နိုင်စေရန်နေရာရွှေပြောင်းပါလေကျွန်တော်ရဲ့အပြုမူကိုကြည့်ပြီးပရိသတ်နဲ့တကွဒိုင်သူကြီးများပါအံ့ဩလျက်ရှိပါလေရွှေထီးဆောင်ကဒိုင်လူကြီးများကနေတစ်ဆင့်ထိုးတို့မပြုတ်လို့ရန်ကန့်ကွက်ခိုင်းပါလေ။ဒွေရရင်ထိုးချိန်မှာကျွန်တော်ဟာဥကောင်းရဲ့အရေးအားဖနှောင့်နဲ့သုံးချက်တိတိပေါက်ပြီးဖြစ်ပါလေ။ထို့နောက်ကျွန်တော်ကအစင်းစင်းဖြစ်ကြောင်းကြေညာလျင်ရွှေထီးဆောင်ကလည်းခေါင်းကိုဆက်၍အစင်းစင်းဖြစ်ကြောင်းပြန်၍အချက်ပြတဲ့ရန်နဲ့တပြိုင်တည်းကျွန်တော်ဟာတအားဝင်၍ဘူးကထိုးတတ်ပါလေ။ကျွန်တော်ရဲ့ရည်ရွယ်ချက်မှာနှစ်ယောက်သားပူး၍လုံးသွားရန်ဖြစ်ပါလေ။ကျွန်တော်မျှော်လင့်တဲ့အတိုင်းပူး၍လုံးသွားတဲ့အခါကျွန်ုပ်ရဲ့လက်တစ်ဖက်နဲ့၎င်းရဲ့မျက်နှာအုပ်၍ကင်ထားပါလေ၎င်းကလည်းကျွန်ုပ်ရဲ့နှစ်ဖူးအားလက်တစ်ဖက်နဲ့ပြန်၍တွန့်ထားပါလေစက္ကန့်အနည်းငယ်မြပူးမိနေရင်ဒိုင်လူကြီးများကကျွန်ုပ်ရဲ့ကြောကိုပုတ်၍ခွာချရန်အချက်ပေးလိုက်သည်ဖြင့်ခွာလိုက်ကြရတော့လေရွှေထီးဆောင်မှမူ၎င်းရဲ့မျက်နှာ၌ကျွန်ုပ်လက်နဲ့အုပ်ထားစဉ်ကမိသေးကိုရှူဆိုင်မိသည်ဖြင့်မူးဝေလျက်ရှိနေပြီဖြစ်ပါလေထို့ကြောင့်ကျွန်ုပ်နဲ့နောက်တရှိနေရာမှာတင်မိကြရင်ရွှေထီးဆောင်ရဲ့အဆုတ်ထဲကိုမိသေးငွေများစိုက်စိုက်မြဲမြဲရောက်ရှိသွားတဲ့အချိန်နဲ့ချိန်သားကလေးရဲ့ရှိရာကျွန်ုပ်ဟာ၎င်းရဲ့ရင်ဘတ်အား6နောက်နဲ့ကန်တော့လုပ်လိုက်တာနဲ့ပင်ရွှေထီးဆောင်ဟာဖင်ထန်ရဲ့လဲကြပါလေထို့သောဖင်ထန်ရဲ့လဲကြစင်မှာပင်ကျွန်ုပ်ဟာ၎င်းရဲ့ရင်ဘတ်ကရွှေပြောင်းမှုကိုဖြုတ်၍၎င်းရဲ့မျက်နှာအားလက်ဝါးနဲ့တွန်းလိုက်တာနဲ့ပင်ရွှေထီးဆောင်ကပက်လက်လမ်းကျသွားပြီးလုံးဝအိပ်ပျော်သွားပါလေလက်ဝေဘွယ်ပေါင်းများစွာကိုဒိုင်လုတ်ခဲ့သောဒိုင်လူကြီးများပင်လည်းကျွန်ုပ်အားလွန်စွာအံ့ဩတင်သောမျက်နှာသားများနဲ့ကြည့်နေကြပါလေငကနဲ့ခိုင်းသားများပါမူကျွန်ုပ်အားအော်ဟစ်၍ကောင်းချီးပေးကြပါလေကျွန်ုပ်ဟာရွှေပြောင်းမှုလေးအားကျွန်ုပ်ရဲ့လက်ထဲမှာဆွဲလိုက်ပြီးရွှေထီးဆောင်ရဲ့ထီတော်မိုးအားဟဲ့ကောင်ငါ့ကိုထီတာမိုးစံလို့အော်ငေါက်လိုက်ရာ၎င်းထီတော်မိုးလေးကျွန်ုပ်ထံပြေးလာပြီးရွှေထီးကိုမိုးပေးပါလေထိုအခါ၌ပြည်သက်ဟာလွန်စွာဝမ်းသာအားရဖြစ်လျက်ကျွန်ုပ်အားလာရောက်ထမ်းပို့ကြပြီးတောင်သုံးလုံးရွာထဲမှာလှည့်လည်ကြပါလေထီတော်မိုးကလည်းရွှေထီးကိုမိုးလျက်လိုက်ပါလာသည်ဖြစ်ရာကျွန်ုပ်အားရှင်လောင်းလေတကယ်လို့ရှိပါတော့တယ်ကျွန်ုပ်ရဲ့တရင်ကငကနဲ့ခိုင်းတွင်မှာသာလျင်မဟုတ်ဖဲပတ်ဝန်းကျင်ဒေသများသို့ပင်ပြန့်နှံ့သွားပါလေက
ကျွန်တော်ကိုလည်းသူရဲကောင်းကြီးတစ်ဖွဲ့အတိမတ်ပြုကြပါလေတနေ့တစ်နေ့ဆရာကြီးဥပါကောင်းဟာဂိုင်းမှာကောက်ခံတဲ့ရံမုံငွေကိုမှန်မှန်ကန်ကန်ပေးသွင်းခြင်းမပြုတော့ဥတော်လာရဲ့အိမ်ကိုတမရတိုက်ရရယူရအတွက်အေးမောင်နဲ့ကျွန်တော်အားခေါင်းဆောင်ခန့်၍ဆေးလွှတ်လိုက်ပါလေကျွန်တော်တို့လည်းဆရာကြီးဥပါကောင်းစီခိုင်းတဲ့အတိုင်းနောက်လိုက်ငါရောက်ကိုခေါ်ယူသွားကြပါလေဥတော်လာရဲ့အိမ်မှာမြ
ံလေးရရှိပါတယ်ဥဒါရရဲ့အိမ်ကိုရောက်တဲ့အခါကျွန်တော်ဟာအိမ်အောက်ကနေအိမ်ဆောင်ဖြစ်တာဝန်ယူရပါတယ်အေးမောင်နဲ့ကြံ9ယောက်ကအိမ်ပေါ်တက်ကြပြီးနေရင်ဥဒါရရဲ့မိသားစုဟာကျိုးနယ်တုံတောင်လေးရဲ့ရိုက်နှက်ပြီးပစ္စည်းများတောင်းကြပါတယ်အပေါ်ရက်မှာတဘုံဘုံရိုက်နှက်သံများဟာလူကိုရိုက်နေတာနဲ့မတူဘဲနွားတက်နေတာနဲ့ပင်တူနေပါတယ်တို့ရတဲ့အရိုက်ခံရသူတို့ရဲ့အတန်ကိုမကြားရခြင်းကိုထောက်၍အေးမောင်တို့ဟာအင်ရှင်တို့ရဲ့ပါဇက်ကိုအဖို့ဖြင့်စူထားကြောင်းကျွန်ုပ်အတက်သိနေပါလေကျွန်ုပ်ဟာအင်ရှင်များအတွက်စိုးရိမ်စိတ်ဖြစ်ပေါ်လာကအိမ်ပေါ်ရက်ကိုပြေးပြေးတက်ခဲ့ပါလေအိမ်ပေါ်ရက်နိုင်မှုကျွန်ုပ်တွေးထင်ထားတဲ့အတိုင်းအင်ရှင်များအားပါဇက်မှာအဖို့ဆိုပြီးလက်ပြန်ကြိုးတုပ်ထားပါလေအင်ရှင်ဥတာလာနဲ့၎င်းရဲ့ဇနီးပြင်အဖွားအိုကြီးတယောက်နဲ့အသက်20ခန့်ရှိမင်းမျိုးတူလည်းပါဝင်ပါလေကျွန်ုပ်ရောက်သွားတဲ့အချိန်မှပင်အေးမောင်ရဲ့တပည့်တယောက်ဟာအဖွားအိုကြီးရဲ့ဥကောင်းအားတအားလွှဲ၍ရိုက်ပါလေဟဲ့ဘာလို့တာလဲမင်းတို့မှားလိုက်တာပစ္စည်းယူဖို့ပဲနှိမ့်ဆက်ဖို့မပါဘူးလို့ကျွန်ုပ်ကပြောလိုက်ရာအေးမောင်ပါဝင်ငကနဲ့ခိုင်းသားလူရဲကားများဟာကျွန်ုပ်အားအထူးဆန်းတရားသဖွယ်မျက်လုံးပြူ၍ကြည့်ကြပါလေထိုအချိန်၌အေးမောင်ဟာဥတာလာရဲ့မျက်နှာအားတအားရှဲလိုက်ရာကျွန်ုပ်ဟာတနက်ကိုဆွဲထုတ်လိုက်ပြီးတော့ဟဲ့အောင်မင်းဆက်လို့ရင်ငါမောင်းဖြုတ်ချလိုက်မယ်လို့ပြောလိုက်ရင်အေးမောင်တို့လူစုဟာကျွန်ုပ်အားမကြည်မနဲ့မျက်နှာသားများနဲ့ကြည့်ပြီးဆင်း၍သွားကြပါလေကျွန်တော်လည်းထိုးခါ၌တနက်ကိုခါကြမှာပြန်၍ထိုးလိုက်ပြီးအဖွားအိုကြီးအားကျိုးပြေပြင်းရန်သွားစင်မှာပင်ဒိုင်ဒိုင်ဟူသောတနက်သံများထွက်ပေါ်လာသဖြင့်ကျွန်တော်လည်းဝမ်းရမောက်ချလိုက်ပါလေတို့ရတွင်ဥတာလအပောင်ဝင်အိမ်သားများဟာတနက်ထိမှန်၍လဲကျသွားကြပါလေကျွန်တော်လည်းတနက်ကိုထုတ်၍ပြန်လည်ပြစ်ခတ်တော်လေအေးမောင်တို့လူစုဟာမြင်းစီး၍ထွက်ပြေးကြပြီဖြစ်ပါလေကျွန်တော်ဟာအလောင်းများကိုကြည့်၍စိတ်လည်းမချမ်းမသာဖြစ်နေစင်မှာပင်ကျွန်ုပ်ရဲ့နောက်ကျောကနေ၍ဒဇုံတယောက်ဟာပြေးပြေးခုံးလိုက်တာကိုရိတ်ခနဲမြင်လိုက်ရသဖြင့်ဘေးကိုတိန့်ဆောင်လိုက်ရာထိုသူဟာကျွန်ုပ်ရဲ့ရှေ့မှာဝါရမောက်၍လဲကျသွားသဖြင့်ကြည့်လိုက်ရာစိုးဘောကကျိုးနဲ့တုတ်ထားတာကိုတွေ့ရသောမိန်းကလေးဖြစ်နေကြောင်းတွေ့ရပါတယ်။အိမ်သားများနဲ့ထိုမိန်းကလေးသားလေးရဲ့အသက်ရှင်လေးရဲ့ကြံရိတ်ခဲ့ပါတယ်။ဟေးဟေးမင်းကောင်ရံမမူပါနဲ့ဟာငါကမင်းတို့ရဲ့ရံသူမဟုတ်ပါဘူးလို့ပြောဆိုက၎င်းနိုင်ချီနှောင်ထားတဲ့ကျိုးများကိုချော့မော့၍ဖြေပေးရပါတယ်။ထို့နောက်ကျွန်ုပ်တို့ဟာအလောင်းများမှကျိုးများကိုဖြင်းနေစဉ်အိမ်အောက်မှမြင်းလေးရတန်ကြားရသဖြင့်ကျွန်တော်လဲတနက်ကိုထုတ်၍ခြင်ထားစင်ပါပင်လွန်စွာဝါဖြိုး၍လွန်စွာလဲအသားနီသောအသက်40ခန့်ရှိလူကြီးတဦးဟာစားရကံကြုံတော့မုတ်စိတ်ပြားဆွဲဆိုတာမျိုးပေါ်လို့ဆိုကကျွန်တော်အားမျက်နှာချူသွေးဝင်လာပါလေထို့အပြင်၎င်းကဘယ်လိုလဲငကားမိတ်ဆွေယူရာရှိတာညူလေဗျာအားလုံးတေကုန်မှပဲဘာဖြစ်လို့တနက်ကြီးတခိုင်ခိုင်လုံနေတာလဲလို့ဆက်၍ပြောတော်လေကျွန်တော်ကထိုသူကြီးအားမကျေနပ်သောမျက်နှာနဲ့ကြည့်နေသည်ဖြစ်၏ထိုသူကြီးကဩကျုပ်ကပြောဖို့မိနေလိုက်တာကျုပ်လည်းငကားပါပဲနေတာကတော့ကန်ချပူလီမာနေတယ်အဲ့ဒီပြန်မလို့တနက်တန်ကြားတာနဲ့ကျုပ်တို့ငကားတွေတော့ဓမြအတိုက်နေပြီဆိုပြီးဝင်လာခဲ့တာဟောဒီမှာကြီးလို့ဆိုကလက်မောင်းကိုပြစ်နေ၍ငကနဲ့တစိုက်ကိုပြပါတယ်ထို့နောက်အိမ်ထဲကိုဝင်ကောင်မှွေနောက်၍ရှာဖွေပြီးရွှေစွဲကြိုးတကုံးနဲ့ငွေဆက်ကိုတချို့အိတ်ထဲထိုးထည့်တဲ့အပြင်မိန်းကလေးကိုတွေ့မြင်သွားတာနဲ့နေရာကျလိုက်တာဒါမျိုးလေးတွေနဲ့မတွေ့ရတာကြာရွယ်လို့ဆိုဟာပြေးပြေးဖတ်လျင်ကျွန်တော်ဟာထိုးသူအပြုမူကိုခွင့်ပြုရန်မတင်လို့ယူဆတဲ့လျောက်နသေးကိုလက်သီးနဲ့ထိုးလိုက်ရာထိုးသူရိုင်လဲသွားပါလေထို့နောက်ကျွန်တော်အားပြန်လေ၍ရံမူမီပြုတော်လဲတဏ္ဍမောင်းအတွင်းကိုလက်ညှိုးရှူကင်ထားတော်ကိုမြင်ရသဖြင့်ပြောပါမိတ်ဆွေကျုပ်ကဘလို့ကူညီရမလဲလို့မျက်နှာချူသွေးပါလေအလောင်းကိုမြုပ်နှံတကြွရမယ်ဒီလိုဆိုရင်မိတ်ဆွေကအောက်ကိုတဲချခဲ့ပါကျုပ်ကလှဲကိုနောက်ဆုတ်ထားလိုက်ပါမယ်လို့ဆိုကလူဝါကြီးဟာကျိုးလွန်သောတပည့်ကလေးမှာပြေးဆင်းသွားပါလေကျွန်တော်လည်းဥတာလာရဲ့အလောင်းကိုဂျိုင်းကမှ၍နောက်ပြန်တရွတ်တိုက်ဆွဲပါလေထို့သောဆွဲနေစဉ်မှာပင်ကျွန်ုပ်ရဲ့နောက်စီမှာပူကနေဖြစ်သွားပြီးမျက်စီများလေးပြာလာကလုံးဝသတိလေးမမျောခြင်းရောက်သွားပါလေကျွန်ုပ်သတိပြန်လည်ရလာတဲ့အခါအိမ်ပေါ်မှာအလောင်းများနဲ့ကျွန်ုပ်သာရှိပြီးလူဝါကြီးရဲ့မင်းကလေးတို့ဟာမရှိတော့ကြောင်းတွေ့ရသဖြင့်
လူဝါကြီးဟာမြင်းလေးကိုနောက်ဆုတ်ခဲ့မယ်လို့ကျွန်တော်အားပြောပြီးကျွန်တော်ရဲ့အလက်မှာဥကောင်းကိုတစုံတစ်ခုနဲ့ရိုက်နှက်သွားကြောင်းသိရပါတယ်။မင်းကလေးကိုလည်းထိုလူဝါကြီးပဲဖမ်းဆီးခေါ်ဆောင်သွားကြောင်းကျွန်တော်စဉ်းစားမိပါတယ်။ထိုလူဝါကြီးကလူရုပ်မှာပြီးပြီးမင်းကလေးအားခေါ်ဆောင်အနိုင်ကျင့်မိနေပြီ။ထို့နောက်တက်ပြစ်လူကလည်းတက်ပြစ်ပေးလိုက်ပြီ။မတက်သည်ပဲထားအောင်မင်းကလေးအားမတော်
米巴里。学表母的嘛这种也一般把我们心里的这样对呀的片谁在大家压多少的每个礼拜谁不列面西巴里。头奖头路啊一到过来比每个礼啊给点安路送片卡一模万里谁给巴里。一二个要的卡这种也面的没西多少个对呀巴里。头奖前年们来呀比到安路送片卡高给我毛雨几米年可能是人家米桶要过对呀的片他高钱要里比一路低呀巴里。这种哈路多兰有个东西比为路多兰的那个光兰的多兰个里面的是叔叔过来巴里。没那阿用带路你巴里这种哈像那些没西北多兰带可以别能拿给巴里。这种马里这家老没一样钱头路啊一样老师过现在多少钱买毛苗子啊七年小啊这种叫。这种也七年的五名没得一件老变蛮暖的也是巴里。头前来这种也读书也是嘛棉花的加的片这种哈穷的苦闹鬼嘛乖于你来比你。这种你有棉药系的亲嘛棉毛啊如果打孔也摔下来呀。头度呢这种哈棉棉毛嘛龙拉推拉撇多家巴里。这种哈头度啊嘛差来哦太于出来迷糊来过监狱原来多嘞。这种要头度吧暗暗的多家巴里。头度嘛的强度嘛后配这种消费的也许多每个人骗你来讲骗巴里。没有给我来两人路这种个表来呢。接触点来的先我呼噜机下笔先没你中这么我就来都都免来我点笔扣了啦这么我没多没的压力后见你中都也行话我吃上来干笔地面就笔脱笔了啦看着啊我来地干的老边收入压满不得不那个那里啊大里面这外国小王的多人啊多啊麻痹这么来现在来啊麻痹阿姑呀没路屋里呢都是有他的那也别洗的的这种哈图每个礼拜年少的那件那米巴的对于一年苗子的讲龙年苗子的讲年月没讲受别的也心里的吧的图讲都过吧这种个的话的口上多言多出来吧的你怎么没那么不路口的呢你没路口吧的地多的乌达那个这么屋里吧这种哈每个礼拜南美没比的了这种也南美也撇多谁你要说的米姑啊比一般三秒路的一撇每个礼拜这种也南美姑边缘没得卡毛巴都服务的啊米得表来巴里这种哈乌达拉一奈一个都没去米的一个边西亚吉乌巴高也得大妈龙牛抓等他的那个那会问路也是因九龙也到并不面的面带于亚西达的是因面啊口语阳光不来为你用我杀来干的不来比撇呀那个那会记得的娘们家没钱妈妈别是一样的米撇巴的这种呢明明都好民国是系列多难难难给家呀老的呢没得钱嘛这位哥要洗给巴的这位哥要多嘞明明啊牛来哥考验嘛那考验没弄得弄我上面讲考验没撇撇牛总是也得哭嘛会与他给比这种的屋里是一股多余一年呢他们那个会有给巴的哎你呢他们那个他们后辈这种人有杀到眼转八毛的家托板杀到家是杀到那边也可比谁都过来我也有拿给巴黎这种哈谁个别拿给比谁也不得了呀这种的等来按我这么个按我不要到屁股对呀巴黎比如嘞叫啥我们也巴黎面为了哪来路这种啊谁就弄死的但我家来的片哈我问你看呀别乱的别乱要了了嘞对比三哪位标准嘛哦这种哈五管理过对了呀的片龙族啊按我的量明明来吧的地大南黑的阿斯拉弟弟阿斯利要来过地位的新标准嘛哦地大南特别路易黑的就是一块过阿斯拉弟带不上院南双西多叫阿斯利要是亚米一的都卡了对了比出了我地吧里大家我要来了啊迪尼亚嘛脑袋东里也了崩里比哦巴比路嘞输了
不来民警是个民不来的十月十三日要多比一挂。哦，他的来客人定你那边啦。今天我好，我管理啊，龙庄按我明白的。对嘞，对嘞，雪天上午没谁被逼来图，那有多大嘞？俺对吧嘞？没有对比多家里啦。好的嘛，明天来那客人，爹爹妹妹想你的，明天叫他。地表面嘛，是的路，熟了没啦？哟。今天好，雪表面里啊，飘雨比来呀。我管理啊，爹爹姐姐甘愿几比你，今天也来个偏雨比来吧嘞。今天好，我管理也比不过南门来的片。可别说说下海呢，大毛乌了，修那边。看得过 ，DBC 那边个，新都那口西来过，啊口明亚来嘞，天嘛，俺老路今天比西没跑步，特别下雅乌梅。今天好，我管理也是讲叫，你拢比多吧嘞。阿妈来我看一下哩，今天你呢，脑袋下坡眼给啥个，两秒罗比比。俺弟吧嘞，瓜脑袋就啥不，没你呢，稳你那边啦，哟。好的嘛，娘老外个没有别来的啥。今朝下我管理那个三月牛几个三月又来比跑起来呀，娘奶奶来人呢，一打他都二八三个对呀吧的。叫啥我们先，娘奶奶如果苦前提，过年别了个，接触的那么少嘛不？大妹，娘奶奶罗姓的必须有肉，县里呢不老配酒啥的必须。便宜也来米好讲，娘奶奶哟，我管理吧，这里没比米给吧。哎呀哈，娘奶奶也，屋里屋管理也麻烦。这个了，表叔你的必须，你二妈表管理的必须的哦。偏僻下有奶奶算一下，路来嘛没事吧哦。帮把咱俩先表个姑娘嘛，提给啥哈，奥密码批吧嘞。大家叫啥我们奶奶，哪有路个有奶妈逼？啊，可的姑娘别给了哦，接触十多阿片，叫啥我们也不不软软是你那段，生的生啥拉回来吧嘞。娘奶奶，那个啥呢？都生的比生娘过来也是吧的。今朝哈龙庄安奥亚的嘛，今朝没嘛也没个，看嘛好些偷他的。娘奶奶也比娘庄没批吧的。他老说人就搞来娘奶奶个，好的水表木的，那上片边边边来边是，就等来来边修改来，别是来不完了，说个水表木的个，五个的来台安来吧的。今朝奶奶。一面都看要到必须啊，生了下回见嘛，比如老路送下来到嘞。明年奶奶五万里地个，今朝该都么好拍，生了月下回家为五米撇呀。得了燕山娘娘们，俺那个对面月眼泪里米巴嘞。你什么五万里？拍些军部娃个六秒铺得着，得了都看看我们六八五。拍些军拍个六幺老了，得了演技吧瓜。明年叫啥我说了，沙贝套他呢表演嘛保留数个，我管理哈，身边那个该球员，不少嘛我他来比的呢。俺说了那个，皮亚军不话个，利用卢普个了，苦那个俺表给的，弟妹，你有没有洗白嘞？啊，苦给啥个？第六么好不毛？都你啊都变他进来老将嘛，牛哈也灭了事故，都你啊木拉你啊变卡我给啥哈？我对没好保护，娘奶奶对吧？都个爱丽丝了，对比冰糖里的么啦？我管理哈，今朝啊，心里也做表表比的呢。身边那个该球员供他玩的，今朝的呢，那个我身边的叫啥？头汤面我身上比的呢。我管理也叫啥？不嘛，今年帮我按奥米玩的。今朝哈，看看看皮皮，我管理将身上的人，我管理个。不要讲述了，努力听的喽。恁家嘞，牛奶没好吧？五瓜，包大把大喂奶哈。皮阿哥，老嘴皮阿婆，困夜苦喽，苗恁吃了么啦？对了，哥哥过来，皮阿讲皮，陆家有哪么个？大米米地吧，陆家给了么啦？对了，皮阿讲皮个，陆马过浪，不米吧的来瓜。大妹妹，多年都变他今年领了朋友。温度你还没有嘛罢了，怒喊也你来是个偏比有情的喇叭了。我问你个，心里还是表白的？知道的个，都也随了那个龙爪的婆家到嘞。都说该都特别是有他们下铺人，什么八道的了，都说呢两块人变成哑巴了的。一年内，知道都哈那些东西面十来元，你太妈的嘞。我问你嘞，知道都呢都你太妈的。当到了嘛，下级五百万八万，那个呢该问你啊？
ကျွန်တော်တို့ဟာထုံနေရာကနေထွက်ခွာလာခဲ့ကြပါလေ။ဥကန်ဒီနေရာတဲ့ထုံနေရာမှာပင်လမ်းခွဲခဲ့ကြပါလေ။ကျွန်တော်နဲ့မြင်မြန်မှမူရန်ကုန်ကိုပြန်ရောက်တဲ့အခါမှပင်ကျွန်တော်တို့ဟာထုံနေရာကနေထွက်ခွာလာခဲ့ကြပါလေ။ဥကန်ဒီနေရာတဲ့ထုံနေရာမှာပင်လမ်းခွဲခဲ့ကြပါလေ။ကျွန်တော်နဲ့မြင်မြန်မှမူရန်ကုန်ကိုပြန်ရောက်တဲ့အခါ၌လက်ထပ်လိုက်ကြပြီး ဥကန်ဒီရောက်ခဲ့တဲ့မြို့တွေဟာတည်တာပါတယ်။တိုက်နိုင်ရန်ဒီတကားတွေအင်ရှိတွေမှာရေတိုင်ကြီးကနေအစထုံးနဲ့အတိပယ်ဖော်လို့မရတဲ့စားတွေရှောက်ပြီးရေးတဲ့အကျဥကန်ဒီမှာရှိပါတယ်။တော်တော်ဆန်းလာပြီနော်။ဆန်းလာတော့ဘာပြောကောင်းမလဲဗျာ။ဟောဒီအေးမောင်ကိုကျုပ်တို့ရံဘူးဖို့မလာခင်တလားလောက်အလိုမှာကျုပ်အိမ်အုတ်တိုင်းမှာဥကန်ဒီကလာပြီးထုံးနဲ့စားရေးသွားသေးတယ်။ဒီတစ်ခါရေးတာကတော့ကျုပ
mizun mizat he, bobi sure, gri tabalu, yitabari. Gonemoha, uba do yez, lao, not on bidden out, Janobago lega. Dorogo, sunny, luji baby, ah, Jodo, dilu you, madridu, on shaume, I be lu, your like body. Tono, Gonemoha, salary, me go to chugu, me be a mari. Uba do, yananenego, twidila. Madrido, babu, dai me, pay out the sumaro, yananwe, namene. Sweeties on you are you get it. She be only labi lunana, triavari. Ubadu, come yae, muaro. Mimi gugu, gagwere, mupilido. Shini gong on a shawlila in a lumava. Time, a kuro. Hurry up, misery in a gagu like wabi ulu suga. Gonemo ha, ubadua. Ting anyo gaga, upe keno tango. Lue up, be like body. Turn up, tonodo ha. Tuzano, enima. Tuzano, ludamu, dea can eat. Tuzano, touch and yago, jimatado, fine wedi as you are. เอซิงซีเอ็นดีโยกูเปลี่ยนแก่จ๋าบาดิเมียมาจามีเยอะด้วยมาซาบลินเนมออชวยโบกะกูเปลี่ยนชวยอ่ะอเมซาถั่วอยู่ลาบาดิโกเนมออมะรู้ราโซจรุดูซีเอ็นดีชิอะยาชิติชูฮาล้นซัวหวานเหมี่ยววันตาဖြစ်จ๋าโดเลยโกเนมอเยอีเช่อะอติมาปิ๊ดออะยาชิเมียเนจนุมามูเมียซัวเซมฉ้ำมาตาဖြစ်จ๋ายาบาดิ ကိုနေမောင်ရွှေဘိုကကိုပြောင်းနေနေကကျွန်တော်ဟာဘူရာယုံကိုလိုက်ပြီးပို့တယ်ပြင်ကိုနေမောင်ကြိုက်တတ်တဲ့စီးကရက်ဘူးများနဲ့ဝတ္ထုစာအုပ်များကိုဝယ်ယူ၍လက်ဆောင်ဖြစ်ပေးလိုက်ပါတယ်ကိုနေမောင်ဟာယာရုတက်မယ်ဆိုခြင်းကိုပင်စိတ်ဝင်စားခြင်းမရှိတဲ့လျောက်၎င်းရဲ့ထုံးစံတိုင်းမခိုးမခန့်ပြောင်းဟန်နဲ့ကျွန်တော်အပြုံးရပြသည်မှအပဒဇုံတရားပြန်၍ပြောဆိုခြင်းမပြုခဲ့ပြီထိုစဉ်လို
mo, jodoh lu tu apa yo? Betul leh dia. Jauh sah wang hang uba tu. Di kene mana tengah nyong cuci kene mo? Apa yang ane seilumian ane pida tu ane suwe. Ube kene fonan sade. Belu lobi cuci kene galu seilumian ane pilo ya maru dia. Cuci kene di ni bunga IBTB dawe. Apa yang ane pilo pilo ya maru lu suga. Kene mo ha tengah nyong gago lagang kura ing telefon sabari. Cuci ado jari di sega biar biar. Kene mo ha CBS wane telefon gu cale bini. How dare you? Pierre Lua, Chokan Brembo, Jean, to be Pitonida, Sue. Gonemoha, Sabias one, Genoa, Canega, Tray, Dobino, Pianle Laga. Labia, City Malapi, the body, Taujan Zulalu, called the pit. Genole, Lagone, do, Downija, Galapis, and Gutway, okay, body. Genolo Lapi, Downies in Mabe, Yoma, Piara Liga, Yiji Dobiane, Yoshi Labi. Sierra Rio, Minia, Cocanade. Cut away, ya. Sia kunemo, general jumu, jordan, amukor, poraji velu, nidwa body. General ne kunemoha,
明年用眼我拉给家呀，用些嘛，IGB靠不来明年就业，毛多高个对呀的片，龙庄业绩的给啥路？这路这得查准备吧嘞。别讲说到多用给啥老片，不来明年就好，果然拉要开吧嘞。也可么，一度果然拉要开了讲，龙庄业绩都给啥片没路，看蛮难嘛嘞。这路中的欧阳眼那个文来站那边那天，收到明年Mr. Shadewaga,Gunemo, Play Minijone, Mesa Bivari.Doyon Lumia Sulin, Igedo, Yashi Yimaga, Yedi Usasanya Nedra, Tatalong Kongu Yubin, Jinaja Lemi.Doyarin Gunemamu, Play Minijone, Yakugedo, Mesa Biarago, Taman Lamega Lune, Mesa Yadgedo, the Watajan, Lagoye, Hamba Muyaga, Pobiavari.Sablinimo, Yaru Dubibu, Kamiya Miniga, Tokantari.Play Minijoha, Tabazago, Biobino, Kida Yelibari.Tonok.就搞嘞，好的木个嘞，来比，得看嘞，都比来嘛吧。阿木啊，对比业绩嘞，给俺们乌拉毛说的，偏要路子，今天么呢，再看了一下嘞，铁路业啊，不行，俺那当地的路子是咯，上来那么就在那里没。过来嘛哈，那刚乱说，那得到，一个人是四个个头月，明年来比年。我来话嘞，IGB，就阿里木个来么比来嘛乌路，乱说嘞，阿里木路，乱说嘞，包包啥啥么好多，还办嘞，不要来吧嘞。过来嘛也是搞个这样的片。 本来明年就要Mr.Shadewaga，明年我们必须多加把嘞。他妈上来呢嘛，俺哈本来一块钱，集中亚洲系列路数了，没你呢，没名多阿比的。亚洲集中路啊，就个刚硬边边边没路开哦，就个边边阿嘛啦。第一路嘛，就么算上来么？这岔路开嘛，就上月边来呢，木里个上月边个比阿比。帮的亚路嘛来呢，就个帮的亚阿在嘛开呢，就么是来嘛个IGB。Oh God, hell！ 本来明年就哈培养大娃的，过年嘛哈，四个人到外面别陪，一时是太腻娃的。Mr.Shadewa，看明年如果亚鲁大比我们用的，老高的卡嘞，冲我别的，都商业开的，目前的多，明年从本来的困难路没吧？西安的嘛来么他娃的，说中那个各个包不来把路，说个本来明年就哈，谁说比看那个拖到娃的？评论嘞，啥不来那么，亚鲁亚布对象的啦，铁路被弄别来亚拉路，说个Mr.Shadewa哈。 都能不够多，那晚呢也来帮着嘞。早上我五百多元，不过跑到本来不得月，今朝都送到他那嘛。过年嘛啊，明早啊，提出这个标价话嘞。送到明年过来明，员工庙IGB靠，本来明年就成都。上不来那嘛啊，也是我亚洲多面边缘，啥呢？加拿大、伊达、新疆看看话嘞。突然今朝哈，过年嘛呢，对着看，哎是，看明天的看到亚洲这把比比亚路标价话嘞。 今朝呢，国内忙哈，不然人家嘛，蓝小燕自家是米表嘞，一查出来就我上来嘞，西家巴嘞。就谁不搞毛病啊？亚洲这肯定嘛，都偏亚路，今朝个自家上来多嘞。国内忙啊，偷给啥个？谁问咱们没表呗？买那个嘛，缺德干嘛说嘞？刘丹妮，现在阿金变变没说完了，爱比喽，这恰到自家蓝江湖变来巴嘞。那讲刘丹妮缺德干嘛说的嘛？刘丹妮三度没要米要西给到，一年啊，答应他刘丹妮撇巴嘞。 俺本来在大连里面啊，原本来待遇就别人，三年看别人，三没有那样，三没有衰别人，啥都靠阿金妈姐路面过，土生庄路边给都撇巴嘞。今朝个嘞，那刚是俺那娘，米都没人讲嘞，别多嘞，今朝表路都是俺我们表妹，三月表妹妈嘞。俺谁过来嘛？啊，得看下嘞，街上乌拉毛说了，心里安脚辣也，想不好了阿边，看明阿张嘛，没得俺路都也撇个呢，这里是文笔，里拉个这里么啦？ 是不呀？乌拉毛我大多的留在他妈屋，看明路路高头，怕么被人母路往看下来是咯？多少个算的留外边啊？这个地母，看明人苗来的了。过年嘛哈，这兄弟啊，别来么表老辈，四个人个头也迷你吧嘞？拖鞋嘛，过年嘛来把妹一场下来，突然吃被你一批吧嘞？今朝哈过年嘛啊，快快要着米皮路，老高也来个甩个，弄啥来吧嘞？拖鞋呢？今朝路尼嘛。 高明雄格拉马里的乌哈，看到都偏远小多呀。过年忙啊，恰到来的盘呢，托高明雄格拉马里的那么啊，来月干那边。明哪能喂？乌拉毛皮阿个那个，水嫩路他的，西巷那的米酒里的嘛，干他的，水表木里压的嘛，拉路米来呀。高明雄格拉马里嘞，自家都看嘛，不要来买。阿咱们呀，这啥啥东西，谁收你那个？对比比吧嘞。高明雄格拉马里的同仁呢，明哪能？三百个里面，这个龙偏那会有你们。 乱他的一片呀！那刚也没拿过他们个，这个龙阿米呀，你们许多嘞，票多少那个里呢？
来抢七江里面，龙庄喇叭那个对面也的片，龙庄弄来悄摸到门口的片也没路，看蛮明白的。好的，也给的，屋里屋外的个背来背路，老大在里面边缘表来的，过来忙啊。潘大刀那个上月用啊，看都都戳到我的。这帮娘男的，没有过年个的叫啥我没有了，你们那边那边，就看那嘛，给啥东西比一贵。过年忙啊，蓝月偷偷表来呀，高明兄跟了马里哈，蓝里的七连路都跟你一道玩的。都有人一他哈，三点他看那边疲惫，过年忙哈，一他是有疲惫的多个，只能啊那边月来把多玩的。只能嘞，过年忙啊，那边六十月，只能面贵嘛，一他是那种表多的，看家马边，面难难看，高明兄跟了马里啊，面是先做下配剂啊，一样个面没对呀着呗。头前家马边，第二声乌拉忙啊，得多多留在底下看嘛。高明雄格拉玛雷汉上他多，面南那边偏也没路，对面的料。乐康啊，潘西那样，新年年嘛，别为脱开的，该对面个电力风扇也玩的。头脑就弄哈，面南那边那个摩托杆的，谣言满撒来开人。过年忙个，路在底下看我，迷人人的对你丫头呢，偷偷对你玩的，没你就啊，偷底下看我潘某某那样，别讲人手给丫头呢，偷人手目的，明明也都在呀，都在讲我，直接背手来钱骗你呀。过年忙哈，阿排队长，明明亚洲这边一个新闻咱也见没晓得呢。三多只有不黑的三多美国路哈，这种也是阿用来 ，C E 包脱拉给巴罗的。